ပိုင်းကိုဒုတိယထက်ဘယ်ဘက်ချမ်းအပေါ်လွှာနဲ့အောက်လွှာမှာလူမရှိဘူးပထမထက်မြင်းကြီးထက်ဘယ်ဘက်ချမ်းအပေါ်လွှာနဲ့အောက်လွှာမှာလည်းလူမရှိသေးဘူးအားလုံးကြတော့ဝေပြီးသွားတည်ဝေတာကလူနေဖို့မဟုတ်ဘူးငွေရင်းနှီးမြှုပ်နှံမှုအတွက်စီးပွားရေးရဝေထားတည်တည်ပထမမြင်းကြီးထက်ညာဘက်ချမ်းအပေါ်လွှာနဲ့အောက်လွှာနနေ9နာရီဆိုရင်စနစ်မျိုးလုံးတွေအလိုလိုပွင့်လာတတ်တယ်။မျိုးလုံးပွင့်လာတဲ့တပြိုင်နက်အိယာဘောကနေအရေးတကြီးလူးလေးထားတဲ့အလုတ်ဟာစနစ်ရဲ့ပထမဆုံးအလုတ်တခု။နောက်အရေးတကြီးအလုတ်တခုကခြေရင်အုပ်နေရမိခလုတ်ဖွင့်ဖို့မိခလုတ်ဖွင့်ပြီးတာနဲ့ဖြူခွေးလေးလက်နေတဲ့ဖန်ချောင်းရောင်အောက်မှာမြင်လိုက်ရမယ်။အေခန်းကိုအရေးတကြီးကြည့်ဖို့ကလည်းစနစ်ရဲ့အလုတ်တခုပဲ။အေခန်းကိုမြင်လိုက်တာနဲ့စနစ်မျက်နှာအင်မတန်သဘောကျကျဉ်းနဲ့သွားတဲ့ပုံပြုံးနေတဲ့မျက်နှာနဲ့အေကန်းတစ်ခုလုံးကိုတစ်ခါမှမမြင်ဘူးတလို့ကြည့်လိုက်တယ်။ပြီးမှအေကန်းကျမြင်ဘောကသူ့အိယာတွေကိုတိတ်နေစနစ်တကျတိတိကျကျတိတ်နေကျစ်ကျစ်လစ်လစ်လိတ်ထားတဲ့အိယာလေးကိုအေကန်းကစတီကလထိုင်တစ်လုံးပေါ်အသာလေးသွားတင်နေတင်ပြီးရင်စနီမီးဘိုဘက်ကိုသွားတော့တယ်။မီးဘိုမီးရေချိုကန်မီးအင်တာမီးတွေအားလုံးကိုဖွင့်နေမီးရောင်အောင်မှာအားလုံးတန်ရှင်းတရက်ပြောင်းလဲလို့စနီကျင်းနဲ့သွားတယ်အုတ်ခုံမြင်လေးပေါ်ကပြည့်စင်မီဖို့စီစနီသွားတယ်ခလုတ်မဖွင့်ခင်မိဖို့မျက်နာကိုကုတ်မှုန့်လိုက်တယ်ကြွိုင်နေချာမှာအမုံမွားလေးတွေရှိတက်တယ်လေပြီးတော့အဝတ်စုပ်တစ်ခုနဲ့မိဖို့ပက်ပက်လေးကိုပတ်တုပ်လိုက်တယ်မိခလုတ်တွေကိုရောဖြူးစ်တွေကိုရောကျိုးတွေကိုရောပြောင်းနေအောင်တုပ်တယ်ပြီးပြီးဆိုမှမိခလုတ်နှစ်ခုကိုဖွင့်လိုက်တယ်မိဖို့ပြီးမှအစင်သင့်ရှိနေတဲ့ရှိအပြင်းနဲ့ယူနီအိုကိုတင်နေပြီးတော့အင်တာဝင်နေအင်တာကလည်းတန့်ရှင်းပါလေဒါပေမဲ့အင်တာဂျူကဟာတွတ်ငယ်ချင်းတယောက်ရဲ့တိုက်ဟောင်းကြီးတစ်လုံးမှာတွေ့ခဲ့တဲ့အင်တာဂျူခတ်လို့ဖြူပွေးပြောင်းလဲမနေတာကိုတော့စိတ်ပြက်မိတယ်ဘလို့ပဲစူးစားပန်းစားတိုက်တိုက်ကြွေသွားရောင်တောက်မလာပဲတန့်ရှင်းသွားတာသာရှိတယ်လူလို့ရပါမလဲလို့အင်တာဝင်တိုင်းစနီအမြဲတွေ့တက်တယ်ရီလောင်းအင်တာကိုစနီသဘောကျတယ်လေအလင်းဒီတိုက်ကြီးမဆောက်ခင်တထက်အင်အိုအင်ဟောင်းလေးတုံးကရေလောင်းအင်တာမဟုတ်ဘူးရိုးရိုးအင်တာပဲစနီတိတ်ဆိတ်ပြက်တာပဲတထက်အင်အိုအင်ဟောင်းကလေးကိုဖြတ်ပြီးတိုက်ကြီးဆောက်တော့စနီဝန်းတားလိုက်တာဖြတ်တဲ့ထဲလဲဝင်ကူတယ်ဆောက်တဲ့ထဲလဲဝင်ကူတယ်တိုက်ကြီးတို့ဖြည်းဖြည်းမြင့်လာပြီးလှက်လာတာကိုကြီးပြီးစနီပြုံးနေတယ်အလပါအတန်ရှင်းကိုစနီတိတ်တဘောကြတာကိုအင်တာတက်ပြီးတာနဲ့အင်တာကြည့်ခနဲ့ဘီတွေကိုtempress နဲ့စနီတိုက်တော့တယ်အင်တာရေပုံးကလည်းစနီခဏခဏတိုက်လို့ပြောင်းလဲနေတယ်ကျွေရီတုပ်အခွက်ပဲကလည်းပြောင်းလဲနေတယ်အင်တာမျက်နှာကျက်မှလည်းဘာပြောမင်းမှမရှိစေရဘူးအင်တာဆေးပြီးရေပုံးနဲ့ရေပြည့်ဖြစ်တယ်ရေခွက်ကိုနေရာတကျချိတ်တယ်စက်ပြခွက်တီးတီးလေးကိုနေရာတကျချတယ်ကျိုးတက်အနေလေးပေါ်ကလက်တုပ်အဝတ်ကိုလည်းပြင်းပြင်းပြပြလှမ်းနေအားလုံးကျနေပြီဆိုတော့မှစနီရေချိုခန့်ဝင်နေလက်တွေကိုဆေးပြီးမျက်နှာတက်သွားတိုက်တယ်မျက်နှာမတက်ခင်ရေချိုခန့်ကမှန်ကလေးမှကြည့်ကြည့်နေကြအတိုင်းသူ့မျက်နှာကိုကြည့်တယ်ညည်းနေတဲ့သပင်းဝိုင်းဆက်နေတဲ့ညီညူရောင်မျက်လုံးဝိုင်းဆက်နေတဲ့မျက်နှာကလေးဖြူပွင့်နေတဲ့ပါပြင်ပေါ်မှာမျက်ကြောက်ကလေးတွေရှိတယ်ရုံလိုက်ရင်တွားကလေးတိတိလေးတွေနဲ့ညီညာလို့18နှစ်သားလို့ထင်စရာမရှိအောင်မျက်နှာကလေးကနုနယ်လွန်တယ်အပြစ်ကင်းလွန်တယ်အမြဲတမ်းပြောင်ပြောင်တက်နေတဲ့မျက်နှာလေးပေါ်မှာသူ့တပားကိုခင်မင်တက်တဲ့၊ကုညီတက်တဲ့၊နှစ်လုံးပွဲအမူအရာလေးတွေကိုမြင်နေရတယ်။ဒါပေမဲ့အပြစ်ကင်းတဲ့မျိုးလုံးတွေထဲမှာအောင့်ငယ်တက်တဲ့အရိပ်ရောင်လေးတွေရှိတယ်။အဲ့ဒီအရိပ်ရောင်လေးတွေကိုတော့မျက်တောင်လေးတွေတစ်ဖြက်ဖြက်ခတ်တဲ့အကျင့်ရှိတယ်။မှန်တဲ့မှာနှကန်းလေးတွေကိုစနီစုပ်ပြီးချွန်လိုက်တယ်။ပြီးတော့ခေါင်းတငငငယ်လုံးရင်းရေချိုးခန့်နဲ့မှအလုပ်များတော့တယ်။စနီလေးချွန်ပြီလေလေချွန်ရင်ရေချိုးခန့်ကိုတိုက်ချွတ်စေကြတော့မယ်ရေချိုးခန့်ကျက်မြင်ပလတ်စတစ်ရေပလာပေပါနှလုံးနဲ့ဘေးနဲ့ရန်တွေပါမကျန်းတိုက်ချွတ်စေကြတယ်သူသွားတိုက်တဲ့သွားလိုက်တံကိုလည်းတေချာစေကြပြီးနေရမှချိန်ထားတဲ့ပလတ်စတစ်ချင်းလေးထဲမှာထည့်တယ်ရေချိုးခန့်ကျိုးတံကမျက်နှာတုပ်ပေါ်ကအသေးလေးနဲ့မျက်နှာကိုတုပ်တယ်ပြီးတော့တိတိကျကျပြန်လဲနေသူရေချိုးခန့်ကထွက်တဲ့ချိန်မှာမီးဘိုဘောကယူနီအိုဆိုပြီးမီးခလုတ်တွေကိုအရေးတကြီးအမူအရာနဲ့ပိတ်လိုက်တယ်။ထမင်းစပွဲဘောကတပူးအကြီးကိုတောက်ဖွင့်ကြည့်တယ်။ညာက
လက်ဖက်၆ဖက်တွေကိုမြင်တော့စနေမျက်နှာရှုံ့မဲ့သွားတယ်။ယူနီအိုထက်ကယူနီနဲ့တေချစီတော့တယ်။စီပီတခါတပိုးပြင်ဖက်တွေကိုအဝင်းနဲ့တေချပုတ်တိုက်လိုက်သေးတယ်။ဒီမှာကြောင်အိမ်ပေါ်ကလက်ဖက်၆ဘူးကိုယူလက်ဖက်၆ခက်ယူနီထည့်တယ်။ကျွေတုတ်လုတ်ပန်းအဝါလေးထက်ကယူနီတောက်ပကန်းတွေကိုယူပြီးသွားစီပြန်တယ်။ပြီးတော့မှထမင်းဝတ်တယ်တဲ့။ဆန်နုစီဘူးနှလုံးတိတိကျကျချိန်ထက်ပြီးထည့်တယ်။ထမင်းဝတ်တည်ပြီးတာနဲ့စနေနှခန်းလေးတွေရှစ်ကိုစွချွန်ထွက်လာကြပြန်ပြီ။မိဖို့တန်ရှင်ရေးလုတော့မယ်လေ။တပည့်စီတစ်ချောင်းနဲ့မိဖို့ကန်တစ်ခုလုံးကိုပြောင်းစင်အောင်လှဲတော့တယ်။အမိုက်တွေကိုတေချာကျုံပြီးအမိုက်ချင်းတွေကိုထည့်တယ်။မိဖို့ကန်နေရာမှာကတ်ထားတဲ့တိတိဝလံပုံကိုအဝင်းနဲ့တုတ်တယ်။မိဖို့ခံပြီးတော့ဆန်နီအခန်းဘက်ထွက်လာတယ်။ဆန်နီအိတ်ကိုပြင်မြင်နေရတဲ့အခန်းချက်မြင်ကိုဆန်နီကြည့်ပြီးကျဉ်းနေတယ်။ဒီလိုလှပပြောင်းလက်တဲ့အကျဉ်းရင်းလေးဖြစ်လာအောင်ဆန်နီလုပ်ခဲ့တာပေါ့။တိုက်နေရမှာမင်တာမင်းမီပုံလှက်လာလေးတွေ၊ပန်းအလှပုံလေးတွေနဲ့အလှစင်တာလေးဆန်နီပဲ။စတီစပွဲပေါ်မှာပန်းဆိုင်အိုးလှက်လာလေးနဲ့ပန်းလေးတွေထိုးပြီးအလှစင်တာလေးဆန်နီပဲ။အခန်းကကျဲလဲကျဲတော့လှမလား။အောက်လွှာရဲ့ရှိပိုင်းတစ်ခုလုံးကိုအခန်းလုထားတာဆိုတော့ကြေတာပေါ့ရှာထိုးကြံပြင်ခင်းထားတော့ပို့တော့လာတာသေးရင်းကလူတွေကစနစ်အခန်းကိုအမြဲတမ်းကြည့်ကြည့်သွားကြရတယ်ကြံတိုက်စေးဝါတဲ့ကြံတိုက်ဝက်ကိုကြကြနနကင်ပြီးစနစ်ကြံတိုက်တော့တယ်နှခမ်းစုံကခြုံရဲခေါင်းကလေးကိုဘညာငှိဆောင်ရဲစနစ်အိတ်တဲ့နေရချင်းရင်နာကအပေါ်လွာကိုတက်တဲ့မိကားလီနာရောက်တော့လေကားလေးကိုစနီတယုတ္တိယကင်တွယ်ကြည့်ပြန်နေဒီလေကားလေးနဲ့အပေါ်လာအောက်လာတက်ရဆင်းရတာကိုစနီတဘောကြတယ်လေကားလေးကိုလည်းပြောင်းနေအောင်စနီဖုံတုပ်နေကြပါအလွန်လာတဲ့အခန်းလေးထဲမှာလေလူအနေတာတစ်ခုကတယ်လီဗီရှင်းပဲ TV ပဲစနီအလွန်ကြိုက်တယ် TV တွေမကဘူး TV တင်တဲ့ခုံနဲ့အလှလေးကိုပါစနီကြိုက်နေတယ်လေလံထိတ်ကစတိုးဆိုင်တွေမှာစနီခဏခဏတောက်ကင်ကြည့်နေတယ်အဲ့ဒီခုံနယ်လေးပေါ်မှာ TV လေးကိုတင်လိုက်ရင်အေကန်လေးဟာတိတ်လာသွားမှာစနီကလုံနေကြတိုင်းမျက်တောင်လေးတွေကတဖြက်ဖြက်ခတ်လိုက်ရင်မိဖို့ခန့်တဲ့ပြန်ဝင်နေထမင်းအိုးစုနေပြီအဖုံးကိုဖွင့်ပြလိုက်ပြီးရေချိုခန့်တဲ့လက်သွားစေတယ်ထမင်းအိုးကြည့်တယ်ပြီးတော့ဇလုံးတစ်လုံးထဲမှာထမင်းရင်ငှဲ့တယ်ထမင်းအိုးနှက်တယ်အားလုံးကိုတိတိတက်တက်လုပ်သွားတယ်အားလုံးပြီးတော့အေကန်နဲ့ပြန်ဝင်လာတယ်အကန်းကိုတစ်ချက်လှစ်ပတ်ကြည့်လိုက်တယ်။အလုံးဟာနေသားတကျလှလှပပပဲ။ TV မရှိတာတခုကလွှဲရင်ပေါ့လေ။ဆန်နီတိတ်ချစ်တဲ့အကန်းနဲ့မှဆန်နီသဘောမကျတဲ့အရာတခုတော့ရှိတယ်။အဲ့ဒါဘာလဲဆိုတော့အခန်းတောင်ကအနေအောင်တယ်လီဖုန်းပဲ။တယ်လီဖုန်းကိုသူ့သဘောမကျဘူး။တယ်လီဖုန်းကိုဘယ်တော့မှဖုန်းတုံးလို့မရှိဘူး။တယ်လီဖုန်းကိုဆန်နီလမ်းကြည့်တယ်။ပြီးတော့ချက်ချင်းမျက်နှာလွှဲပြီးစတီကလက်ထိုင်တွေကိုဖုန်းတုံးနေတော့တယ်။အဲ့ဒီတော့မှပဲတယ်လီဖုန်းကမိလာခဲ့တယ်။ဆန်နီကလထိုင်တွေကိုဖုံးတုပ်မပြတ်ဘူး။တယ်လီဖုန်းနဲ့အနည်းဆုံးထိုင်ကုန်းကိုဆန်နီဖုံးတုပ်တယ်။တယ်လီဖုန်းမိတန်းဆူဆူရှရှထွက်ပေါ်လာပြန်တယ်။ဆန်နီကတော့အေးစစ်စစ်ဖုံးတုပ်စေ။တယ်လီဖုန်းတန်းနောက်တစ်ကြိမ်ပေါ်လာပြန်တယ်။ဒီတစ်ခါတော့တယ်လီဖုန်းတန်နဲ့အတူအပေါ်လွှာပေါ်ကလေးလံတဲ့လှုပ်ရှားတန်နဲ့စိတ်ပြက်ညှို့ညူလိုက်တဲ့အတန်တစ်ခုထွက်ပေါ်လာတယ်။ပြီးတော့တီကားအသေးလေးဘောကိုအမနာပမနာဖြစ်နေပြီးစဉ်ချလာတဲ့ဝါလှစွာသောခနာကိုပိုင်ရှင်အသားညူညူစပင်တူတူဘူကေဆန်နီနဲ့ချစ်လာစွာသောမိခင်ဤသုံးထက်မြေပိုင်ရှင်လည်းဖြစ်သောအန်တီမေရီခေါ်ဒေါ်ယီဆန်နီပိုင်သူ့ကိုခေါ်တာကိုဘယ်တော့မှမကြားနိုင်ရှာတဲ့တားလို့သူကိုအကျင့်ပါနေငယ်အန်တီမေရီကငပိတန်လေးလေးပင်ပင်ကြီးနဲ့ဘိုလိုလန်းခေါ်တယ်စနီကတော့အေးစစ်စစ်မအီလုတူကိုနောက်ကျောခိုင်းရက်ကလက်ထိုင်တလုံးကိုပုတ်တုတ်လို့ကောင်းတော့တယ်လီဖုန်းနားကိုအန်တီမေရီရောက်သွားမှစနီသူ့အမေကိုမြင်နေမမီအေးပြတ်သွားပြီစနီရေတယ်လီဖုန်းကိုကောက်ကိုင်းရင်အန်တီမေရီကသူ့အချင်းတိုင်းပြောပြန်နေဘာမှမကြားနိုင်ဘူးလို့ဘာမှလည်းပြန်မပြောနိုင်ရှာတဲ့စနီကမျက်တောင်လေးကိုတောင်းတစ်ဖြက်ဖြက်ခရင်ခေါင်းနှိမ့်ကြတယ်တယ်လီဖုန်းကိုမျက်စပ်ပစ်ပြီးမေ့ပြတယ်ပြီးတော့အပေါ်ကိုလည်းညှို့ထုတ်ပြတယ်ဟယ်လိုပြောပါရှင်အန်တီမေရီအသာလက်ကပြထားတာကိုဆန်နီကရက်ဆောင်နေတယ်ဆန်နီမိတာကဒီတိုက်မှနေတဲ့လူတွေရဲ့ဖုန်းလာလို့မိတာအပေါ်ကလူတွေရဲ့ဖုန်းဆိုသူတောက်ခေါ်ရမယ်လေဖုန်းကိုသဘောမကျပေမဲ့
လူတွေကိုတောက်ခေါ်ပေးဖို့ပို့တော့စနီပြတော့မှမနည်းမြူဘူးလူလူချင်းချင်းပဲတောက်ခေါ်ပေးတတ်တယ်စနီအခန်းပြင်ဘက်တိုက်ပေါ်ထက်ကိုတက်တဲ့လှေကရင်မှာအပေါ်ခန်းတွေကိုခေါ်တဲ့လူခေါ်ဘဲခလုတ်လေးတွေရှိတယ်အဲ့ဒီခလုတ်လေးတွေအောက်မှာနာမည်လေးတွေကတ်ထားတယ်အခန်းပိုင်ရှင်အင်ထောင်ဦးစီးရဲ့နာမည်ပေါ့အဲ့ဒီလာရင်အပေါ်ဓာတ်တီတက်စရာမလိုပဲအဲ့ဒီခလုတ်ကိုနှိပ်လိုက်ပင်မြည်တဲ့တက်ဆိုင်ရအခန်းပေါ်ရန်နာကနေထွက်ကြည့်လိုက်မယ်မရှိရင်တော့မလာဘူးပေါ့ဆန်နီတို့ကြတော့လဲဖုန်းလာလို့ခေါ်ခြင်းရင်အပြင်ထွက်တက်ဆိုင်ရပဲနေရန်နာကထွက်ကြည့်ရင်ဖုန်းလို့ online ဆန်နီကြတော့ရန်နာကထွက်လာတဲ့လူကိုဖုန်းနားထောင်နေဟန်လုပ်ပြလိုက်တာပဲဒါပေမဲ့ဘာပြဿနာရှိလဲဆိုတော့အဲ့ဒီခန်းတွေမှာရှိတဲ့မိသားစုတွေကဘသူဖုန်းလဲဆိုတာပြဿနာအဲ့ဒီပြဿနာဘယ်လိုဖြေရှင်းရလဲဆိုတော့ပုံလာရင်ပထမဘဲတီလိုက်ရန်နာကထွက်လာတဲ့လူကိုပုံလာကြောင်းလက်ဟန်ပြပြီးဘဲသူဘဲဝါလို့ရေးထားတဲ့ဆိုက်ရက်ကလေးကိုအပေါ်တင်ပေးလိုက်တယ်အောက်ကနေအပေါ်ကိုပစ္စည်းတစ်စုံတရာတင်ပေးဖို့အတွက်တန်းလန့်ချထားတဲ့ကျူကတစ်ဆင့်လေကျူဆုံမှာညက်ကလေးတစ်ခုခြိထားတယ်အဲ့ညက်ကနေတစ်ဆင့်တည်င်းစာတို့စာတို့ကိုပို့တာပဲအပေါ်ထပ်အခန်းတိုင်းကချထားတဲ့ကျူတန်းလန့်လေးတွေကိုအမြင်မြင်နေရတယ်ဟုတ်ပါတယ်အန်တီမေရီပါပြောလေညက်အန်တီမေရီကဆန်နီကိုတစ်ခါပြလိုက်တယ်သူ့ရင်သက်သူပုတ်ပြလိုက်တယ်အပေါ်ခန်းကဖုံးမဟုတ်ဘူးသူ့ဖုံးဆိုတာကိုပြောပြတာဆန်နီကခေါင်းညှိရင်တိတ်ထွက်သွားတယ်ကလထိုင်ပေါ်တင်ထားတဲ့သူ့အိယာလေးကိုပွေပြီးအပေါ်လှာကိုတေကားကနေတက်သွားတယ်အပေါ်လှာကိုကြည့်ပြီးဆန်နီမျက်နှာရှုံ့မဲ့သွားပြန်တယ်အပိုင်းတစ်စင်ဆန်နီကသူ့မိအိယာကိုတိတ်နေမြောက်ကတဲ့အကြီးကြီးကအခန်းမှာတော်တော်နေရယူတယ်။ကတင်ဘေးစပွဲပေါ်က secret ပြားတွေကိုဆန်နီကရှင်းလင်းနေ။စိတ်ပတိနဲ့ secret ပြားတွေကရောလို့စပွဲပေါ်မှာသူ့မိအလုံးညံ့တဲ့ဓပုံဓပုံထောင်ထားတယ်။သူတို့လည်းများမြောက်ပုံလေ။ Anglo-Indian လမ်းပေါ်ကြီး Mr. Richard Martin နဲ့ Mrs. Martin ခေါ်ဒေါ်ရီရီပေါ့။ Mr. Martin ရဲ့စစ်စနိုးခေါ် Mary ပေါ့။ဓပုံထဲမှာ Mr. Martin ကအင်္ဂလိပ်လိုကြကြနနဝတ်ထားပြီး Mrs. Martin ကဗီဇတုံနဲ့ပန်နဲ့အင်ဂျီလက်ရှိနဲ့ချိတ်ထမိန်လှလှကိုဝတ်ဆင်ထားတယ်။ဝိပုံစားပုံစဲမတူပေမဲ့သူတို့နှစ်ယောက်ဟာတူညီတာတစ်ခုရှိတယ်။ဘာလဲဆိုတော့ကျုံနေတဲ့အပြုံးနှစ်ခုကြည်ကြည်နူးနူးကျုံနေတဲ့နှစ်ခုကတော့တူနေပါတယ်။ဆန်နီမမမိလိုက်တဲ့အဖေဟာဆန်နီနဲ့တော်တော်တူတာပဲ။အဖေကိုဆန်နီချစ်ပါတယ်။အဖေသာရှိရင်ကုလို့မရဘူးဆိုတဲ့ဆန်နီရဲ့ဆော့အနာမကြယောဂါကိုနိုင်ငံခြားတောက်ခုပေးခြင်းပြီးမှာပေါ့နော်မြတောင်းလေးကိုစနီတစ်ဖြက်ဖြက်ခတ်လိုက်ပြီးအပေါ်လာချမ်းမြင်ကိုတပြက်စီးလဲတယ်သူ့မိကျိုးတန်းကအဝတ်တွေကိုတက်တက်ရရဖြစ်အောင်ခောက်တယ်ပြီးတော့ဖျားစင်ကပန်းအုပ်ကိုရေလဲတယ်အပေါ်လာရေချိုးကနေအင်နာကိုစေးကြော်တယ်စေးကြော်ရင်းနဲ့စနီရေချိုးတယ်သူ့ကိုပေါ်ကအဝတ်တွေကိုတစ်ခါလဲလျှော်တယ်အပေါ်ရွာပြီးဖို့ရေတွေတစက်ဆက်ကြမနေအောင်အောက်ကအဝတ်လျှော်စလုံးကိုခံနေရေချိုးပြီးတော့ဆန်နီအဝတ်စားလဲတယ်ဆန်နီဗီဒီယိုပုလေးထင်မှာအဝတ်စားနည်းနည်းလေးပြင်မဲ့အလုံးဟာစီစီတက်တက်ရရအဝတ်စားလဲပြီးတော့ဆန်နီသူ့မိဗီဒီယိုကိုဖွင့်နေဆန်နီဘလောက်ပယ်ရှင်ပေးရှင်ပေးအမြင့်ရှုပ်ပွားနေတတ်တယ်ဗီဒီယိုအပေါ်ဆင်းကရေမွေးပလင်းကိုယူပြီးဆွတ်လိုက်တယ်ဆန်နီဒုက္ခပဲရေမွေးတွေဆွတ်နေပြန်ပြီထင်တယ်အန်တီမေရီကလေကရင်ကနေထုံးစံတိုင်းလက်အောင်ခေါ်ပြီးညညူနေပြန်ပြီမကြပါနဲ့သူ့မိဘနာမှာဆိုတာဆန်နီတိတယ် secret နဲ့စွစုကိုသူတိတယ်တန်ရှင်းတဲ့မွေးကြိုင်နေတဲ့တာလုတ်သူစင်လာတာကို secret မိခိုးတွေကြားကနေအန်တီမေရီကကြည့်တယ်လူချောကလေသူ့ဒေဒီနဲ့လဲသူကသူနဲ့သူ့ဒေဒီမှာအကြီးတုံးရောက်မိကလေးတွေကြီးမို့ယောက်ျားလေးလူကျင်လွန်လိုက်တာလုံးဆန်နီကိုမွေးတော့အန်တီမေရီအသက်က53နှစ်ရှိပြီ50ကျော်မှကံပေါ်တဲ့ဆိုပြီးဝန်းတာလိုက်ရတာသူ့ဒေဒီကတော့သူ့သားဖြစ်ကိုမသိလိုက်ရတာကံကောင်းနေဆိုရမှာပေါ့ဆန်နီခါမလဲခင်မှာဆုံးရှာတယ်လေအစီကမပါတဲ့ဒူယာ secret နောက်တလိပ်ကိုအန်တီမေရီနီးမြှိုက်လိုက်ပြန်နေဆန်နီကနောက်ခွေးမိဖို့ခံကမခွက်ယူလာပြီးအန်တီမေရီကိုလဝါဖြတ်နေနေရင်ကရှေးဟောင်းတိုင်ကက်နာရီကြီးကိုအန်တီမေရီမောကြည့်လိုက်တယ်အလိုထောင်လာရီတောင်ခွဲပါပေါ့လားဆန်နီကိုလက်ဟန်ချေဟန်ပြပြီးအပေါ်ကိုတက်ခိုင်းရပြန်နေခေါင်းအောက်ကပတ်စံယူခဲ့ဖို့လေဆန်နီတွားယူလာပြီးမိတ်လက်ထဲထဲတယ်ဆန်နီမှာ
ဆစ်စရာကောင်းတဲ့အကျင်ကလေးတစ်ခုကပြစ်စရက်ကတ်ထားထားအမေမသိအောင်ပတ်စံကိုဘတုံးမှမယူဘူးအန်တီမေရီစီကပတ်စံ20ကိုယူပြီးဆန်နီ8000နဲ့ထည့်တယ်ပြီးတော့အိမ်ရှိခောက်တကားကိုဖွင့်တယ်တောက်ခတ်ထားတဲ့ဘန်တကားကိုဖွင့်တယ်တမန်ကကားကနေခြေလမ်း3လေးလမ်းလောက်လမ်းလိုက်ရင်လမ်းကိုရောက်တာပဲတတဝင်းထင်အနေလေးနဲ့ဝင်းတကားတိတိလေးကိုတော့အကာရအနေနဲ့လှုပ်ထားသေးတယ်။တော့တော့မခတ်ပါဘူး။ညကျရင်တော့ကို့အိတ်ခန်းကိုတော့တိတိစစ်စစ်ခိုက်ကြတယ်။ဆန်နီတို့ညစင်းပြလမ်းတွေအလေကောင်းလောက်မှာလက်ဖြေဆိုင်လေးတစ်ဆိုင်ရှိတယ်။အဲ့ဒီဆိုင်မှာနန်းတိုင်းလက်ဖြေဝယ်ရတဲ့အလုပ်ဟာဆန်နီလုပ်တစ်ခုပဲ။အန်တီမေရီရောဆန်နီပါတဖက်ရီချိုးတယ်။နန်းတိုင်းမတော့ရမနေနိုင်ကြဘူး။အိမ်ဖြော်ကလည်းမကြိုက်ကြဘူး။မဖြော်တတ်တာလည်းပါတာပေါ့။တကယ်တော့ဟိုစင်ခါတော့ကမစ္စတာမတ်တင်နဲ့အကြောင်းဆက်မပေါင်းဖက်ခင်တုန်းကရီရီဘွားတုန်းကလက်ဖက်ရည်ကော်ဖီကိုအန်တီမေရီတယောက်မတောက်တတ်ပါမစ္စတာမတ်တင်နဲ့အကြောင်းဆက်ပေါင်းဖက်ပြီးတော့မှတောက်တတ်ပြီးစိတ်တက်လာတာမစ္စတာမတ်တင်ကလက်ဖက်ရည်အလွန်ကြိုက်ဖြော်လေးအဖြော်ကောင်းလက်ဖက်ချောက်ကိုတနေ့ကုန်နှက်ထားပြီးတနေ့ကုန်ဖြော်တောက်တတ်တဲ့သူဟိုတုန်းကတော့လက်ဖက်ချောက်ကလည်းအကောင်းစားလီဘရန်တိုဘရူဘွန်လိုအကောင်းစားလက်ဖက်ချောက်တွေနုစီကလည်းကလမချင်းဆွဲနုစီဘူးတွေနုစိမ့်ဘူးတွေကလည်းအရှံပေတောက်ချင်တိုင်းတောက်ပါလိအဲ့ဒီမှာအန်တီမေရီလက်ဖက်ရည်ဆွဲတယ်အန်တီမေရီကတဆင့်ဆန်နီကိုဆွဲတယ်လက်ဖက်ရည်ဆိုင်မှာရှေမဟုတ်တဲ့ရိုးရိုးလက်ဖက်ရည်ကြဆိုင်ဆိုင်ဆွဲနှစ်ခွနဲ့အီကြကွိနှစ်ချောင်းဆန်နီဝယ်တယ်လက်ဖက်ရည်ကနှစ်ချက်အီကြကွိက6ချက်18ချက်ကြတယ်ဆိုတာနှစ်ချက်ပြန်အရမယ်ဆိုတာဆန်နီသိတယ်နေ့တိုင်းဝယ်နေရတယ်မဟုတ်လားပစံတွေကိုစနီတီတယ်ဘလောက်ပေးပြီးဘလောက်ပြန်အရမယ်ဆိုတာလည်းတီးတယ်အပေါင်းနှုတ်ကနဲတွေကိုစနီတီတာကိုစွာနာမကြကြောင်းမှာစနီအကြတိတွက်တတ်သေးတယ်လीစနီစားလေးဖက်တက်တယ်ရေးတက်တယ်တပည့်ဆိုင်ကနေဒီတချွန်ချွန်နဲ့မခွက်လေးကင်ပြီးစနီပြန်လာတဲ့အချိန်မှာအန်တီမေရီကရေမိုးချို့တယ်မိကက်ရေးရဲလိမ့်မယ်မြခုံမွေတိတိမြင့်မြင့်ဆွဲတယ်နှက်ခမ်းကိုပန်းရောင်ဖျော့ဖျော့ဆူတယ်ဆေးဆိုးထားတဲ့သပင်ကိုပိုကေပုံကိုစကြနနဖီးတယ်။အင်ဂျီဆိုလဲအန်တီမေရီကဘလော့စကတင်လက်ပြပွားပွားဟော့ရှော့ပုံကိုဝဲဝစ်တယ်။သူ့ခန္ဓာကိုဝဝနဲ့အဲ့ရမှနေလို့ထိုင်လို့ကောင်းပြီးစပင်ပုံနဲ့လိုက်ဖက်တယ်။အရွေတင်မှုပြိုတယ်။ဒါပေမဲ့အန်တီမေရီမှာအောက်သွားရှေ့သွားနှစ်ချောင်းနဲ့အပေါ်သွားတစ်ချောင်းကျွနေတာကရှည်ရင်အသက်60ထက်ကြီးတယ်ထင်ရပြီ။ဆန်နီဝင်ပောက်ဝရောက်လို့ရှင်ရဲ့အမြဲတမ်းဆုံတက်တာတိုက်ပေါ်ဆုံးထက်ကလက်လက်စနီရဲ့တခုတည်းသောဘာသာစကားအပပဆိုတာနဲ့ဝမ်းတာအရာနှုတ်ဆက်တော့တာပဲကိုခန္ဓာတိတိတွယ်တွယ်လေးကိုအမြင်ရွှေရားနေတဲ့လက်လက်ကခေါင်းညင်ပြီးပြန်ပြုံးပြရင်တွားဖို့ကြိုးစားပေးမယ်ကိုရွှေစနီကစကားပြောလို့မဆုံးသေးဘူးအပပလုပ်လို့မဆုံးသေးဘူးလက်လက်ရဲ့အင်းကြီးထမိန်လှကြောင်းလက်လက်ပဆိုင်လှကြောင်းရီမွေးနဲ့မွေးကြောင်းသူလဲစထားကြောင်းတို့ကိုအဆက်မပြတ်ပြောတော့တယ်ပြီးတော့တိုက်ပေါ်မှာရီလာတလားမီလာတလားမလာရင်ပြောသူ့လုပ်ပေးမယ်လေသူကမြေပိုင်ရှင်တလတရားပေးပြီးသူ့မြေပေါ်မှာနေသူများအစဉ်ပြေဖို့သူ့မှာတာဝန်ရှိပေးတယ်လေလက်လက်မှာအမြဲတမ်းခေါင်းတင်တွေညိတ်စကားဖြတ်ပြီးပြေးရမည်တခါတလေအန်တီမီရီကြားပြီးထွက်ကုန်မှာပဲဆန်နီကဝင်တော့တာနေတချွန်ချွန်နဲ့ဆန်နီအိမ်ထဲဝင်ဝင်လာတယ်မိဖို့ဒီကစပွဲမှာ secret တဖွာဖွာနဲ့ထိုင်ဆောင်နေတဲ့အန်တီမီရီကလက်ဖက်ရည်ပကန်းတွေအစင်းတင်ချတာတယ်ပြီးတော့တာမီမြောက်လက်ဖက်ရည်တောင်းကြတယ်လက်ဖက်ရည်တောင်းရင်အန်တီမီရီကသူ့သားစရာရှိတဲ့အကြောင်းလက်ဟန်ချေဟန်နဲ့ပြောပြတယ်ဆန်နီခေါင်းတညိမ့်ညိမ့်နဲ့ပဲနားထောင်နေတယ်သူ့မိသားစရာရှိရဆိုတာဆန်နီအတွက်ယူနေပြီလေသူ့မိနေတိုင်းအပြင်သွားနေတာပဲဟာအလုတ်ကိစ္စနှစ်ခုအကြောင်းသွားတာလေသူသိတယ်တစ်ခုကစီးပွားရေးကိစ္စနောက်တစ်ခုကအပွင့်လေးတွေပါတဲ့စစ်ကူချက်လေးတွေကိစ္စသူမင်းဟာတစ်ဖက်ရင်မတော့ရမနေနိုင်တယ်လို့ဖဲမကစားရမနေနိုင်တာကိုစနီသိတယ်။အန်တီမေရီကတစ်ဖက်ရင်မြင်မြန်တောက်တယ်။ခုနှစ်နာရီလောက်အင်္ဂါထွက်နိုင်မှဖြစ်မှာမြင်မြန်နဲ့ချိန်လိုက်တာကခုနှစ်နာရီခွင်။ဒီပွဲစားမှာဟာရိယာကိုကောင်းလွန်းနေ။ညီလိုက်ကြည့်မဲ့လူကရုံမတော့ခင်ကြည့်ကျင်လို့တယ်။စီးပွားရေးကိစ္စဆိုတော့လေတွားရမှာပေါ့လေ။ပွဲစားလို့ဟာဒီလိုပဲပေါ့။ဘယ်ချိန်ချင်းရှိပါမလဲ။ညီကအန်တီမေရီမိတ်ဆွေတယောက်ရဲ့မြေပါ။ကိုမိုင်ပမာအယောင်ွယ်ဖြစ်လို့ပွဲခွာရရင်တောင်နင်းမှာပါကိုမိတ်ဆွေလည်းဖြစ်ပြန်ဝေသူခေါ်လာတဲ့မြင့်မြတ်နယ်လေးခွဲယူရအောင်မလီရ
ရပါတယ်လေဒီလိုပေါ့သူကျေးဇူးလေးကိုမှရှိပါတယ်ဒီမျိုးပေါ်မှာ contract တိုက်ဆောက်ဖို့အကြံပေးတာရယ်စိတ်ချရတဲ့ contract ရှာလာတာရယ်မြင့်မြတ်ကျေးဇူးရှိပါတယ်တကယ်တော့စီးပွားရေးလုပ်ကို Andy Mary ကဘာမှသိတာမဟုတ်ဘူးတစ်ချိန်လုံးယောက်ျားပဲအကူပြီးယောက်ျားရှာတာဖွေတာနဲ့မကြောက်မကြနေခဲ့တာသမီး၃ယောက်တယောက်ပြီးတယောက်မွေးပြီးတစ်ဖက်ရေတောက်လိုက်ပိုကာလေးဆွဲလိုက်နဲ့အဲ့ဒီလိုနေခဲ့တာပဲဟိုတုန်းကလမ်းပေါ်ကြီးလာခါဟာတိမ်တောင်လုံးကိုထိမ့်နိုင်ပါတယ်။တမီးအကြီးနှစ်ယောက်အိမ်ထောင်ကြပြီးယောက်ျားလက်ခါစားရီနောက်လိုက်သွားကြတော့အန်တီမေရီတောင်းဝန်ပို့တော့ပေါ်သွားသေးတယ်။စနစ်ကိုမွေးပြီးနောက်ဆုံးတမီးတယောက်အိမ်ထောင်ကြတယ်။စနစ်ခမလဲခင်မှာသူ့တေဒီဆုံးနေလီ။အဲ့ဒီတုန်းကခင်စားခဲ့ရတဲ့အာကုရမဲ့ပြီးစုတ်တီရမရတဲ့ပူပင်လောင်လိုက်မှုမျိုးကိုကိုလိုမဆိုးမခြင်းမှစာနာနိုင်နိုင်မယ်။အန်တီမီရီမာဘာမှလည်းမလုပ်တဲ့မကင်တဲ့ရှိသမျှအထုပ်ကလေးကလေတိတိကလေးရဲ့တထက်တိုင်အင်္ဂလိပ်တစ်လုံးနဲ့ညကလေးတော့ဖြစ်ရှိလို့နေစရာအချိန်မပြတ်ဘူးပေါ့အဲ့ဒီချိန်မှာတားအတွက်အပူတလဲအန်တီမီရီရင်ထဲမှာဝင်စားပြုတ်နေပြီလေစန်နီကငေးသေးလို့တခြားသူတွေမတည်သေးပေမဲ့မိခင်ကတော့ရင်ထဲမှာတည်နေပြီစန်နီအိတ်နေတဲ့အခါမျိုးမှာဘေးအိမ်တွေကဆူညံတာအန်တီမီရီတခုခုလွတ်ကြတာမျိုးတော့ဖြစ်တယ်ဒါပေမဲ့ဘလောက်အတန်းကျဲကျဲစနီကတော့ဘီတုံးမှလက်မနှိုးဘူးခဏခဏကြုံတော့အန်တီမီရီကစိတ်ထင်မီစမ်းကြည့်တယ်စနီအိတ်နေတဲ့ပခန်းနားမှာကြောက်ပြင်ကိုလွှတ်ချကြည့်တာစနီကတော့အိတ်လျက်ပဲနောက်တော့လဲစနီလေးခမောင်တဖြည်းဖြည်းနဲ့တိတာလာတာပေါ့လေအန်တီမီရီထင်ခဲ့တာကနာမကျတာလို့ပဲထင်ခဲ့တာစကားပါမပြောတတ်ပဲနေလိမ့်မယ်လို့တော့မထင်ခဲ့မိဘူးပေါ့အန်တီမီရီလည်းရှိသမျှလေးထုခွဲပြီးတော့စနီကိုကုရှာပါလေဒါပေမဲ့မွေးရပါပဲဘေးရမှာလေနောက်ဆုံးတော့ဗုဒ္ဓဘာသာတရားတော်နဲ့ဆိုဝေကိုဝိတုကံကုကံပေါ့စနီတို့ဒေဒီကဘာသာအရဆိုရင်တော့ဖျားသခင်ရဲ့အလိုတော်အတိုင်းပေါ့အန်တီမီရီဘာတတ်နိုင်မှာလေစနီတို့ဒေဒီဆုံးပြီးတော်တော်ကြကြာအထိအန်တီမီရီဒီတိုင်းထိုင်စားနေခဲ့တာတမီးတွေကလည်းသူ့အိမ်တော်နဲ့သူဆိုတော့အန်တီမီရီကိုဖယ်လာကူနိုင်ပါမလဲရှိသမျှပစ္စည်းအလုံးကုန်ပြီးဆိုမှအန်တီမီရီဘာလုပ်ရမလဲလို့စဉ်းစားမိတယ်။အဲ့ဒီမှာအပေါင်းအသင်းမိတ်ဆွေတွေကအားနေတဲ့အန်တီမီရီကိုကမာရွတ်တဝိုက်မှာအိမ်ငှားအိမ်ဝဲစုံစမ်းခိုင်ရာကအန်တီမီရီတယောက်လမ်းပေါ်ကတော့ဘွားကနေအိမ်ချမ်းမြေပွဲစားဘွားရောက်ရတော့တာပဲ။အစကတော့အန်တီမီရီမလုပ်တတ်ပါဘူး။နောက်တော့လည်းအလုကတင်သွားတာပေါ့။အန်တီမီရီရဲ့ငကူမူလဆက်စုတက်တဲ့သူတို့ဘာနာဝင်အောင်ပြောတတ်တဲ့အရေးချင်းကလည်းအထောက်အကူဖြစ်စေတဲ့ပုံဒါပေမဲ့အန်တီမီရီအလုတ်ကတာမီနှစ်ယောက်စားလောက်ရုံပဲပုံမှန်ဝင်ဝင်မှမရှိတာကိုပြီးတော့အန်တီမီရီရှာသမျှကိုအန်တီမီရီရဲ့ငကူမူလပေါ့ပေါ့နေပေါ့ပေါ့စားအစ်စ်နဲ့တဖြည်းဖြည်းမြမလာတဲ့ရန်ကုန်လူနေမှုစရိတ်ကစားလောက်ရုံအဆင့်ကမတက်အောင်အမည်စီမံခန့်ခွဲပေးနေတယ်လေအဲ့ဒီချိန်မှာ contract တိုက်တွေအရင်မဆိုင်ရပဲနီးလန်းတွေကိုရှာကြံလာကြတယ်။အချက်အချာကြတဲ့မြို့နယ်တွေကနေရာဟောင်းတွေမှာရေတွေကိုလိုက်ရှာတယ်။ဘယ်လိုမျိုးမျိုးလဲဆိုတော့ညီကတော်အသင့်ကျဲဝင်ပြီးအိမ်စုံလေးနဲ့စီးပွားပြည့်နေတဲ့မြို့မျိုးပေါ့။ဥပမာဆောင်ရရင်အန်တီမီရီတို့လိုမြို့မျိုးလေးပေါ့။ contract ကအဲ့ဒီမြို့ပေါ်မှာသူတိုက်ဆောင်မယ်။ဘယ်နဲ့ထပ်ပဲဖြစ်ဖြစ်ဆောင်မယ်။ရှင်ကိုစက်ရအခန်းတစ်ခန်းပေးမယ်။တကူမပါပဲအလွာလိုက်တွေဆိုရင်လဲနှစ်လွာပြိမယ်ကျန်တဲ့ခန်းတွေကိုတူရောက်စမယ်ကျန်တဲ့ခန်းတွေစီကအပြောက်ခန်းတွေဖြစ်တဲ့အတွက်ရမယ်တလတရားစီကိုမြေပိုင်ရှင်ရမယ်အခန်းတွေကိုဘယ်ယူနေထိုင်သူများဟာမိမိခန်းကိုရောင်းချင်ရောင်းပေါင်ချင်ပါမြေပိုင်ရှင်ကဝင်ဆွတ်ဖက်ခွင့်မရှိအကဲ့၍အဆောင်အုံမိလောင်ရင်တော့အခန်းဝယ်သူများဆုံးမြေပိုင်ရှင်ကတော့ကုမြေကိုပိုင်ရက်ပဲပေါ့အပိုင်းဆက်တင်အဲ့ဒီလို contract မျိုးကိုမြ мян ကအန်တီမီရီစီခေါ်လာတယ်ပြီးတော့လက်ခံတင်တဲ့အချက်တွေထုတ်ပြတယ်တစ်ချန်အန်တီမီရီမှာတစ်လကိုပုံမှန်ဝင်ငွေ1000ရမယ်ဟောင်ကောင်ပုံအလွားဆိုတော့ပေါင်း12လရှိမယ်အန်တီမီရီက2လယူထားမယ်ဆိုရင်တစ်လ100နဲ့10လ1000ပေါ့နှစ်ချန်အန်တီမီရီတို့ကတာမီနှစ်ယောက်တည်းဖြစ်တဲ့အတွက်တစ်လပဲနေညီညီထက်တစ်လကိုရောင်းလိုက်ပင်မြေပိုင်ရှင်မဆိုးကြိုက်တဲ့ခန်းကဈေးကောင်းရတဲ့အောက်ဆုံးမြင်ကြီးထက်ယူတယ်ဆိုရင်ဆောက်ပြီးပြီးချင်းဈေး9သိန်းအတားလေးရတယ်။၃ချက်အန်တီမီရီအိမ်လေးကတိတ်ဆုပ်နေပြီ
ပြင်ပြင်ဖို့လိုအပ်နေပြီ။ဒါပေမဲ့ကိုမပြင်ဖို့ပတ်စံလုံးဝမရှိဘူး။ဒီတော့ contract ကိုလက်ခံခြင်းအပြင်ငွေ5သိန်းလစဉ်ပုံမှန်ဝင်ငွေ1000နဲ့တထက်တိုက်အင်လေးလောက်မကျဲတော့လဲနေစရာတသက်ရရတိုက်ခန်းလေးတစ်ခန်းရမယ်။အန်တီမီရီဘာလက်မခံနိုင်စရာရှိတယ်လဲ။ပြီးတော့ကို့မြေလဲဆုံးသွားတာမဟုတ်ဘူး။ဒီထက်ပိုပြီးလက်ခံပြောတာကအန်တီမီရီရဲ့ဆက်စွတ်တဲ့ဝါဒနာအတွက်မပတ်သက်မဆက်ဆံဘဲနေလို့မရတဲ့အင်းနီးနာချင်းတွေနဲ့နေရမယ်။လမ်းပေါ်ကြီးအမျော်မြင်ကြည့်မှုကြောင့်ဖုန်းလေးတစ်လုံးရှိခဲ့တဲ့အတွက်ဖုန်းဆိုရင်ရွှေထက်ရှားတဲ့ခုလိုချိန်မှာတိုက်မာနေတဲ့သူတွေကိုဖုန်းခေါ်ပေးတာနဲ့ကိုပတ်စံလေးရဆက်စုလို့လည်းရအောင်မယ်။ဒီတော့လှုပ်လိုက်လေးကြာတလားလို့ပေါ့။တိုက်ဆောင်နေတော့မှအန်တီမီရီတို့တာမီနှစ်ယောက်ကန်ထရိုက်ရဲ့လူတွေနဲ့အတူသူတို့ဆောက်တဲ့တဲလီတစ်ချက်မှနေလိုက်တယ်။ကန်ထရိုက်က6လပဲကြာမယ်ပြောတာကို6လနဲ့တော့အိမ်ကားမနေတော့ပါဘူးလက်ထဲလဲစပေါ်တင်စရာပတ်စံမရှိဘူးကန်ထရိုက်တကယ်ဆောက်တော့တနည်းနည်းပေါက်လောက်ကြာသွားတယ်တခြားနေရာမှာလဲပြိုင်ဆောက်နေလို့တယ်6လကျော်တော့အန်တီမီရီတက်တဆက်နဲ့မှမနေနိုင်တော့ဘူးကိုရမဲမြင်းကြီးထက်ထဲပြောင်းလိုက်တော့တယ်တိုက်ကတဝက်လောက်တော့ပြီးနေပြီပဲနေလို့ရပါတယ်အေးကိုရမဲမလုံးတွေကြောင့်သာတိခန့်ခဲ့ရတာတိုက်ဆောက်နေစဉ်ကနေခဲ့ရတာဟာတော်တော်ဆင်းရဲပါတယ်တိုက်ဆောက်တဲ့သဲတွေထုံမှုန်တွေဗီလက်မြေမှုန်တွေကြောင့်ဘလောက်ပြင်ထွက်နေနေအန်တီမီရီရှင်ကျက်တာလို့လို့အသက်ရှူတော့မဝရလို့လို့ယောဂမျိုးဖြစ်လာတယ်။ငကူကနှလုံးသွေးတော်ကျင်းတဲ့အခန်းကလည်းရှိတာကိုအဲ့ဒီချိန်မှာဘာမှမဖြစ်တာကဆန်နီမဖြစ်တဲ့ပြင်သူမကြရတဲ့လေးချွန်းတဲ့တရှိရှိနဲ့ပြောတောင်းနေလိုက်တယ်။တိုက်ဆောက်တဲ့ပယံတွေထဲဝင်ကူလို့လှုပ်လို့လုံးကန်ထရိုက်လာရင်လဲခိုင်းတာလုပ်ပေးရတာနဲ့အားလုံးနဲ့ခင်လို့သူကဒီကောင်ကလူကလေးကသာဒုက္ခိတကလေးအကောင့်သိကြိုက်တာညီတာထိုင်တော့ဝတ်တာစတာကောင်းမှကြိုက်တဲ့ကောင်အိမ်ဆုံမှသူမနေခြင်းဘူးလေတိုက်ပြီးတော့လေအခန်းကိုသူပဲပြင်တာဆင်တာပဲကျန်းတွေတိုက်တာနေရင်စေးတုတ်တာတမန်တကာစေးတုတ်တာသူ့ကုံလုပ်တယ်ပြီးတော့ဘာပြောတလဲဆိုတော့အောက်ထက်ကသူ့ခန်းနဲ့အပေါ်ကအမေခန်းနဲ့အန်တီမီရီမဲစိတ်မကောင်းဖြစ်ရသေးတယ်ဘာလို့လဲဆိုတော့အောက်လွားမြင်းကြီးတက်ကိုအန်တီမီရီကမှားရမှာကိုကြံခင်တာစေတုတ်တာတွေကိုမှားမဲ့သူစီကပတ်စံယူပြီးအန်တီမီရီလောက်ရတာတလကို2000တနစ်စာချုပ်ချုပ်ပြီး2400ယူလိုက်တာမှားတဲ့သူကစားတောက်ဆိုင်ဖွင့်မှုတရုတ်အစားစာရောက်မဲ့တရုတ်စားတောက်ဆိုင်တီးလိပို့စနစ်အစွဲလက်ဟာတော်တော်အံ့ဩဖို့ကောင်းနေအဲ့ဒီဂျိုးကြောင့်ကိုအန်တီမီရီပြောပြတော့ညနာပြည့်ယုံလောက်ပဲဒါပေမဲ့စိုင်ဖွင့်တဲ့နေ့သူတတ်ထားတဲ့အခန်းထဲကိုလူတွေလဲဝင်လာတာနဲ့ရှက်ကြီးတငင်ကိုတာအန်တီမီရီအတော်ချုပ်ယူရတယ်။နောက်တော့လဲသူ့ကျင်တိုင်းအဲ့ဒီဆိုင်မှာသွားစပွဲထိုးလုံနေတော့တာပဲ။ဆိုင်ကလဲသူ့ကိုချစ်ကြခင်ကြတာပါပဲ။သူကလူလဲဆိုင်စပွဲထိုးလုံရင်သူ့အခန်းပျက်စီးသလားကြည့်တာ။ကျန်းပေါ်ကိုမိကြရင်နေရင်ကိုတန်ရရင်အပပနဲ့သူ့တန်ဟာဆုညံ့နေပါပဲ။ဆိုင်ကသူ့ကိုဝိုင်းရကြရောစားတောက်ဆိုင်ကိုတနှစ်ပဲအန်တီမီရီထားလိုက်တယ်။လက်ခတိုးပြမယ်ပြောပြမယ်တော်ပြီ။အန်တီမီရီညော်နဲ့တည်းမခံနိုင်ဘူး။အောက်လွာကတဏီကုံကြော်သည်မြလှော်သည်မြညော်တာအပေါ်လွာတဲ့အကုန်လုံးတက်လာတာပဲ။လေကအပေါက်ကနေတက်တာပေါ့။ခဏပဲငှားတာဆိုတော့အပေါ်လွာကိုအပေါက်ဖောက်မနေတော့ဘူးလေ။အန်တီမီရီတို့တက်တော့စင်းတော့လေဆိုင်တဲကပဲဖြတ်ပြီးဆေးရတက်ရတာပေါ့။လေကပေါက်ကိုတုံးထက်တာအုတ်ဖုံးတကတက်ထားတယ်။စားတောက်ဆိုင်ရှည်သွားတဲ့နေ့ကများဆန်နီပြောလိုက်ပုံတော့မပြောနဲ့တော့အောက်လာကျန်းပြေပေါ်မှာဗရိတ်တက်နေဘာတွေတောင်းဆွဲပစ်လိုက်သေးတယ်။ဒါပေမဲ့သူကြကြမပြောနိုင်ရှာပါဘူး။ပြီးခဲ့တဲ့91တနှစ်ကိုအကျိုးဆောင်ကုမ္ပဏီတစ်ခုကိုငှားရပြန်နေသူကတော့ပုံပါ3500နဲ့နှစ်ချုံငှားလိုက်တာပေါ့။သူတို့ကနက်နက်လာညနေပြန်ပေး။ရုံးခတ်မဲ့ငှားတာကိုဒီနေ့92မှာသူတို့လူချင်းနေဆိုရင်တော့လက်ခတိုးပြီး15မလို့ပါပဲဒါပေမဲ့သူတို့ကပြန်အပ်သွားတယ်လေလက်ခကောင်းကောင်းနဲ့ရုံးလောက်ပဲငှားမဲ့သူမျိုးကိုရမှာပဲငှားတော့မယ်လို့အန်တီမီရီစိတ်ကူထားတယ်ဒီနှစ်ပိုင်းပွဲခါလေးတွေကလည်းမစိုးပါဘူးတာမီနှစ်ယောက်3လောက်ဆွဲလောက်ယုံတော့ရနိုင်ပါသေးတယ်ဆန်နီကတော့အောက်လွားကိုအပိုင်စားရလို့ပြောနေတာပဲတခါတလေအန်တီမီရီတွေးမိတယ်အန်တီမီရီယောဂကြောင့်များရောင်းစားရမယ်ဆိုရင်ဆန်နီတယောက်ဘယ်လိုများဖြစ်ပါမလဲလို့ဆန်နီဘွိုင်းအပြင်သောခန်းဒီတိုင်းအပေါ်လာပေါ်မှာနေကံဖင်းရွှဲနေတတ်တဲ့အန်တီမီရီထုံစံတိုင်း
လီကာကလာလာချင်းမှာအကျင့်ပါနေတဲ့ဒုက္ခတန်ကိုကြားရတယ်။ဒုက္ခတန်နဲ့တပြိုင်နဲ့ရှေးဟောင်းတိုင်ကနိုင်က9နာရီထိုးတန်ကိုလည်းကြားရတယ်။ဟော9နာရီဒီနိုင်ကငမ်းတစ်တောင်နောက်ကျနေတာဆက်နီအန်တီမီရီကပြရခက်ရင်ဆနစ်ကိုဆက်ရပိုင်းလေးနဲ့ဆယ်ရန်တွေးရလှမ်းပေးတယ်ပြီးတော့သူ့ကိုလုံးကြီးတအီနဲ့အမြန်ထွက်သွားတော့တယ်သူ့မေးဆက်ရပိုင်းကိုဆနစ်ဖက်လိုက်တယ်ထမင်းစားရင်လက်ဖက်တော့ဝယ်စားမမီပြန်လာမှဟိဝဲခင်မယ်ရှောက်သွားမနေနဲ့ဆနစ်ကနှာခမ်းတွေကိုစွချွန်လိုက်တယ်ပြီးတော့ထမင်းစပွဲပေါ်ကလက်ဖက်ရည်ပကန်းတွေကိုစေကြောတိတ်နေစပွဲကိုအဝတ်နဲ့တေးချတုပ်ပြီးအင်ရှိထွက်ခဲ့တယ်အင်းရှိခေါတကားကိုပိတ်တယ်ပြီးတော့တမန်တကားကိုပိတ်ပြီးတော့ခတ်လိုက်တယ်တော့ကိုနှစ်ခါသုံးခါလှုပ်ကြည့်လိုက်သေးတယ်တေးကြပြီးဆိုတော့မှလှည့်ထွက်လိုက်တယ်ဆန်နီလက်ဖြိုင်ဆိုင်သွားမယ်လီလဲလဲလက်မကလက်ဖြိုင်ဆိုင်မှာနက်နက်တိုင်းတငယ်ချင်းတွေနဲ့မပြတ်မကွက်ထိုင်နေကြသူ့လိုပဲနာမကြစကားမပြောနိုင်ရှာတဲ့တငယ်ချင်းသုံးယောက်နဲ့အတူတူထိုင်နေကြလက်ဖြိုင်ဆိုင်လီတငယ်ချင်းတွေနဲ့ဆန်နီစကားပြောမယ်ရွှေနေတော့မယ်ထမင်းစားကန်ဒီလက်ဖက်တော့ဝယ်ပြီးပြင်မယ်ဒီတရှိရှိနဲ့လေချွန်လာတဲ့စနစ်နှခန့်တွေကပိုပြီးဆွတ်ချွန်လာတယ်။ပခုံးတွေကိုလည်းဟိုဘက်ဆောင်းလိုက်ဒီဘက်ဆောင်းလိုက်ခေါင်းကိုလည်းပညာဆောင်းလိုက်လိုက်နဲ့မျက်စိပြလမ်းတွေထဲကနေစနစ်မြ мян ထွက်ခဲ့တယ်။နနက်ခွန်လိုက်ထိုးပြီးတာနဲ့တုံးထက်တိုက်ကြီးတစ်တိုက်လုံးစိတ်ငြိမ်သွားတော့တယ်။ညများအစာရှာသွားကြတဲ့အခါအတိုက်ညုံကြီးကျန်ခဲ့တယ်လို့ပဲ။ဒီတုံးထက်တိုက်ကအတိုက်ညုံကြီးမှာတော့အမြဲတမ်းကျန်နေခဲ့တဲ့ငှက်အိုကြီးနှစ်ကောင်နဲ့ငါပေါ့စာလေးတစ်ကောင်ရှိတယ်။ဖိုးပါတင်ဆိုတဲ့ငှက်ဝတီကအဲ့ဒီချိန်မှာရေနာကိုပက်လက်ကလထိုင်တစ်လုံးနဲ့နီပူစာထွက်လာပြီ။ညနေချင်းဆိုင်ကအဖွားငှက်မကြီးကတော့ရေနာမှာဘလုံးဝဝလေးတွေနဲ့အဝတ်စုလေးလှမ်းပြီးတွတ်တဆိုတဲ့ငှက်ပေါ့စာလေးကိုတဟဲဟဲအော်ရင်အလုတ်လျှော့ပြီ။ညာစိမ့်ပြလမ်းတွေထဲကလမ်းတော်လန့်လာလူရောင်စုံနဲ့ကားကလေးတွေကိုငှိမိုးရင်းဖိုးပါတင်နနေခင်းချိန်ကိုကုံဆုံးတက်တယ်။လမ်းတွေထဲကလူတွေအလုံးဟာသူတို့နောက်ကိုတယောက်ယောက်လိုက်နေတယ်လို့လမ်းလျှောက်လာကြတယ်။ရန်ကုန်မြို့လူတွေဟာဒီလိုပဲလမ်းလျှောက်ကြတယ်ထင်ပါရဲ့။ဆောင်းတွင်းဆိုပြီးအနှွေးတွေထူထူဝတ်ထားတဲ့လူလဲတယောက်မှမတွေ့မိပါဘူး။ဖိုးပါတင်တို့အညာမလို့နေပူစာထွက်လုံကြတယ်ရဲ့လို့လည်းမရှိ။အညာမတော့နေပူစာလှုံနာကိုစင်ခံပြီးတခါတနာထွက်လုံကြလာရဲ့။နည်းနည်း၈နာရီလောက်နေကောင်းကောင်းပွင့်လာတဲ့အချိန်လောက်ပေါ့။ထွက်လာကြပြီ။ကိုအင်ရှေမြေကွက်လက်မှာပက်လက်ကလထိုင်တဲ့တမျိုးကိုနီရဲ့ခင်ပြီးတသွဲဖိနိုင်ကုန်လေးတွေနဲ့တဖုံနေပူစာလုံဖို့ထွက်လာကြပြီအလုတ်သွားចောင်းသွားတဲ့လူပါလို့ရင်အိမ်မှာကျန်တဲ့လူတွေအကုန်လုံးအိမ်တိုင်းအိမ်တိုင်းကထွက်လာကြတာပဲနေပူစာလုံတဲ့သူတွေရဲ့ရှင်မလက်ဖက်ရည်ကရကွန်အစ်လက်ဖက်အုံးစစ်လက်ခွန်းနဲ့တခြားအစားတောက်စီရပကံလေးတွေကောင်းချင်းပေါက်တို့အကြော်တို့ငါးချောက်ဖုတ်တို့ကရှင်မြင်ပြီးတော့ယောက်ျားမိန်းမအိမ်မိုးကိစ္စလုပ်ဆရာရှိတဲ့အလုပ်တွေကိုလည်းနေပူစာမှာစကားတပြိုပြိုနဲ့လုပ်ကြမြင်တုံးမွေးထိုးတဲ့သူထမင်းစားခန်းကြီးခတ်ဖို့ဟင်းချိုရဲ့တင်းတဲ့သူညနေစာအတွက်ရေစိမ်ထားတဲ့ပေကိုအခွန်နှစ်အချောတက်တဲ့သူတင်ဖြူရက်တဲ့သူစောက်ဖက်တဲ့သူကို့အလုပ်လေးကိုလုံရင်းလက်ဖက်ရည်ချမ်းလေးတောက်လိုက်စားစရာလေးစားလိုက်စကားပြောလိုက်နဲ့နေအောင်လေးကြောင့်လူတကိုယ်လုံးကလည်းနှွေးလို့အရိယတာဟာဘာနဲ့မှကိုမလဲနိုင်အောင်အရသာရှိပါပေရဲ့ဗျာဖိုးပါတင်တို့အဖိုးကြီးဖွားကြီးတွေဆိုထမင်းဆိုင်ရင်တော့နေပူစာမှာပဲစားလိုက်ကြတာပဲအညာဆောင်ကအေးလို့တော့နေပူစာကနေအင်းနေပြန်ဝင်ကြတယ်ထမင်းစာတော့နေပူစာမှာပဲစားနေပူစာမှာစားရတာပို့ပြီးတော့ထမင်းမိန်နဲ့ပေးရဟင်းချူကလက်လက်ဆက်ဆက်အငွေ့တထောင်တောင်းငပိချက်ကနန်းနန်းပင်မြုပ်သီးစိမ်းလက်လက်ဆက်ဆက်အုပ်လို့မြေပဲနှင်းချင်းပေတီတုတ်ဝတ်တနီချက်ရေရေအီအီအညာဆောင်တွေဟင်းနေလေအင်မတန်စားလို့ကောင်းတာပေါ့ဒီနေ့ဖိုးပါတင်စားရမယ့်ဟင်းတွေပါပါလေမစင်းစားခြင်းဘူးဘာဟင်းဖြစ်ဖြစ်ဂရင်းတွေးတော့မယ်မထင်ပါဘူးတင်းစားတွေဝဲတယ်ဗလာဆောင်တွေဝဲတယ်နှုတ်စီကွက်တွေပလင်းခွန်းတွေပလတ်စတစ်တွေဝဲတယ်ဟောဖိုးပါတင်အတွက်နနခင်းတေးတန်ဆုံးဖြော်ပြေးရေးအစီအစဉ်နံပါတ်1လာပြီအောင်စီအောင်စီအဲအဲ့ဒါကဖြော်ပြေးရေးအစီအစဉ်နံပါတ်2အုံးနဲ့စီကြမှာဆွဲပြီးအော်တက်တဲ့အသက်50ကျော်60တွင်းလူကြီးတယောက်အုံးစီတထုကြိုင်လို့ဆွဲပြီးလာနေတယ်။အုံးစီကိုဒီလိုရှောက်ရနာမျိုးအညာမှမတွေ့ဘူးတဲ့ဖိုးပါတင်မှာတော့အစမ်းလို့ဖြစ်လို့နေတယ်။အဲ့လူကမျက်စိတဆုံးဖိုးပါတင်လိုက်ကြည့်နေမိတယ်။သူ့တန်တဖြည်းဖြည်းဝေးတော်လာကိုလိုက်နားထောင်ရတာနားထောင်မှုကောင်းတယ်လို့ပဲ။ခ
ခနနေလ်ဖ်ရေကျ်တခုကိုဖုပါတင်ခဲ့သောင်ရင်ဖြော်ပြေးစီစဉ်တခုကိုဖုပါတင်ဆောင်ရန်နေ်အလနေ့အတွက်စီစဉ်ရာစွင်သောအုံးစီပီးရင်တူတယော်ထ်ကအသ်မျုးမျုးနှ့်သခြင်းဆိုရောင်တ်တဲ့ပူချိန်တီရစာပဲ။အုံးသည်ခုတ်အုံးပင်ပြင်နေ်အုံးသည်ခုတ်အေးပြာထာကတော့ဖုပါတင်တွက်စီစဉ်သ်ပေ်ဖုပါတင်မကြားဖုတ်ပူရနာကနေ်မတ်ရ်ပီးဖုပါတင်စီတ်အသ်လေးစေလောက်လူတရော်။တုတ်တုတ်ခန်းခိုင်ခက်ကြမ်းကြမ်းမျက်နှာပေါင်နဲ့ကြိုးတခွေကိုပခုံးမော်တင်ပြီးဓာတ်ချောင်းကိုခါမှချိန်ထားတယ်။အုံတီးခုတဲ့အုံပင်ပြင်းနေတယ်။ရှင်ကုံမျိုးကအုံပင်ပေါ်တဲ့ရဲဆိုတော့ဒီလိုလေးလှုပ်ရှားလို့ရတယ်ထင်ပါရဲ့။အုံတီးခုကပြင်ခဘလောက်များရရှာပါလဲ။ရှင်ကုံမျိုးကအုံမင်တော့တကယ်ပေါ်တဲ့ရဲအိမ်တိုင်းအိမ်တိုင်းအုံပင်ရှိတယ်။အုံမင်ပေါ်သလောက်အုံတီးကလည်းတည်တည်တဲ့ရဲကိုဘာမှမပဲဖြစ်ဖြစ်အုံတီးဖြူထတာပဲ။ပြီးတော့စီမပါစားမပါအုံးလေးနဲ့ပဲဒီတိုင်းကြီးစားကြတာကိုမစားတက်လိုက်တာအညာကကောင်းညင်းမောင်းဆိုနှမ်းထောင်းနဲ့နှင်းစီနဲ့ဣနီအောင်နေပြီးအကျော်တို့ပေးပြုတ်တို့နဲ့တွဲစားတာမုစိမ့်မောင်းဆိုရင်လည်းနှင်းစီမူမွေးလေးစမ်းပြီးစားတာအုံးတီနဲ့တော့မစားပါဘူးဒီကလူတွေကတော့အရာရာမှာအုံးတီအုံးနုတ်ကင်းနာကိုမရှိတက်လောက်ပါပဲထန်တီမုတ်ငှက်ပြောမုတ်မုံလုံးကြီးပေါ်တာကူဟာမပါလာမရှိပါဘူးရွှေကြည်စနွေမကင်းဆိုလဲအုံးတို့ရများကြည့်ထက်ပြီးအုံးတီမုံတီစားရတယ်လို့ပဲအညာမှာလဲရွှေကြည်စနွေမကင်းနဲ့အုံးတို့ထဲပါတယ်ဒါပေမဲ့အနေတော်ပါပဲညာရွှေကြည်စနွေမကင်းကဘေးဦးနဲ့ထောက်ပတ်နဲ့နဲ့အုံးတို့နဲ့ကရောပြီးညပြီးမွေးတဲ့အနေလေအဲ့ဒါမှရွှေကြည်စနွေမကင်းနဲ့အဲ့ဒါမှစားလို့ကောင်းတာပြီးတော့ဒီမှာအုတ်ထမင်းချက်ကြတယ်အုံးတို့ပေါ်ပါရဲ့စံကောင်းပါရဲ့စားမပါဘူးကဲဘလို့လုံးမလဲအုတ်ထမင်းနဲ့စားထည့်မချက်ကြဘူးပို့ရွှွှွှွနဲ့ဘလို့မှအရတာခံလို့မရဘူးသူတို့ဆန်ဆိုတာလဲပို့ဆက်မွေးတို့ဘာလို့ဆိုတာတွေဘလောက်ကောင်းကောင်းဘုရားတင်တို့ညမှာအုတ်ထမင်းဆန်ဆိုပြီးတသက်ရှိရဲ့ခက်ချူဆန်ဆိုတာလောက်ကောင်းနေမထင်ဘူးနောက်ပြီးသူတို့အုတ်ထမင်းချက်တာကလည်းလွင်လုံးမြန်လုံးပါတယ်စားချင်ရင်တော့ဈေးနာမှာအုံတီချစ်မျက်ဆိုင်ကိုတော့အဲ့ဒီမှာစိုက်အုံတီတစ်လုံးညှို့ထို့ခုကတခါတဲ့အခွန်ခွာပြီးစက်နဲ့ညှစ်ပေးလိုက်တဲ့အုံလို့ယူလာအင်္ဂဆန်နဲ့ပြည့်စစ်သမီးဦးတဲ့ထက်ခလုတ်ဖွင့်လာလိုက်ပြီးပြီခလုတ်ကြရင်တက်ပြီးစားရုံပါပဲကြက်သားဝက်သားဟင်းလေးတစ်ခွက်ချက်ထားတာနဲ့စိုင်တည့်တီးစီစိန်အထုတ်ဖြေလို့ပေါ့ဒါပဲရွေလို့မြန်လို့နဲ့ဖုပတင်မကြိုက်ဘူးအုံထမင်းချက်တဲ့အရာသားဘာမှမခံလိုက်ရဘူးအုံထမင်းချက်စားတယ်ဟေးဆိုရင်ချက်မင်းလေးကိုတပက်လောက်ကကြိုးပြီးရက်သတ်မှတ်ထားတာအဲ့ဒီတပက်လောက်မှာအုတ်ထမင်းဆန်ဝယ်ထားတယ်၊ကလဘဲဝယ်ထားတယ်၊မပြောသည့်ဖီချန်ရင်းပေးဆိုတာဝယ်ထားတယ်။ဝယ်ထားပြီးတော့ချက်မင်းနေမနဲ့ဆော့ဆော့ကြရင်အုတ်ထမင်းဆန်ကိုရင်းစိမ့်နေသူကစိမ့်အုံဒီခွဲတဲ့သူကခွဲအုံဒီခွဲနေတဲ့အချိန်အုံငေတောက်ဖို့ခွက်ကင်ပြီးအုံငေဆောင်ကြတာကတပြို့တပါအုံချစ်ကိုဖုံတော့ရည်စည်းတဲ့သူကစိမ့်အုံချစ်ရောက်ကခင်မင်းလင်မန်းယူသူကယူအုံလို့ညှစ်ဖို့တစ်တာတဲ့ကလက်တော့ပွားအစ်တနဲ့ထဲယူကြည့်အောင်လို့အော်ရဲသူကအော်အုံဒီခွဲပြီးပြီးအုံဒီချစ်ဖို့ညှစ်ဖို့လုပ်ငန်းစမယ်လင်မန်းတန်တန်ပေါ်မှာအုံချစ်တင်အုံဒီချမ်းပေးအုံချစ်ကိုချက်လောက်နဲ့ဖိဖိပြီးချစ်တဖွေးဖွေးကြလာတဲ့အုံဒီဖက်ထွေထွေလေးတွေကိုခလီပွားကအင်မတန်နှိုက်စားခြင်းနဲ့ထွေထွေနူးနူးနဲ့စားလို့တိတ်ကောင်းတာကိုအုံဒီချစ်ပြီးပြီးဆိုတော့လက်တော့ပွားအစ်တထဲမှာအုံဒီချစ်ပြီးသားလက်စုံနဲ့စုပ်စာလောက်ထဲလက်ကင်ပွားကိုလိမ်မိကင်ဒီနာမှာအစင်းတင်လာချထားတဲ့ယူနီနဲ့နင်းနေချင်းလောင်းလောင်းပြီးတခြားလင်မန်းတစ်ခုမှအုံတိဖက်လေးတွေနူးအောင်ချေးချေးပေးရတယ်။ဒီမှာဇလုံးတက်တက်တဲ့ထင်းမြက်လိုက်ပြီးရင်နောက်တစ်ခါလက်တော့ပွားပေါ်ကအုံတိဖက်လေးတွေပေါ်ယူနီလောင်းပြီးချေးပြီးတော့ညှစ်လိုက်။အုံတိချစ်တဲ့အချိန်မှာကြက်သားရင်ချစ်တဲ့သူကလဘဲပြုတ်တဲ့သူကပြုတ်ကြချက်ကြပေါ့။ကလဘဲကပြုတ်ပြီးချက်တွန်စီတက်တရက်ချင်းပေါ်တဲ့အချိန်ဆိုတရက်ချင်းတုပ်ဖို့အစင်းတင်လောက်တာမပေါ်တဲ့အချိန်ဆိုရင်တီအတီစီစိန်ကိုချက်ချင်းလက်လက်ဆက်ဆက်လုပ်တာအညာအိမ်တိုင်းစင်ဦးနဲ့တင်ထားတက်တဲ့တီအတီထက်ချန်းခွဲနေလန်းစာတိတ်ဆိုတာကိုရင်နွေးလေးနဲ့ဣဖက်စာအောင်ဖြောလိုက်ပြီးဂျင်းကျက်သွန်ဖြူမဆလာနဲ့စီတက်ပြီးလောင်းလိုက်တာပေါ့မိဖို့ဖို့မိမွေးတဲ့ထင်ကိုကအုံထမင်းချက်တဲ့နေ့မှာမိကြီးကောင်းစီမဲ့ထင်ကိုတမင်မွေးရတယ်မကြီးထင်တို့ထောက်ကြံထင်တို့ပေါ့ဒါမှအုံထမင်းနှက်လို့ကောင်းတယ်အုံထမင်းချက်ပြီးဟိဆိုတဲ့အချိန်ကြတော့မိကလည်းအချိန်တိတ်ကောင်းနေပြီ
အိုးရဲကိုစီထက်စီကျက်ရင်ဘာကြောက်တလဲဆိုတော့အဲ့ဒီချိန်မှာမဲ့ဝင်းအိနေတဲ့ဖြေချက်ငှပြောတိကိုကြော်တယ်။အဲ့ဒီကြော်တဲ့စီနဲ့အုံထမင်းချက်လို့တိတ်ကောင်းတာကိုငှပြောတိကြော်နဲ့အုံထမင်းကိုလည်းအညာမှာတွေးစားတယ်လီ။ကြော်ပြီးသားငှပြောတိနှလုံးလောက်ကိုလည်းရေစိန်ထားတဲ့စနစ်မှာထိနေလိုက်သေးတယ်။ပြီးတော့မှစီတဲ့ကိုအုံလို့ထည့်စီတဲ့တချို့ကြတော့အုံလို့ကိုမစင့်တစင်ညှင်ပြီးကျန်တဲ့အုံဖွဲ့ကိုအလျင်စီတက်တယ်။စီတပီးမှအုံလို့ထက်စံထက်စားထက်ရေအနေတော်ထက်ပြီးမိကြီးရဲရဲနဲ့တေထားလိုက်တော့တာပဲထမင်းအုပ်ကိုမွေးမွေးပြီးတဲ့အချိန်မှာငပြောဖက်တလက်လက်ကိုလည်းခုတ်ခိုင်းထားရသေးတယ်ငပြောပင်ကဆိုတာကတော့အညာအိမ်တွေမှာအိမ်တိုင်းရှိတယ်ငပြောဖက်ကရေခန်းကန်ပြီးထမင်းအုပ်နှက်တော့မဲ့အချိန်မှာထမင်းပေါ်ကနေအုပ်ပေးရတာငပြောဖက်ပေါ်ကမှဓာတ်ဥအဖုံးအုပ်ပေါ်ဒါမှအငွေတွေအပြင်သိမ့်မထွက်ပဲထမင်းနဲ့လွယ်မှလေထမင်းကိုနှက်ပြီးဆိုတော့လေစက်သားဟင်းပဲကျော်တည့်တီးစီစိမ့်ချင်မောင်ဟင်းစုတို့နဲ့တခန်းတနာအရတာခမီးစားကြတာစားလို့အင်မတန်ကောင်းတာပဲဒီရန်ကုန်အုံထမင်းနဲ့တူကောမတူဘူးမတူတာကတော့အုံတီးချင်းကိုမတူတာအညာအုံတီးအရတာကလေးပြီးချူတယ်ရန်ကုန်အုံတီးကပော့ရွှွှွှွှွနဲ့အချို့ပော့လေအပိုင်းစနစ်ဦးချင်းဒီဦးချိန်ဒီအစာကြေးစေးလုံးဦးချိန်ဒီပြည်သူပေါင်းရဲ့ဦးချိန်ဒီအေးအေးလာပါပြီဗျာနောက်ထပ်ဖြောပြေးအစီအစဉ်တစ်ခုအသက်30ဝန်းကျင်စပင်ရှင်ရှင်ဏီကာမြင့်မန်နဲ့ဆေးလွယ်အိတ်ဆက်လွယ်တိုင်းထားပြီးလက်တစ်ဖက်ကနမူနာဆေးပလင်းတစ်လုံးကိုမြောက်ကမြောက်ကနဲ့စက်တောက်စက်တောက်လမ်းလျှောက်တက်တဲ့လူတရားဦးချိန်ဒီရစားရမယ်ဆေးလုံးရမယ်ရစားရမယ်ဆေးလုံးရမယ်လူနှစ်ယောက်အော်နေတယ်လို့အသက်နှမျိုးပြောင်းပြီးအော်သွားတဲ့လူကိုဖုတ်ပတ်တင်ချစ်ကောင်းကောင်းနဲ့ကြည့်နေမိတယ်။ရန်နာမှာမတည့်ရနေရမှာပြန်ထိုင်မယ်လို့တော့ဖူပတင်တိုက်အောက်ကိုငုံကြည့်မိတယ်။အေးဗျာမိလိုက်ပုံကတော့ကျူတန်လန်ကညမှာသတင်းစာတွေးလောင်းလေးရောက်နေပြီ။အုံပင်ပြင်းတဲ့အုံဒီခုရဲကိုစိတ်ဝင်စားလိုက်တာမိတာ။အလျင်နေ့တွေဆိုသတင်းစာချိန်ကိုအောက်ငုံကြည့်မျောရတာမို့သတင်းစာဟာလည်းဖူပတင်အတွက်နနခင်းဖြော်ပြေးအစီအစဉ်တွေထဲမှာတစ်ခုအပါဝင်ပဲ။ကျူကလေးကိုစစ်တင်ပြီးဖူပတင်သတင်းစာယူလိုက်တယ်။ပလက်ကလေးထိုင်ပေါ်မှာကြကြနနထိုင်ပြီးတည်င်းစာကိုစတင်ဖတ်ရှုတော့တယ်။ဖူပတင်ထုံးစံတိုင်းတည်င်းစာကိုနောက်ကစလန်နေ။နိုင်ရီကျညာလေးကိုအလျင်ဖတ်တယ်။ဗာမျက်မှန်မှကုစရာမလိုပဲဖူပတင်ဖတ်နိုင်နေ။တာလုတ်တဲ့ကောင်းလို့တည်င်းစာဖတ်ခန်းနီးမျက်မှန်ရှာရတဲ့အလို့ဖူပတင်လုစရာမလိုဘူး။တည်င်းစာမှာနိုင်ရီကျညာပြီးရင်ဖူပတင်ဖတ်တဲ့စာမျက်နှာကအေဒီတာထံပေးစာ။ဖူပတင်စိတ်ဝင်စားဖတ်တယ်ပြီးတော့ခေါင်းတငိမ့်ငိမ့်နဲ့မှန်နေမှန်နေနဲ့ထောက်ခံနေတတ်တယ်လို့ဆိုတာမျိုးပေါ့ဒါမျိုးကတော့ဖေလုတ်တက်မလဲဆိုတာမျိုးတွေနဲ့လည်းခေါင်းတင်းကွန်းကွန်းနေတတ်တယ်ရင်ကုန်မျိုးမှာဒီနေ့တည်င်းစာကိုဒီနေ့မြင်ရတာတခုကိုတော့ဖူပတင်စိတ်နဲ့တယ်နေမှာကတော့တည်င်းစာကိုတစ်ဖက်စာပေါင်းပြီးမှဖတ်ရတာကိုရင်ကုန်ကနေရထားတန်းကားတန်းအစင်စင်လာရတာဆိုတော့ဒီနေ့တည်င်းစာကိုဒီနေ့ပြင်မြင်ရမလဲနှစ်ရချာသုံးရချာတန်တီတပတ်တန်တီကြမှမြင်ကြရတာသတင်းစာကိုအမိပြန်ကောင်းပြန်ဖတ်နေရကဖူပတင်ထုံစံတိုင်းကောင်းပြန်မိပြန်တစ်ခါပြန်ဖတ်တယ်လူပြောက်ကျညာနမေပြောင်းဝင်းနစ်ဆူတောင်းတွေကိုဆီဆီဆက်ဆက်တစ်ခါထပ်ဖတ်တယ်အင်္ဂလိပ်လူတွေများလို့ကြော်ဖတ်ခဲ့တဲ့ဖက်ဆက်ကုမ္ပဏီကျညာတွေကိုလည်းတိချပြန်ဖတ်တယ်ငငင်ကြကလာဖွင့်တဲ့စီးပွားရေးဖက်ဆက်ကုမ္ပဏီတွေကျညာတွေပေါ့ဖတ်တဲ့သူတို့ကုမ္ပဏီတွေကကဗနက်ပြက်တွေဝယ်တယ်ဂဒီပါဖနက်ပြက်တွေဝယ်တယ်ရုတ်တရက်ဖူပတင်လက်ထဲတည်င်းစာလွတ်ကြလို့မတက်ဖြစ်သွားတယ်အလွန်လက်အောင်ထိတ်အောင်အွန်လိုင်းနဲ့ကဖူပတင်အတွက်လာနီတာအဖျော်ပြေးအစီအစဉ်တွေကစိတ်ဝင်စားစရာတစ်ခုလေဘီယာဘူးခုနေဝယ်တယ်ပရိုဗီနာဘူးခုနေဝယ်တယ်လက်သေးဆူစေးလက်သေးဖြတ်ဆူစေးပလင်းခုနေဝယ်တယ်ချာလီရေမွေးပလင်းတွေဝယ်တယ်မီလုံးကျွတ်နေဝယ်တယ်မီးတောင်ကျွတ်နေဝယ်တယ်ရွှေရောင်ဖောင်တင်ပြက်တွေဝယ်တယ်ဆုံးပါပြီဗျာသူတို့တိုင်းကြီးမှာဘာမှလွတ်ပြစ်ရတယ်လို့ကိုမရှိပါလားတုတ်တာဟဲ့မပြေးနဲ့လीရန်နာကနေထိုးကြလိမ့်မယ်အော်အထိတ်တလန်ရှိလိုက်လीဟိုဘက်ခန်းကအဖွားကြီးရဲ့စွင့်ရင်တကြီးတန်ကြောင့်ဖူပတ်တင်ပလက်ကလေးထိုင်ပေါ်ကထားရလိုက်မိတယ်ဖူပတ်ရန်နာမှာထွေးလုံးရစ်ပတ်အော်ဟစ်နေကြတဲ့ညီဖွားနှစ်ယောက်ကိုဖူပတ်တင်မြင်တယ်တုတ်နှစ်သားလောက်ညီကောင်ပုတ်ဆကအတော်တန်းနဲ့ကဖွားကြီးကြီးလက်ထက်ကလွတ်ထွက်သွားအောင်ရုံးနိုင်ကန်နိုင်တယ်ရှုံးကံပြီးလွတ်ထွက်တာနဲ့ဘလုတ်တယ်မှတ်တယ်ရန်နာကိုတွေ့တက်ဖို့စူးစားတယ်ကဲတကယ်ကောင်ဖူပတ်တင်အတင်းရလိုက်တာ
ရနာကနေထိုးချသွားမှဖြစ်ဖျားဖျားတော်သေးတယ်တော်သေးတယ်ဒီလိုမျိုးမျိုးတယောက်လုံးနဲ့ဖူပတဲ့မနေခရလို့နမိုလိုကတော့သူရန်တာကနေလင်းကြမလားကိုဘေးရန်တာကနေထိုးချမိမလားမသိဘူးသုံးလေးနှစ်အရွယ်ဆိုတာအတော်ထင်းရတင်းရခတ်တဲ့အရွယ်တားလို့တဲ့ကအကာလို့အဖေဒီရေကလည်းဒီလိုပဲဒါပေမဲ့ဖူပတင်တို့ညမာကဆန်ကျဲတဲ့အင်ကျဲတဲ့ပြတ်ထားလိုက်လို့ရတယ်ခလေးလေးစိတ်ကျဲဝင်နေလူကြီးလေးစိတ်ချလို့ရတယ်ဒီမှာတော့ဘေးရမလဲခလေးထွက်ဆော့စရာရန်တာလေးတွေပဲရှိတယ်ရန်တာကမတော်တဆလင်းကြလို့ကတော့တွားရောပဲဒီကလေးတွေခင်ဗျာတနာစရာကောင်းပါတယ်တိုက်ခန်းချင်းလေးရှင်မျိုးမျိုးလေးတွေအဖြစ်နဲ့ကလေးဘွားကိုကုံဆုံးကြရရှာတယ်။အော်ဒီလိုကြည့်တာဆိုဘုရားတင်လေးဘာထုလို့လဲတိုက်ခန်းချင်းရှင်မျိုးမျိုးလေးတွေထဲမှာလူကြီးဘွားလူကိုဘွားကိုကုံဆုံးရမယ်မြင်မနှင်းသားကြီးမဟုတ်ဘူးလားဟုတ်တယ်ဟုတ်တယ်တိတ်ဟုတ်တယ်ဘုရားတင်ညီကြီးနဲ့မထီရမတွေ့ရတာဘလောက်ကြာပြီလဲဒီတိုက်ခန်းပေါ်ရောက်ကလေးကပါပဲနေပူချိန်ကတဖြည်းဖြည်းနဲ့ပြင်းလာတယ်ဖူပတင်အိုက်တလူလူဖြစ်လာတယ်။ရန်ကုန်နေပူစာဟာလေအညာနေပူစာနဲ့မတူပါလား။အရသာခင်းမိလိုက်တာနော်။သူ့တာဘယ်ရောက်သွားပြန်ပြီလဲ။ဒီမှာဖူပချင်းနဲ့ထမင်းစားမယ်လေ။ထမင်းစားပြီးရင်အိတ်ရမယ်နော်။ဖူပဝရဏာမှာထမင်းစလုံးလေးနဲ့အဖွားကြီးပေါ်လာပြန်နေ။စားဖူးစားဖူးအိတ်ဖူးအိတ်ဖူးဆိုတဲ့အတန်ဆူဆူလေးကဖွားရင်နားမလာပဲလက်ပတ်ပြင်းနေဟန်တူရဲ့။အဖွားကြီးအိမ်ထဲပြန်ဝင်သွားပြီးချိုချိုချိုနဲ့လိုက်ဖမ်းနေတယ်။เอ๊ะဒီကောင်ဆိုလေးထမင်းကျွတဲ့အချင်းဆိုစေနိုင်ခွဲပဲဖူပတင်တည်တယ်နိုင်ကြည့်စရာမလိုဘူးပဝင်းစင်ကအတမ်ဘလန်တွေကိုနားထောင်ုံနဲ့ဗန္နာကြီးဆိုတာတော့ဖူပတင်တည်တယ်ဖူပတင်ပလက်ကလက်ထိုင်ပေါ်ကထားတယ်စစ်တောက်တွေတောက်နေလို့တကြွကြွနဲ့စက်တက်ရသေးတယ်လက်မလျှောက်ရတဲ့အကျိုးကျေးဇူးတွေပေါ့အလင်းဒီလိုပဲဖြစ်မှာတော့ဧကန်ကနိုင်ကိုကြည့်ပြီးဖူပတင်မိဖို့ပဲဝင်ခဲ့တယ်ထမင်းစားရမယ်လေဒီချိန်ဟာဖူပတင်ရဲ့ထမင်းစားချိန်တက်တက်လုံးမပြတ်မကွက်အမှန်မှန်စားလာခဲ့တဲ့ထမင်းစားချိန်ပေါ့ဒါပေမဲ့ညနေထမင်းစားချိန်နဲ့စနေတနင်္ဂနွေနေ့နဲ့စားထမင်းစားချိန်တွေကိုတော့ဖူပတင်ကြောင်းလိုက်လိုက်ရပြီညနေစားကိုသူတို့ပြန်လာမှချက်ကြတာလေည9နာရီလောက်မှညနေစားစားလို့ရတယ်ဘူတုံးကတော့ဖူပတင်ရဲ့ညနေစားစားချိန်ဟာ6နာရီခွဲ9နာရီစနေတနင်္ဂနွေလိုပိတ်ရက်တွေကြတော့လေသူတို့ကဖြည်းဖြည်းစစ်စစ်ချက်ချပြုတ်ကြတော့စနေနေ့မထိုးမရချင်းထမင်းစားလို့မရဘူးမိဖို့တဲကထမင်းစပွဲအုံဆောင်ကိုဖူပတင်ဖွင့်လိုက်တယ်ထုံစံတိုင်းအစ်ဆက်ဆက်ဟင်းခွက်တွေကိုမြင်ရတယ်မုံလာဥချင်းရင်ဝတာပပလီချက်ပြီးတော့ရန်ကုန်ထုံစံတိုင်းငပိရီတူစရာပြည့်စစ်ထမင်းဦးထက်ကထမင်းတပကန်းကိုဖူပတင်ခူးထည့်တယ်ပြီးတော့ထမင်းစပွဲမှာတိုင်းတယ်အစ်ဆက်ဆက်ချင်းဟင်းတဆွန်ကိုတောက်လိုက်တယ်မကြည့်မင်းနဲ့ဆွန်းဆွန်းကိုမတိကျင်အောင်ဆောင်ရင်ထမင်းမင်အောင်ကျူးစားရတယ်မျက်စိထဲပေါ်လာတက်တဲ့အငွေတထောင်ထောင်နဲ့အမေကြီးရဲ့ထမင်းပွဲကိုလည်းမစင်စားမိအောင်ကျူးစားရင်ပေါ့ဒါတောင်ငပိရီသဆွန်းကိုအတာခတ်ရင်အညာငယူတီထောင်ကိုတတိယစိတ်ကဖြစ်လာသေးတယ်ငယူတီထောင်ကိုတတိယစိတ်ကအမေကြီးကလည်းငယူတီထောင်ကိုတိတ်ကြိုက်တာညာကျူးနယ်ငယူတီ6ရှေရှေလေးတွေကိုတည်တယ်နဲ့ထိုးပြီးမိဘဝိတ်ကနေကျွတ်နေအောင်ခင်တာပြီးတော့မှစားနဲ့စွတ်တုံဖြူမြမြနဲ့ထောင်းစီကလေးဆန့်ပေါ့ချင်းရင်နဲ့ဆိုအလိုက်ပေါ့ငပိရီကိုဖို့ပတင်မကြိုက်ဘူးတနက်တလေဆိုရင်တော့စားရပါသေးတယ်နှစ်တိုင်းဆိုလိုကတော့ဖို့ပတင်နှာခေါင်းထဲနဲ့လာတယ်လို့ပဲအနံ့ကိုမခံကျင်တော့ဘူးဒီကလူတွေကတော့စိတ်လိုက်ကြတာငပိရီမပိုင်ရင်ထမင်းမစားကြဘူးငပိရီဦးတဲပွတ်ပွတ်ဆူတာနဲ့နင်းနွေးခပ်ပြီးစားကန်ပြီးတော့ရုပ်တီးလုံမုတ်ထဲစားကြတာပဲဖို့ပတင်တို့အညာကသူတို့ရန်ကုန်ငပိရီကိုလှူစားပုံနဲ့မတူဘူး။ဟိုမှာစားပုံကငပိရီကိုကြိုပြီးရင်စီတက်သေးတာ။ပစံချောင်းနဲ့စက်တွန်ဖြူထောင်းမိသားကိုစီတက်ပြီးမှငပိရီထဲခြောက်ခံနေတော့စက်တွန်ဖြူနဲ့မြုပ်တီးစိမ့်ထောင်းပြီးထထေသေးတာ။ငပိရီကမှွေပြီးပူစားလို့ကောင်းတာပေါ့။အေးလေ။ဟိုကတော့တခါတလေကိုဒီကတော့နေ့စဉ်မှုဆိုတော့ဟိုလိုအစာပလာတွေဘယ်လုံနေနိုင်ပါမလဲ။အပိုင်းဆက်တော့တန်ဆဲတကားကိုကိုစောင်းတိုက်ပြီးလက်လက်အမြန်ဖွင့်လိုက်တယ်။လက်လက်ရဲ့ချစ်လာစွာသောဒေါသကုမာရမောင်တော်ဖရာရွှေစိတ်တော်မျိုးအလိုမကျဖြစ်နေပြီလေ။တတိထအခစားမတော်မေဘုဘခန်းကအကြောင်းလေးကလည်းထုံးစံတိုင်းတန်ဆဲတကားဖွင့်တဲ့ကိုသူတို့တခင်ပြန်လာတာမှတ်ပြီးတညောင်ညောင်နဲ့လုတ်ကုန်ကြပြီးမအော်နဲ့ဟဲ့နင်တို့ပထွေးနဲ့တွေ့လိမ့်မယ်ဘာမှက်လဲ။တက်။ငါနီးလိုက်တာဗျာ။ဒ
ဒီကြောက်စုတ်တန်းတွေဟာလူမှာဒူးနာရတဲ့အထက်လေကားတက်ရတာကိုဥရဲ့ကျုပ်ဒူးနဲ့ဒီလေကားတွေနေကတော့ပြဿနာပါပဲဗျာပြီးတော့လက်ဆေးလိမ့်မိမှာပေါ့ဥရဲ့နော်ဖိတ်ကလည်းစက်တက်နေတာဆိုတာဗျာဘယ်လိုများဖြစ်နေတယ်မသိဘူးဟောဖိုက်စာတဲ့ဘက်လှည့်လာပြန်ပြီရမင်းရမင်းအခမ်းမိကလုတ်တွေကိုဖင်းရင်လက်လက်မိဖို့ခန့်တဲ့အမြန်ရွေ့ရှားတယ်မိဖို့ပေါ်ဟင်ကာဦးတင်ရင်ခလုတ်တွေကိုဖွင့်လိုက်တယ်ပြီးတော့မှအဝိစားလဲဖို့အိတ်ခမ်းထဲပြန်ဝင်လာခဲ့တယ်။ဦးကအဝိစားလဲပြီးနေပြီ။သူ့ထုံးစံတိုင်းပလီကပ်ပစုတစ်ပတ်နဲ့အပေါ်ပိုင်းကအင်ဂျီတုံလုံးဘလို့မှပြောမရဘူး။အိမ်မှာနေရင်ဒီပုံစံမဲ့နေတက်တယ်တဲ့။ဘူကြီးကဒီနေရာမှာတော့ဘူမဆက်မဲ့အညာသားကြီးလေ။ပဲလို့ကြောက်တုတ်ထဲငပြရေးဦးခေါ်ကြညို့ထက်တုတ်ခိုင်းတက်တဲ့ပလာတာကိုထက်တရာခေါ်တက်တဲ့မြန်တီတုတ်ကိုမြန်တီထောင်းခေါ်ပြီးစီရီအရန်စိန်ခိုင်းတက်တဲ့ပေတီဟင်းတဲ့စုပုတ်ခတ်ဖို့စုပုတ်ကလေးဆိုတော့ကိုရှာခိုင်းတက်တဲ့အညာသားကြီးလေဒါပေမဲ့နော်ဂျင်းညာပြီးဘူးကြတဲ့ခွားကြတဲ့အညာသားကြီးလက်ရည်ဦးကတနာစရာပါနော်အညာကနေတကောင်ကျွတ်တမျက်နာလေးနဲ့ရန်ကုန်ကိုဆင်းလာခဲ့တာလေဦးရဲ့ဦးလေးအတော်ဝန်းကွဲတီကကြောင်းထားပြီးလို့ဦးဘွေးရခဲ့တာလေရန်ကုန်ဆင်းလာတော့ဦးကမန္တလေးတက္ကသိုလ်ကဖွေရပြီးသားလေရန်ကုန်မှာသူ့တငယ်ချင်းတယောက်အိမ်နေရင်ရန်ကုန်တက္ကသိုလ်အင်္ဂလိပ်စာဌာနမှာဆရာပုတ်စာလေးဖြစ်တာနဲ့ကဲအဲ့ဒါမှဒုက္ခကျုပ် secret ဘူးကုန်းနေပြီအပြန်လက်မှာဝင်မယ်လို့စကူးထားရနေဗျာအေးအေးဒေါသဖြစ်စရာတမျိုးတို့လာပြန်ပြီမတို့ပါနဲ့မတို့ပါနဲ့ဆရာကြီးရေရော့ရော့ဟောဒီမှာလူတာမှန်သမျှအကုန်ရစီမယ်ဒီလို answer ထက်ကအစီကမပါဒူယာ secret book ကိုယူပြီးဦးစီလက်ထပ်ပေးလိုက်တယ်။ render မှာသူတစ်ပင်တွေကိုရှူစားနေတဲ့ဦးကလက်ရဲ့ secret book ကိုမျက်မှောင်ကျုပ်ကြည့်လိုက်တယ်။အဲ့ဟာဟိုနေ့ကတမဆိုင်ကရလို့လူလူမဲမဲလက်သိမ်းထားလိုက်တာလေ။ဦးမျက်နှာကပိုပြီးရှုံ့နေသွားတယ်။ကျုပ်ဘယ်တော့ကအစီကမပါတဲ့ secret ကိုတောက်လို့လဲ။မျက်နှာလေးများရမလားလို့တွားလို့မိပါတယ်။မျက်နှာမရပဲခြေတော့ပေးရတော့ခံလိုက်ဒေါ်လက်လက်ထွေခံလိုက်တည်ဘူးလေ။ဦးက secret ဆိုဘာတစိုက်ရလို့ဆွတ်ဆွတ်မြဲမြဲတောက်တာမဟုတ်တော့အဲ့ဒါအစီကံပါတဲ့ secret တွေအစီကံမပါတဲ့ secret ဆိုမျက်ပြီကလာလဲကြုံတောက်ဘူးဟုတ်ပါပြီဟုတ်ပါပြီဒီလိုဆိုရင်လက်အောက်ဆင်းဝင်လိုက်မယ်လေတော်ပြီတော်ပြီမဝင်နဲ့ကဲဝင်နဲ့ဆိုလဲငွေယုံရှိတာပေါ့ဦးစိတ်တို့ကြီးရဲ့ဦးစိတ်တို့ကြီးထမင်းစားဖို့ပဲအမြန်ဆုံးလုပ်လိုက်မယ်နော်မိဖို့ပေါ်ကဟင်ကာဦးစူးနေပြီကြောင်ရင်ထဲကငွေကောင်းစိတ်ကိုယူပြီးမြုပ်စုံထဲထည့်လိုက်တယ်လေခောက်ချိုးဂူနီအိတ်ဝိုင်းခံအားမနေတော့ဘူးဒီတိုင်းပဲလက်တံပြောင်းလိုက်တော့တယ်ဒီချိန်ဆိုအောက်လာမှလည်းမရှိပါဘူးအေးလက်တွေကိုထွက်နှုတ်ဆက်တဲ့အဖိုးကြီးတော့ရှိရှာတယ်တက်နိုင်ဘူးမြေုပ်ကောင်းထောင်းရင်ကြံတဲ့လက်နဲ့မိခလုတ်တွေကိုလှမ်းပိတ်လိုက်တယ်အဖုံဖွင့်ပြီးမြေုပ်ကောင်းခတ်ဟင်ကာဦးချပြီးဝတ်သားကုန်းမောင်ကြီးကျော်ဦးကိုတင်လိုက်တယ်မိရှိန်လေးနဲ့ပူသွားမှာပါတမင်းပွဲကိုလက်အမြန်ဆုံးပြင်ဆင်လိုက်တယ်ဟင်ကပကံဝတ်သားပကံဦးထမင်းပကံများပြီးမှဇွန်ခင်းတစုံရေစေးအဝိနဲ့တုတ်ပြီးချပြီးတော့စောင်းနဲ့ငရုတ်သီးစိမ့်ပကံပြားလီလက်ရဲ့ထမင်းပကံများဒါပဲဦးနေရမှလက်လဲငပိရင်ငရုတ်သီးဖျက်ရပြီအလင်အလွန်ကြိုက်တဲ့မိန်းမလီဦးကငရုတ်သီးကိုမကြိုက်တာမဟုတ်ဘူးတိတ်ကိုကြိုက်တယ်ဒါပေမဲ့ငရုတ်သီးစားပြီးလို့စီးသွားတဲ့အခါခံရတဲ့အပူတန်းကြောင့်ကြောက်ပြီးဖျက်လိုက်တာတယ်ငပိရကိုတော့ဦးကစိတ်ကမကြိုက်တာသူ့အညာငါငပိချက်ကိုတော့စိုက်ပါလေစစ်ကူရရင်လက်ကိုချက်ခိုင်းနေအငင်ကတော့မစားတာပဲကောက်ပါလေလေဥမာတွေ့တူလီကနည်းနည်းရှိခြင်းမီဥရဲ့လာထမင်းစားမယ်လာမယ်လာမယ်ဒီမှာအပင်လေးတစ်ပင်တေတာများလာလို့လက်ကထမင်းစပွဲကားကနေဖြူဖြူပြပြရှောက်လာတက်ပြီးအိတ်ခမ်းထဲဝင်လိုက်တယ်အော်ဦးဟာဗျာလက်တူနှစ်ယောက်အိတ်ခမ်းဝမှာတိတ်မိကြတာလေလက်ကတပင်ကြီးအောင်မလာလို့လာတာဥထွက်လာတာဘယ်သိပါမလဲအဲ့ဒါကြောင့်ကျုပ်ပြောတာပေါ့ဟိုဒီခန်းကြီးကလူနှစ်ယောက်တောင်မရှောင်တာဘူးခဏခဏတိုက်မိနေတာပဲကျုပ်သိစိတ်ပြက်တာပဲဒေါ်ကြီးမော်ကြီးနဲ့အေကမ်းဘက်ထွက်လိုက်တဲ့ဥလက်ကိုလက်လှမ်းဆွဲလိုက်တယ်ဥကလည်းလေဘလို့ဖြစ်နေတာလဲရန်ကုန်မြို့မှာဒီလိုတိုက်မိတဲ့အခန်းချင်းချင်းလေးတွေကိုနေချင်းရက်နဲ့မနေနိုင်တဲ့သူတွေအများကြီးနော်သိရဲ့လားလက်ကဥရဲ့ဤတွဲစားပြုတ်နေတဲ့လေယုံလက်မောင်းကိုဖက်တွယ်မိနှဲလိုက်တယ်ကျုပ်တို့မှာဒီတဲ့ကျဲတဲ့အခန်းတစ်ခန်းတော့လိုအပ်နေပြီးဒေါ်ချက်လေးဦးလီတန်ကနည်းနည်းပြော့သွားတယ်ဒေါ်ချက်လေးလိုလဲခေါ်ပြီလေ
ချက်လက်တို့တနည်းနည်းတော့ဝေကြတာပေါ့ဦးရဲ့ဒီခန်းဝယ်တဲ့အကျွေးလေးတတောင်းမကြည့်သေးဘူးဆိုတာတတိယပါအောင်နော်။အိုးဘာဆိုင်လဲ။ကေကေစိတ်တော်မတိုးလိုက်ပါနဲ့။ဦးစိတ်တို့ကြီးရဲ့ညောင်ညူလေးကိုလည်းတနာပါအောင်။ဦးစိတ်တို့ကြီးစိတ်တူရင်ညောင်ညူလေးကနေစရာမရှိတော့ဘူးရှင့်။လက်လက်ကပြောပြောဆူဆူရင်းအောင်ကိုစက်ကနေကိုက်ဆွဲလိုက်တော့ဦးကတအားကော်တယ်။ညောင်မဟုတ်ဘူးခွင့်မလေးခွင့်မလေးခွင့်ညူလေး။ဦးမျက်နှာကမချုံမချင်ပြုံးလို့လက်ပါကိုလိမ့်ဆွဲလိုက်ရင်အယူမတယ်ဒါပဲ။လက်ပါကိုလည်းမနှံ့ဘူးနှစ်ဖူးကိုရောဟွန်းမိမနှမ်းတာတောင်အချိန်မီယာရွေးနေသေးလားမသိပါဘူးတော့ကဲမြောက်ညိုဘာဆိုင်လာပြီကျုပ်ကိုထမင်းမကြွေးတော့ဘူးလားသူစိတ်ကြီးနေရင်စကလိန်တုံးပြီးဘာဆိုင်ဘိုက်စာတို့ဝတ်သားဝတ်သက်တို့ကြက်သားကြက်သက်တို့အရက်တော့အရောက်သက်တို့ချက်တစ်ချက်တဲတို့အဲ့ဒါမျိုးတွေတုံးပြီးပြောရင်တေချာပြီဦးစိတ်ကြီးနေတဲ့အချိန်သူကလက်လက်ကိုဆက်ခွင်ရင်မိဖို့တဲ့ရောက်လာကြတယ်လက်ကထုံးစံတိုင်းဥပကံတဲ့ကိုဟင်းခတ်ထည့်ပြီးတယ်သူကတော့ဝီသည်သူဟာသူဇွန်ခင်းကြီးနဲ့ငှောက်စားနေတာပဲလက်ပစက်သေးအသားဖက်လေးဗာလေးခွန်ပေါ်ဝေးလို့ပကံတဲ့တောင်ပြန်ထည့်မပြေဘူးလက်တို့ကတော့ဟင်းကားတော့မှုတ်ပြီးတိုက်လိုက်ချင်နေတာရခါစားလူတွေရှိမှတခါလုံပြီးလို့အော်ခံရပြီးကလေးကလက်လဲနောက်မလုံရဲတော့ဘူးမကက်လက်နဲ့တဲ့ကလက်တာကိုဥကမကြိုက်ဘူးလေဒါကလတ္တာမှမဟုတ်ပဲချက်တာကိုနော်တမင်းနေပါလို့အများကြီးစားနေတာလေဟင်းမြမြစားလို့ဆိုချက်လင့်နော်ဝတ်တပ်ကြီးဖြစ်လာလို့ကတော့ပြောလိုက်ပါပြီရဲ့ဗျာအိုးလက်ကြည့်လေလက်ကလည်းပြောပြတာပါနော်ဦးကိုကြောက်တာနဲ့လက်တမင်းကိုနောက်ထပ်ထက်မထည့်ရတော့ဘူးဦးကတော့ရတယ်တမင်းကိုတပကံမင်းနောက်ထပ်ဘယ်တော့မှထက်မထည့်ဘူးဟင်းမြမြစားတယ်တော်ပါသေးတယ်ကလေးမရှိပါမရှိနှစ်ယောက်သေးလေးနှစ်ယောက်သေးဝင်ငွေလေးနဲ့အတင်းအတင်းမို့နှုတ်မလို့ကတော့စိတ်လျှော့ရေးအတွက်ဦးဟင်းစားဖို့နဲ့ဒီနေ့အသားငါးစင်းလုံးနဲ့ဦးစိတ်တူတူကြည့်လို့တောင်းကောင်းမယ်ဦးကထမင်းစားပြီးရင်ရွေးနေ့ကြကြတောက်တက်တယ်ဦးထမင်းစားခဲ့ရနီးတပူးထက်ကနေရွေးနေ့တစ်ခွက်လက်ငှဲ့ပေးထားရတယ်သူ့ဟာသူငှဲ့ရင်အပူကလောင်မယ်လေအပူလောင်ရင်ကလေးဆိုးကြည့်လို့အောင်းမယ်တဘူးကအချောင်ကွဲရအောင်မယ်တခါဖြစ်ပြီးကလေးကမလက်လက်ထွေးတို့မှတ်သားပြီးပြီထမင်းစားကနေမှကျွတင်ခဲ့ထားပြလိုက်ပြီဦးကတောက်ပြီးတဲ့ယူနီခွက်ကိုစပွဲပေါ်ချလိုက်ပြီးထိုင်ရကမတက်ရက်လိုက်တယ်ကဲဘလို့လဲတို့ချက်လေးကျုပ်အလင်းသွားရမလားခမည်းအလင်းသွားမလားကျုပ်ကတော့အချက်ပေးနေပြီထုံစံတိုင်းထမင်းစားပြီးတာနဲ့လက်တို့ပြက်တနာကစပြီးထမင်းစားပြီးတာနဲ့နှစ်ယောက်တစ်ပြန်နဲ့ဝင်းသွားချင်လာတဲ့ပြက်တနာပေါ့ဘလို့မှဖြစ်ရှင်းလို့မရတဲ့ပြဿနာကိုထမင်းစားပြီးတာနဲ့လက်တို့ရင်ဆိုင်ရမည်လက်ကျူးစားကြည့်ပါလေအချိန်ပြောင်းလဲဖို့လေဘလို့မှမရဘူးဦးထမင်းစပွဲကထားရလိုက်တဲ့ချိန်မှာလက်ကလည်းအချက်ပြီးနေပြီလေဒါပေမဲ့တိတယ်မဟုတ်လားဦးစိတ်တို့ကြီးအကြောင်းကိုဦးတော့ပါလက်ကရသေးတယ်ပကံတွေစိတ်လိုက်အောင်မယ်အဲ့ဒါပဲကျုပ်အဲ့ဒါကြောင့်ပြောတာပေါ့အခန်းတစ်ခုဟာလူနှစ်ယောက်ရှောင်းတောင်းအောင်အပေါက်ကျရမယ်အင်းနာနှလုံးပါရမယ်ဒါမှပေါ့ဟောအခန့်ဘက်ကိုလှည့်လာပြန်ပြီဦးရဲ့အောက်လာကလူတွေလူများဘင်းနဲ့လုပ်ပါမလဲ6ယောက်9ယောက်တွေလက်တူလို့တော့6ယောက်9ယောက်စလုံးတစ်ပြိုင်နဲ့ခင်ဗျာတက်ချင်တာမျိုးတော့မဖြစ်တော့ပါဘူးနော်ချင်းများဖြစ်ရင်တော့ဒုက္ခဟိုဘက်ခန့်ကအပြူကြီး2ယောက်လက်တူလူများဖြစ်သလားမသိသူတို့လဲစအတူတူတွားအတူတူပဲလေအောက်ဆုံးထက်ကအလွှာနှလွှာရထားတဲ့စင်နီတို့မြေပိုင်ရှင်တာမီကတော့ဒီပြဿနာဖြစ်မှာမဟုတ်ဘူးအင်းဒါကအပေါ်တလုံးအောက်တလုံးကိုအပိုင်းဆက်လေးဦးကိုလက်တိုက်ခန်းကြည်ကြီးဝယ်ပေးချင်ပါတယ်တများတနိုင်ရင်ဦးတို့များမလို့ချင်ကြည်ကြီးနဲ့တောင်ထားလိုက်ချင်သေးဦးကတစ်ပင်ပတ်မင်းလဲချစ်ကချစ်တက်နေချင်ကြည်ကြီးရဲ့မှာစိတ်ဆန်းတစ်ပင်ပတ်မင်းတွေညနေညခင်းဦးဘီယာတို့အရက်တို့ဇင်ခံတောက်ဖို့ခြံထဲမှာထီကြကြီးတစ်စင်းလဲဖိုက်ပြီးလိုက်အောင်မယ်ထီကြအောက်က drink bag ပေါ်မှာဦးကချင်းချောင်းလက်စနဲ့ဘီယာကတောက်လို့ဘီနာကဒန်ကလေးပေါ်မှာလက်ကလည်းအချူရည်ဘူးလေးနဲ့ကဲဘလောက်နိုင်လဲတနေ့နေ့တော့ရရမှာပေါ့ဦးရဲ့နော်မလို့စေတော့လက်တို့မှာတိုက်ခန်းကျွေးမကြည့်သေးဘူးရှင်အခန်းဝယ်ဖို့ဦးတငယ်ချင်းစီကဆွဲထားတဲ့အကျွေးလေးတော်တော်ကျန်နေတယ်တလကို5000 5000ဆက်ရတာအခန်းလေးဝယ်ဖြစ်အောင်ဆိုပြီးဦးတငယ်ချင်းက2000ထုတ်ချေးရှာတာ8000ကတော့ကြည်သွားပြီအခန်းဝင်မယ်ဆိုတော့
လက်တို့မှာဘာဝင်ဝင်မှရှိတာမဟုတ်ဘူးထိုင်စားနေချိန်လေးဦးလည်းအလုံးမရှိလက်လည်းလုံးမရှိအေးအိမ်ဝယ်ဖို့ဆိုတဲ့ရည်ချက်နဲ့ဥစုထားတဲ့ပတ်စံ5000တော့ဘယ်မှရှိတယ်87ကျွရှင်နှစ်ခုကစုလို့ရတဲ့ပတ်စံ2000ရယ်ဆိုတော့9000ပေါ့အဲ့ဒီငွေ9000ကိုထိုင်စားလိုက်တာ89AB မှာကုန်ရောဘာလို့မလဲလက်တို့မှာငားနေတဲ့အိစပေါ်တင်ထားတဲ့5000ပဲရှိတယ်တက်နိုင်ဘူးနောက်ခါလာနောက်စီစပေါ် 5000 တလ250အင်ကစပေါ် 5000 ပြင်ယူပြီးတော့တလ3000နဲ့6လ1000နဲ့စပေါ်မရှိတဲ့လားချုပ်လုံးချင်းတိုက်ကလေးတုံးလုံးကိုငှပစ်လိုက်တယ်ပိုးရငွေ3200ကိုအတုံးစိတ်လှုပ်လိုက်နေလीအဒီ3200ကုန်ရင်တော့ဘာလို့ရမှန်းမသိဘူးလက်ရဲ့လက်ဝတ်လက်စားတွေတော့ရှိတယ်ပေါ့အဲ့ဒီတုန်းမှာတိုက်ကန်ထရိုက်ဆရာတပည့်နဲ့တွေ့တယ်အရေးကြလေအရေးကြရောင်းစီထက်တပေါင်းလေးရှုံးမယ်ဆိုတော့ယူချင်တာပေါ့အင်္ဂါဘဝကိုတနစ်ကျော်ဖြတ်တန်းယုံနဲ့လက်လက်စိတ်ညစ်နေပြီ6လလောက်နေခါရှိတယ်စပေါ်နဲ့အင်လာခတိုးတောက်တာသူ့အိမ်ကိုတန်ရရင်လာကြည့်တာပတ်စံချီတာဆက်စုပ်တာအစုံပါပဲအဲ့ဓာရီအဲ့ဓာရီထက်အဓိကကဥရဲ့ပြဿနာနေရင်တစ်ချက်ချာအခန်းချင်းကရက်ဥနဲ့ဘလို့မှမဖြစ်ဘူးဟိုဘက်ကခလင်းငိုတန်းစုညံတန်ကြားလာနဲ့ဒီဘက်ကနေသူ့တန်ကြီးမိုးချုံတလို့အောင်းအောင်းပြစ်လိုက်တာလက်မဲကြားတွေကအားရနာမျက်နှာတွေပူရတယ်သူကဘသူနဲ့မှလဲအယောတဝင်နေတတ်တာမဟုတ်အဲ့ဒီတော့မခက်ဘူးလားလက်မသာဟိုလူသွားလေးဖြစ်ပြရဒီလူမျက်နှာချိုလေးတွေးလိုက်ရတယ်လေဘာပဲဖြစ်ဖြစ်ကိုဦးကိုအင်ကခန်းလေးတစ်ခုကိုဖြစ်နိုင်ရင်တော့လက်လူချင်တာပေါ့အခခွင်းလဲတင့်နေတယ်မဟုတ်လားဒီတော့ဥလူပြိုဘဝတုန်းကတူတူနေကြတဲ့ဥနဲ့လက်ညခါစား87ကအဲ့ဒီဥတငယ်ချင်းတိုက်ခတ်မှာပဲရရတည်တယ်ဥတငယ်ချင်းလူပြိုကြီးတထေးစီကပထမအရစ်ပေးဖို့ပတ်စံ5000ဆွဲလိုက်တယ်ပထမရစ်ကတသိန်းဆိုတော့လက်ရဲ့လက်ဝတ်လက်စားလေးတွေရောင်းလိုက်တာနဲ့ပြေးသွားရောတိုက်က89ကုန်ခန်းကြီးမှာပြီးတယ်ဥကျူရှင်ကလည်းဖွင့်လို့မရသေးဘူးနောက်ရစ်တွေကိုဘယ်လိုပြပပမလဲဆိုတာစဉ်းစားလို့မရဘူးဦးတငယ်ချင်းကိုလည်းအနာနာပေါ့6လအိမ်က89အောက်တိုဘာမှာတနှစ်ပြည့်တော့တိုက်ကလည်းမပြီးသေးနဲ့ဦးတငယ်ချင်းအိမ်မှာနှစ်လလောက်ပြန်နေရသေးတယ်ပြီးတော့တိုက်ဆောင်နေတော့နောက်တရက်အတွက်လည်းသူ့စီကပဲယူပေးလိုက်ရတာပါပဲနောက်တရက်က5000အေးနောက်တရက်ပြီးတော့နောက်တရက်လာပြီးပေးစရာမရှိဘူးဘာလို့ရမှန်းမသိဘူးဦးတဘောကတော့အခန်းကိုမယူတော့ပဲပြက်အပ်ချင်ပြီလက်ကကြတော့မိမတာမဟုတ်လားပေးပြဲအချင်းပါမလဲဦးတငယ်ချင်းကိုလည်းအားတော့အနာရပေါ့ပေးပြဲအချင်းပါမလဲဦးတငယ်ချင်းကလူပြိုကြီးတကူတယ်အမွေတွေအများကြီးရထားတာသူကဒါချိမယ်ဆိုရင်လက်ကလိုချင်တယ်အဆင်ပြေတာနဲ့ပြက်ဆက်မှာပေါ့ဦးကတော့ပြောမရဘူးမလုပ်ချင်ဘူးလေတော်ပါသေးတယ်ဦးတငယ်ချင်းကနှိမ့်တိန်နေတာဆိုတော့အကျိုးကြောင့်တည်ပြီးသူ့မေးစိတ်နဲ့စွကြီးထုတ်ပေးရှာတယ်သူကလည်းအမွေထိုင်စားတဲ့သူဆိုတော့ငွေအများကြီးမရှိဘူးလေလက်တို့ကအာနာပြီးမြင်တော့သူကိုယ်တိုင်တွားရောက်ပြီးငွေတသိန်းထက်ချီတယ်အခန်းလေးအဖက်တင်တော့အောင်လှုပ်လိုက်ပါတဲ့ဦးကျူရှင်က90စုလိုက်ကြမှပြန်ဖွင့်လို့ရတယ်လက်တို့ဒီတိုက်ခန်းပြောင်းတော့ဘာဝင်ငွေမှမရှိသေးဘူးရည်စရာတော့ကောင်းတယ်ကို့ငွေ5000သူများငွေ3000နဲ့ကိုကတိုက်ခန်းပိုင်ကြီးပေါ့လေဒီတိုက်ပြောင်းတဲ့အချိန်မှာအတော်ကြီးရတယ်ရွှေချောင်းပြောင်းပြောင်းဝမ်းခေါင်ခေါင်ဖြစ်လေလက်ထဲပတ်စံကမရှိတော့ဘူးငွေ3000ကျော်ကကုန်ပြီမထူးတော့ပါဘူးကျွေးထူမပူတန်းထူမရဆိုတဲ့စကားတိုင်းဦးတငယ်ချင်းစီကငွေ3000ထည့်ယူရပြန်တယ်ဦးတငယ်ချင်းရဲ့အကျွေးဟာ2,300တောင်ဖြစ်သွားတော့တယ်ဥမာကျူရှင်ကျောင်းသား400လောက်ရှိတယ်တယောက်ကို50ပဲဦးကယူတော့တစ်လကိုလက်တို့ဝင်ငွေဟာ2000ရှိတယ်ကျူရှင်အခန်းကားကတစ်လကို2500မြေရာဒီဝင်ငွေမရှိတဲ့အချိန်တုံဖို့နဲ့တနည်းအတွက်အမျက်ခွန်5000အတွက်ကိုလက်ကတလ3000စုတယ်ဥတငယ်ချင်းကိုတလ5000ဆက်တယ်ကျန်တာအသုံးရှိပေါ့ခုတော့ဥတငယ်ချင်းစီမှာ8000ဝင်သွားပြီ90က3000ဆက်တယ်91က5000ဆက်တယ်တလကို5000နဲ့နောက်3နှစ်ဆက်မှတိုက်ခန်းကြီးကကြည့်မှာပါလားမင်္ဂလာဆောင်တွဲလေးပါလေဒီကြတဲ့ပေါက်မြင်တော့လေတမျိုးပေါ့လေဥတက်ဦးကြီးရေ95ကကျော်မှတိုက်ခန်းကြီးတို့ညီတို့ဆိုတာစိတ်ကူးရင်နိုင်မရှင်ရေစိတ်ကူးပဲရင်ရမှာနော်လက်တွေ့ဘလို့လဲမသိသေးဘူး
ဟုတ်ဗျာမင်းငိမ့်သွားပြီမိပြတ်သွားတာလားတို့ချက်လေအေးအေးပြဿနာတစ်ခုအဖြစ်ပြင်ပြီအိမ်သာတက်ရင်ဥပစာဖတ်တက်တယ်လေမိမပြတ်ဘူးသေးဘူးမိလုံးကျွတ်တာဖြစ်မယ်မိရတက်တာကြောင့်ဖြစ်မယ်တက်လိုက်ကြလိုက်ဆိုမိကျွတ်ရောဒုက္ခပဲကွာဥထက်ခဲ့လေမိလုံးတက်ရှိတယ်လက်တက်ပြင်မယ်ပြည့်စစ်ကြောင့်လဲသူဘာမှသိတာမဟုတ်ဘူးမိလုံးတောင်လက်တက်တာမဟုတ်ဘူးမျက်စိကမုံဒေါသကလည်းဒေါသနဲ့ဆိုတော့မတော်တက်တွေဘာတွေလိုက်ကုန်မှလက်ဆုကတည်တယ်လေမိလုံးကြွင်ရင်လက်ပဲတက်တယ်မိဖို့ကွင်ပြက်လဲကိုဟါကိုဆက်လိုက်တာပဲဒီလိုမိလုံးခဏခဏကြွင်နေလို့တော့ဘယ်ဖြစ်မလဲဒီလိုပဲဥရဲ့ကဲဥရဲ့ညဉ့်ညူစိတ်တူတာနောက်တာမြင်မြန်လေးစင့်တော်မူပါလက်မှလည်းဘိုင်းနေပဲရှင်ဥကိုညာလို့ဟိုတေးဒီတေးနဲ့စိတ်ကိုဖျောက်ထားရတာပကံနေကိုစိန်ဆွဲစေးရင်အန်ဒီရဲ့ကိုလွှဲထားရတာဟွန်းမိမရှိပဲဒီတိုင်းသွားမလို့လားမိလုံးတက်ရအောင်မယ်လေရတယ်လက်ပြီးမှတက်တော့မယ်အော်ဥရဲ့ခက်ပါပြီတော့မိမရှိတာကကိစ္စမရှိဘူးအန်ဒီရဲ့ကိုလွယ်မထားနိုင်တော့ဘူးရှင်ဒီနားမှာထားတဲ့ဆက်လေးနဲ့လေးဘေးရောက်ပြန်ပါလေဟောကြားရပါပြီအေကန်လေးကဥရဲ့တန်လက်အင်တာတဲဝင်မလို့ခဏပဲရှိသေးတယ်တို့ချက်လေးကျုပ်စိတ်လေးတွေဘေးနားတိတ်လိုက်တယ်လေစတီစပွဲအန်ဆွဲထဲမှာလေဥရဲ့ okay okay အိုဒါကီတာတခါတလေတွေ့ချင်မှတွေ့တာဆိုတော့စိတ်ကမဖြောင့်ဘူးဥတွေ့လားတွေ့ပါဘူးဗျာရှာတာပဲမပြောဘူးလားမပြောဘူးလားကို့လူကြောင်းကိုပဲတိပါတယ်လို့ဆိုရှိပါတယ်ဥကလည်းအန်ဆွဲတောင်လေးမှာစစ်ကိုင်းနဲ့ထည့်ထားတယ်တောင်လေးမှာလေโอเคโอเคတွေ့ပြီစေဘော်လီညာစစ်ကိုင်းနဲ့ထည့်ထားရတယ်လို့ဗျာကြည့်ကြည့်အပြစ်ကမလွတ်ချင်သေးဘူးဥဟာလေးတကယ်ပဲတိလားလက်အင်နာကထွက်လာတော့ဧကမှာဥကစီဘောလေးကိုမိကိုထောင်းထောင်းထအောင်ဖွန်ဆိုင်ရင်းညီတက်နေတယ်လက်ကတော့ဧကနဲ့တန်းသွားပြီးတိမ့်ထားတဲ့မိလုံးတစ်ကိုယူပြီးအင်တာမီလဲလိုက်တယ်လက်အတွက်ဘာမှမခတ်ပါဘူးမိလုံးလဲတာလောက်တော့လက်တိတ်ကျွမ်းနေပါပြီဥရေဒုကိုစင်းနေပေးမယ်လေတော်ပြီတော်ပြီနားကြမှာပဲလိမ့်မယ်ဒုကအခုကြတော့ကြောက်သွားပြန်ပြီဗျာလေကားတက်လို့ပေါင်းနေတယ်နားလိုက်တော့ပျောက်သွားတာပေါ့ကဲဒီနေ့လဲနားလက်စနဲ့နားလိုက်အောင်ဦးဆင်းလိုက်တက်လိုက်မလုံးနဲ့တော့လှုပ်မယ်နုမို့ဆိုကြုတ်အိတ်မိလိမ့်မယ်တစ်ခါကလေးပဲတားလို့လဲရမှာမဟုတ်တဲ့တီဦးတန်တမကြီးရေနေ့လဲထမင်းစားပြီးတာနဲ့လဲလန်ထိတ်ကမီနီမာကတ်တွေကိုမတော်ရမနေနိုင်တဲ့ယောဂဥမာရှိတယ်နေ့လဲအိမ်မနေရင်အိမ်မှာဆိုးလို့တယ်အိမ်မီရင်ဝက်လာမှသူကြောက်တယ်လေဒီတော့ထမင်းစားပြီးကလေးကညနေကျရှင်3နာရီမတိုင်ခင်ထိမီနီမာကတ်တွေစတိုးဆိုင်တွေကိုသွားတယ်ပစ္စည်းအတစ်ဆန်းတွေကိုရှောက်ကြည့်တယ်တိုလီမော့ဆာအထူးဆန်းပစ္စည်းလေးတွေကိုဝယ်တယ်နှစ်နာရီခွဲလောက်မှအခန်းပြန်လာလိမ့်မယ်အဲ့ဒါနေ့တိုင်းတူးကျင့်မယ်လက်ကတော့ထမင်းစားပြီးတာနဲ့လက်ထုံးစံတိုင်းအိပ်ရာပေါ်ရောက်သွားပြီနည်းနည်းလေးနာရီအိပ်ရာကထားထားရတာနေခင်တရေမအိပ်ပဲလက်ဘလို့မှမနေနိုင်ဘူးဥဘလို့လို့ပြောပြောဒါကတော့ sorry ပဲဆရာတို့ချက်လေးကြောက်ပဆိုင်ကောဟောကြည့်မျက်လုံးမေးနေပြီပြောလို့လည်းမရဘူးဟေးထားပြီးဈေးတွေပါလေးတော့ပါလားအင်းကြီးတို့ထမင်းတို့တော့ဝယ်လေတို့ချက်လေးဇဲဝေးဇဲဝေးဇဲဝေးတော့ဘူးတော့ဘူးလားအဲ့ရဘောကလက်ကမျက်လုံးတွေမှိတ်ထားရင်ခေါင်းကိုရနေဟေးဒီချိန်မှာတော့လက်ကိုဗန်းထဲမှာလာမြူဆဲလို့မရဘူးမှန်အင်းနော်နေ့လေနေ့လေအိပ်ပြီးဝတ်တုတ်ကြီးဖြစ်လာလို့ကတော့တိတိတက်တွဲ slim body လေးတစ်ယောက်ကိုရှာရမယ်ကြားလားတို့ချက်လေးကြားတယ်ကြားတယ်ဥပါဒါရှာခြင်းရှာမရှာခြင်းနေလက်ကိုဝတ်တုတ်ကြီးဆိုပြီးပြစ်ချင်လဲပြစ်ခဲတော့အမြဲရှူးရှူးရှာရှာဒေါသဖြစ်နေကြဥကိုလက်ကဒီချိန်မှာတော့အလုံးကိုအရှုံးပေးမြဲတိုင်းဘာမှပြမပြောနိုင်တော့ဘူးအဲ့ချင်မူရင်နဲ့အတွေးတွေရှုပ်ရှက်ခက်ကုံစပြုတ်နေပြီဥရေဥတော့ရင်အပြင်ကတကားတော့ခတ်သွားဖို့မမေ့နဲ့ဦးကိုနားတဲ့နေ့မှာစိတ်ရိုးစွပြုတ်လုပ်ပြရအောင်မေစိတ်ရိုးတို့ဝေရိုးတို့ကချင်းစရာကောင်းတယ်လေတန်ဆွေတကားဆွပိတ်တန်ကြောင့်လက်မျက်လုံးတွေပွင့်မလို့ဖြစ်သွားပြီးမှပြန်မိတ်သွားတယ်။ဥတကားဆွရင်ဒီလိုကြီးပဲ။ဥဘကအပြိုကြီးတွေရဲ့တကားဆွတန်ကြရင်တော့သူ့ဒေါသဖြစ်ပြီ။ဥနှစ်ချက်ခွဲရောက်အောင်ပြန်လာနော်။လက်ကော်ဖီစင်တင်လောက်ထားမယ်။နေ့လည်ချုပ်ဖို့ရေလဲခွင့်ထားရအောင်မယ်။နေ့လည်ကော်ဖီနဲ့စားဖို့ကိတ်မို့တစ်ပိုင်းကြံတာလောက်မှာပါ။၃နာရီမှကော်ဖီတောက်ပြီးတော့၃နာရီခွဲပြီးလက်တို့ကျူးရှင်ပြန်သွားရမယ်။โอ้อู้ซีเครทบูเวพุตริยามาทีมมาเยยามมาบาตุหาตุตุเมพี่รอแล้วโกเป็น
လက်ဆက်မတွေးနိုင်တော့ဘူးအတွေးစားတွေပြတ်တောက်ပြီးလက်အိပ်ပျော်သွားခဲ့ပြီအပိုင်း15ည9နာရီမှာတော့တုံးထက်တိုက်ရဲ့အရွာလေးတွေဟာပြန်ပြီးတဝင်လှုပ်ရှားလာခဲ့တယ်မိအောင်လေးတွေတဖြည်းဖြည်းလင်းလက်ကျလာပြီးတီဗီဖွင့်တန်းခလေးငိုတန်းဇွန်းတန်းပကန်တန်းချက်တန်းပြုတ်တန်းစကားပြောတန်းလူခော်ပဲမိတန်တို့နဲ့လှူရှားစပြုပြီးစူးရှက်ရှက်ဟင်းနဲ့ကျွေးနဲ့တွေကလည်းတကူလုံးကိုဖုံးလွှမ်းလို့တတိုင်လုံးမှာတလုံးတာရှိတဲ့တယ်လီဖုန်းနဲ့ကြီးကလည်းအဲ့ဒီချိန်မှာတကွန်ကွန်မိစပြုတယ်တယ်လီဖုန်းမိလာတဲ့ချိန်မှာစန်နီကတယ်လီဖုန်းနောက်မှာရရင်လက်မပတ်ကိုငင်းနေတယ်တယ်လီဖုန်းကိုသူ့မကြားပြီမယ်တကယ်တမ်းကတယ်လီဖုန်းလာပါစေလို့သူ့ဆုတောင်းနေတာသူ့မိရဲ့ဖုန်းမဟုတ်ပဲအပေါ်ထက်လွာတွေကဖုန်းလာပါစေလို့ဆူတောင်းနေတာတီဗီရှိတဲ့အရာတွေကဖုန်းပေါ်ဒါမှသူတီဗီတွားကြည့်လို့ကောင်းမယ်လေတီဗီကိုစနီတိတ်ကြိုက်တယ်အထူးသဖြင့်စနီအကြိုက်ဆုံးကကျညာနဲ့နိုင်ငံသားကားတွေပဲကျညာကစနီကိုနားလည်နိုင်စွမ်းရှိတယ်နိုင်ငံသားကားတွေကတော့ဇလန်လေးကလူကြီးတွေဟာသူ့ဖေလေးလူမျိုးတွေလို့အန်တီမေရီပြောပြထားဘူးလို့သူကြည့်တာတနက်ပြစ်တာတို့ထိုးတာကြိုက်တာတို့ကြတော့စနီကြောက်တယ်လေစနီထုံစံတိုင်းတားလို့သူကိုခေါ်ရင်အန်တီမေရီရဲ့ခန္ဓာကိုယ်ကြီးဣပိဣပိနဲ့အပေါ်လာကဆင်းလာတယ်။အန်တီမေရီအပြင်ကပြင်ရောက်တာမကြသေးဘူး။တာမီမြောက်အန်တီမေရီဝင်လာတဲ့ဟင်းနဲ့စားနေတာ။တွားလေကိစ္စအဆင်မပြေခဲ့လို့စိတ်ညစ်နေတာလည်းပါတယ်။အန်တီမေရီဖုန်းနောက်ရောက်တဲ့အချိန်ကျမှဆန်နီကသူ့မိကိုမြင်တယ်။အန်တီမေရီဖုန်းကောက်ကင်လိုက်တာနဲ့ဆန်နီမျက်နှာပြုံးရွှင်သွားတာပဲ။အပပနဲ့စူညာနေအောင်သူ့မိကိုမိတော့တယ်အန်တီမေရီကလက်ကပြထားရင်းစကားပြောတယ်ဟုတ်ပါတယ်ဘာလို့လဲအော်ဟုတ်ကဲ့ခဏကန်ထားပါနော်အန်တီမေရီဖုန်းကိုပြီးချလိုက်တာနဲ့ဆန်နီတိပြီသူ့မိဖုန်းမဟုတ်တော့ဘူးဆိုတော့ကိုဆန်နီတိပြီအန်တီမေရီကစတီစပွဲအောက်ကဆိုင်ရလေးထက်ကတည့်ရယူပြီးဆိုင်ရေးလိုက်တယ်အန်တီမေရီလက်ထက်ကဆိုင်ရကိုဆန်နီလှမ်းယူဖတ်တယ်ပြီးတော့ညနာရှုံးမဲ့သွားတော့တယ်။ဆက်ရထက်မှာရေးထတာကဒေါခင်လေးတဲ့။သွားပြီ။အဲ့ဒီခန်းမှာတီဗီမှမရှိပဲ။ဆန်နီကဆက်ရလေးကရင်အပြင်ထွက်သွားတယ်။ရေကနာကဒေါခင်လေးလိုရေကတ်ထားတဲ့ဘဲခလုတ်ကိုနှိပ်လိုက်တယ်။ပြီးတော့သူ့တို့ခန်းရှိကနေအပေါ်ကိုမော့ကြည့်နေတယ်။ဟော၊ရန်နာမပေါ်လာပြီ။ဒါကအပြူကြီးအငယ်မှဆန်နီကလက်ဟန်ချေဟန်နဲ့ဖုံးပြော့ပြပြီးသူ့တို့ခန်းကတွေ့လောင်ကျူးလေးမှာဆက်ရညှက်ပြီးလိုက်တယ်။စနီအခန်းထဲပြန်ဝင်လာတော့အန်တီမေရီကအပေါ်လာပြန်တက်မသွားသေးဘူးအေဂန်ကနှစ်ယောက်ထိုင်ကလန်ထိုင်မှာစကြာနနနေရာတူထားပြီးနေပြီ secret lake ကိုလည်းလက်ကြားထဲမှာညှက်ရင်းဖုန်းလာပြောမဲ့အပြူကြီးရဲ့အညီမနေပဲဟိုလျှောက်ကိုင်းဒီလျှောက်နဲ့ TV ကြည့်ဖို့အကြံထုတ်တယ်လာလာအန်တီခလေးသမင်းစားပြီးခဲ့ပြီလားအန်တီမေရီကထိုင်ရမထဖော်ဖော်ရွရွဖိတ်ခေါ်လိုက်တယ်ပြီးပြီပါဘူးအန်တီမေရီရဲ့ကြောင်လေးအစာကြီးနေလားဒီကဖုံးပါလေအဲ့ဒါကိုကျမလည်းသိချင်နေတာဒီတိုက်မှာဖုံးလာအနည်းဆုံးဟာရှင်ဘဲလီလို့အန်တီမေရီကမျက်လုံးတွေနဲ့ပြောနေတယ်ဒေါခင်လေးကဖုံးကိုကောက်ကင်လိုက်တယ်မို့အဖေများလားမို့အဖေဆိုရင်မို့ကိုပဲခေါ်ပါပါတခါမှတော့လည်းမဆက်ပါဘူးဒါမှမဟုတ်ဟိုကောင်တွေများလားကိုကြီးလားကိုလေးလားတခုခုတောင်းလို့ကတော့ခင်လေးပါစက်နဲ့တွေ့သွားမှာပေါ့ဟယ်လိုဒေါခင်လေးပြောနေပါတယ်ဘာတူပါလဲအန်တီမေရီကဒေါခင်လေးကိုမျက်တောင်မခတ်ပဲကြည့်နေတယ်ဒေါခင်လေးမျက်နှာပြုံးသွားတယ်အော်ထွန်းထွန်းလာပြော့ပြော့အန်တီမေရီမျက်လုံးတွေပိုပြီးရောင်တောက်လာတယ်ဆန်နီလိုပဲမျက်တောင်တွေကိုတစ်ဖြက်ဖြက်ခတ်တယ်ဟုတ်လားမေရီဂျိန်းကနေကောင်းရဲ့လားအလိုအပြူကြီးကမေရီဂျိန်းတွေဘာတွေနဲ့သူ့မှာအန်တီမေရီတို့လိုလူမျိုးအပေါင်းအသင်းတွေဘာတွေနဲ့လားလာမှာပေါ့ဥပုံနဲ့ဆိုတော့ပိုကောင်းတာပေါ့ဒီစာလေးတခြားပြောပါဦးအမေအပြူကြီးကချင်းနေပါလားဘေးကိုတောင်းပါလေဘာကိစ္စလဲဟုတ်တယ်တောင်းမလို့ဟာမရောက်ဖြစ်လိုက်ဘူးဒီနှစ်တော့ရောက်အောင်တောင်းမယ်မှန်ထားတယ်စစ်ချစစ်ချလာမယ်မေရီဂျိန်းကိုပြောလိုက်နော်ထွန်းထွန်းဒေါခင်လေးဖုန်းကိုချလိုက်တာနဲ့အန်တီမေရီပါစက်ထဲက secret mic တွေကိုမြင်မြန်မှုတ်ထုတ်လိုက်တယ်ဒေါခင်လေးလှမ်းပေးတဲ့ပတ်စံ50ကိုရုတ်တရက်မယူသေးဘဲနဲ့အန်တီခင်လေးတို့မှာမေရီတို့လိုကပြမိဆွေရှိလားဟုတ်လားရှိပါဦးဘာဖြစ်လို့လဲ။အော်အန်တီခင်လေးပြောတဲ့ထင်းမှာမေရီဂျိန်းဆိုတာလေပါတလားလို့ဒေါခင်လေးရဲ့ဆက်စုရန်ကိုဆိုတဲ့မျက်နှာထားကိုအန်တီမေရီကတော့နင်းနေမှမဖြစ်ဘူး။
ဥပုံနေကြရင်အဲ့ဒီမီဒီကျင်းတို့စီအဲ့ဒီခင်းလေးတို့တွားမလို့လားဟုတ်လားဟုတ်တယ်တငယ်ချင်းတယောက်လေမီဒီကျင်းဆိုတာနာမည်ပြောင်ပေါ့ဂျိုခင်းလေးကပစံကိုစပွဲပေါ်တင်ခဲ့ပြီးလှည့်ထွက်လိုက်တယ်ထိုင်မောင်းလားအန်တီခင်းလေးရဲ့ဖြည်းဖြည်းပေါ့ရတယ်ရတယ်မထိုင်တော့ဘူးခလေးတွေအစာကျွေးလေးရဲ့တန်လန်းကြီးမို့အန်တီမေရီကတိတ်မကျင်းနေချင်ဘူးဒါပေမဲ့ဖေတက်နိုင်ပါမလဲဟုတ်ပြီဟုတ်ပြီ good night good night အန်တီခင်လေးဒိုခင်လေးကဘာမှပြန်မပြောဘဲတုတ်ချစ်တင်သွားတယ်ဟုတ်တယ်ဒီကဘာပြန်ပြောရမှာလဲဘာ good night လဲသူတို့လိုဒီကမှမနိုင်တတ်တာဒိုခင်လေးဆောင်းဆောင်းဆွန်းဆောင်းနဲ့ပြန်တက်သွားချိန်မှာဖုန်းကထက်မြီလာပြန်နေအန်တီမေရီဖုန်းထကင်ရပြန်နေကနာမငိန်ဖြစ်နေတဲ့ဆန်နီရဲ့အပပအပပတဲ့ကဆင်းရဲလာပြန်နေဟုတ်ပါတယ်ကြည့်လိုက်ပါဦးမင်းနော်ခဏလေးကြိုင်ထားပါအန်တီမေရီဖုန်းကိုပေးချလိုက်တာနဲ့အနားရောက်လာတဲ့ဆန်နီကိုအန်တီမေရီကခြေဟန်လက်ဟန်နဲ့အမွာညီမတို့အခန်းလို့ပြောလိုက်တော့ဆန်နီပိုသဘောကျသွားတယ်တဟေဟေတွားတဖြည်းဖြည်းလုပ်ပြီးသူ့မိရီထတာကဒေါ်တင်တင်နဲ့အမွာညီမရဲ့အမေပေါ့ဆန်နီကခေါင်းတငိမ့်ငိမ့်နဲ့စာရွက်ယူပြီးအပြင်ကိုတုတ်ခနဲပြေးတယ်ပြီးတော့တေကာနာကဦးထွန်းနိုင်ဆိုတဲ့ဘဲကိုမနှိပ်တော့ပဲတိုက်ပေါ်ထက်ကိုအပြည့်တက်တော့တယ်အခန်းကိုရောက်တော့မှတကားခောက်တယ်ဖွင့်ပြတဲ့သူကအမွာညီမထေကတရားဟောဆန်နီဘာလဲကမလီကပြုံးပြီးမင်းငော့နှုတ်ဆက်တယ်ဆန်နီရဲ့အပပအတန်းတွေဆူညံသွားရင်ဆာရွက်ကိုထိုးပေးတယ်လက်ကလည်းချေဟန်လက်ဟန်လုပ်ပြတယ်ဖေကြည့်ရေမေကြီးဖုံးတမိတော်နှထောင်ရမလားအေးအေးမရောက်သေးဘူးလို့ပြောလိုက်ပေါ့ကမလီခန်းလေးကပြန်ဝင်သွားတာနဲ့ဆန်နီနောက်ကလိုက်သွားတယ်ပြီးတော့အပပအတန်တွေစုပြီးအမွာညီမရဲ့အဖေကိုမေးတော့တယ်သူဘာလုပ်ပြရမလဲတဲ့မိပြင်ပေးရမလားရေရသလားနေရန်ကိုစိတ်တုံမလားနဲ့စုံအောင်မေးရင်သူ့မျက်လုံးကတီဗီမှာရောက်နေတယ်အားလုံးကသူ့ကိုပြုံးကြည့်နေကြတယ်သူတီဗီကြည့်ချင်လို့အဲ့ဒါတိလားလာလာဆန်နီဒီမှာလာကြည့်နော်သူ့ကိုလက်ဟန်ချေဟန်နဲ့ထိုင်ကြည့်ဖို့ခေါ်လိုက်တော့မှဆန်နီရဲ့အပပအတန်ရက်ပြီးတီဗီရှေ့မှာထိုင်ကြည့်တော့တယ်အန်တီမေရီကတော့ဆန်နီခင်းနေပြမလာကလေးကတီဗီဆန်နီတီဗီကြည့်နေပြီဆိုတာရဲ့နောက်ထပ်ဖုန်းလာရင်သူကိုယ်တိုင်ထွက်ခေါ်ရတော့မယ်ဆိုတာရဲ့တီဗီကိုတော်တော်ကြိုက်တဲ့ကလေးလီအန်တီမေရီစိတ်လည်းမကောင်းပါဘူးသူတို့တီဗီလေးတစ်လုံးပွေးခါလေးမြင့်မြင့်ရတဲ့အခါမှာဝယ်ပေးမလို့စိတ်ကူးရှိပါတယ်အန်တီမေကြီးဖုန်းဆိုလို့အော်အေးတမီလားအမကမလေးတယောက်ကိုအန်တီမေရီခေါ်လိုက်ရပေမဲ့စိတ်ပြတ်သွားတယ်သူ့မေးပြမလာသေးဘူးထင်တယ်။ဒါဆိုဘာမှအန်တီမေရီသိရမှာမဟုတ်တော့ဘူး။ဟယ်လိုပြောပါရှင်။မေကြီးပြန်မြောက်သေးပါဘူး။အော်အန်တီဘာပဲဖြစ်ဖြစ်အန်တီမေရီက secret ဖွာရင်နားစွန့်လိုက်တယ်။ဟုတ်လား။တမီးတို့ကတော့မိုးချုပ်လို့ဟေးဟေး။တမီးတို့ကမပူပါဘူး။ဖေကြီးကသာထွက်ထွက်မျောနေတာ။ဒါဆိုမေကြီးလဲတဲ့ထိတ်မှာတမီးတို့အတွက်မုတ်ဝင်နေတယ်ထင်တယ်။အန်တီတို့ဒီနေ့ထောကြော့ပေါ့ဟုတ်လား။ဒါဆိုရင်သူတို့အမေအယောင်းဝယ်တစ်ခုခုဖြစ်ပုံရတယ်။ခုတလောညီတို့အိမ်တို့ထက်သူတို့အစိမ့်တွေအနီတွေကပိုအလုပ်ဖြစ်တယ်။ဒါပေမဲ့အန်တီမီရီနားမလည်တာကခက်တယ်။အဲ့ဒီဟာတွေကလည်းနားလည်မှာနားမလည်ရင်ခင်ရမယ်။ဟုတ်ကဲ့ဟုတ်ကဲ့ပြောအန်တီ။ဟုတ်ကဲ့ရှင်းနိုင်နော်အန်တီ။စိတ်ကြပါအန်တီ။တမီးပြောလိုက်ပါမယ်။ဟုတ်ကဲ့ဟုတ်ကဲ့အန်တီ။ကမလေးဖုန်းချလိုက်ပြီးအန်တီလို့ခေါ်လိုက်တဲ့အန်တီမီရီရဲ့မိန်းကလေးရဲ့မျက်လုံးတွေပွင့်လာတယ်။အန်တီမီရီပြောလိုက်တယ်သမီးတို့မေးပြမြောက်သေးဘူးဟုတ်လားသမီးတို့မေးအလုတ်ကဖြစ်တယ်နော်အန်တီမေရီကဆက်စုဖြစ်အောင်ဆက်စုလိုက်သေးတယ်ကောင်မလေးကဟုတ်ကဲ့ဟုတ်ကဲ့ပဲလိုက်ပြီးအန်တီမေရီထက်ဦးအောင် good night အန်တီတဲ့အန်တီမေရီအောက်တက်တဲ့နဲ့ good night သမီးလို့ပြောပြီးစိတ်ရင့်ခဲ့တယ် secret book ကိုဆွဲမယ်လို့ပြီးမှအဖေတောင်းချင်စိတ်ကဖြစ်လာတယ်ဖုန်းခါကလက်ဖက်ရည်ချိန်ဆွဲတစ်ခွက်ပို့တော့ရပြီလေစနေမှမရှိပဲဘလို့လို့တောင်းဝယ်မလဲခက်တယ်ဒီကောင်လေးနဲ့တော့တော်နဲ့ပြန်လာမှာမဟုတ်ဘူးသူပြန်မချင်းအပေါ်တက်လို့မရသေးဘူးအောက်လာမှာပဲအန်တီမီရီသူ့ကိုစောင့်ရမယ်ဖုန်းလေးဆောင်ရင်ပေါ့လေစိတ်ဝင်စားစရာကောင်းမဲ့ဖုန်းတစ်လုံးလောက်တော့လာကောင်းပါရဲ့လေဖြူပြပြန်တက်လာတော့အခန်းတကာကဖွင့်ထားတယ်ဖေကြီးတယောက်ရန်တော်မှာရက်လို့လေလမ်းဘက်ကိုမျှော်ကြည့်နေတယ်အေးဖေကြီးသူမဟုတ်ဘီယာထွန်းတယောက်ဒီနေ့ဖို့တော့မျှော်ရကျုပ်နဲ့ပါလိမ့်မယ်ပြာထွန်းကဖြူပြတို့မွန်နှမ၃ယောက်ပြီးထားတဲ့လှုပ်ဝက်နမေဖေကြီးရင်အန်တီခင်စီကဖုန်းမေကြီးပြန်ရောက်ပြီးမှတ်လို့တယ်မေကြီးကလှဲနေထိတ်မှစိတ်မယ်ဆိုလို့တူချခဲ့တာလေနှစ်ဖြန်အတွက်မေကြီးကိုစင်နိုင်ချိန်ထားတာအဲ့ဒါမဟုတ်တော့ဘူး၈နိုင်လာဖို့ပြောတာဒီနေ့မေကြီးတို့အလုပ်ဖြစ်တယ်သိလားဖေကြီးတမီးတို့အတွက်
လေနဲ့ထီမှာမဝင်နေတာဟာတိလားမြင့်မဲ့အောက်ကဖြည့်ချင်းမျက်လုံးတွေဝင်သွားတယ်လို့ပဲဖြူပြပြောတာကိုခေါင်းငိတ်နားထောင်ရကလက်မဘက်ကိုကြည့်ပြနေကဲဖြည့်ချင်းတွားကြလိုက်အောင်မေတခါပိတ်လိုက်ဖြူပြကအမွှာညီမရဲ့မူပိုင်းပုံစံကလေးတိုင်းပခုံးလေးတွတ်ပြီးရှာကလေးတစ်လစ်ထုတ်လိုက်တယ်ပြီးတော့တခါပိတ်လိုက်ပြီးအေကန်နဲ့ဝင်ခဲ့တော့ဖူဖူကပက်လက်ကလေးထိုင်ပေါ်ကနေပြီးဖြူပြကိုစောင့်နေတာကြာပြီးဆိုတဲ့ပုံနဲ့ဖြူပြနေမေဘာဖြစ်လို့လဲဖူဖူကလည်းတခေကွိုင်းပဲနေရာတကာတိချင်နေရပဲဖြူပြကကြည်ပြထိုင်နေတဲ့နှစ်ယောက်ထိုင်ကုန်းမှာဝင်ထိုင်လိုက်တယ်မမောင်ဖြစ်ပါဘူးဖူဖူရဲ့မိကြီးလှဲတဲ့ထိတ်မှာဈေးဝင်နေတယ်လေအဲ့ဒါဖြည့်ကြည့်တော့ကြတာတိပြီလားဟာဈေးကဒီချိန်ဖွင့်သေးလားဘယ်လိုမြို့ပါလဲကွာအမွှာညီမကရှီလိုက်ကြတယ်ပြီးတော့ဖြူပြကခေါင်းကိုကုတ်ဖွာပြီးစိတ်ပြတ်တဲ့ဟန်ပန်ကိုဗီယိုမီနီမီအညံ့စားတွေလုတ်တမျိုးမျိုးလှုပ်လို့ဈေးကတော့ပိတ်ပြီပေါ့ဖူဖူရဲ့ဒီချိန်ကြီးဖေးဖွင့်ပါလေမိကြီးကအပြင်ဘက်ဈေးတန်းမှာဝေးတာမဝဲတာခင်းချက်စရာမဟုတ်ဘူးဖိုးပတင်ကခေါင်းတဆက်ဆက်ညှိနေ။အော်တိပါဘူးဟဲ့ဟိုကလေးကခုထိပြတ်မလာသေးပါလားမိုးချုပ်လာပြီဝိကျေတန်းကြီးစိတ်မရှိသလိုဖြစ်ပြီးတီဗီကိုအာရုံစိုက်နေတဲ့မြေလုတ်သူကိုဖိုးပတင်မကြည်မနက်လှမ်းကြည့်တယ်။ဘင်းနဲ့ဟာလေးတွေလည်းတော့မသိပါဘူးဗျာည၈နာရီထိုးကန်နေချိန်မှာအစိုးကြီးတယ်လားခုချိန်ထိလည်းညစာမစားကြသေးဘူးပြီးပြီဖိုးပတင်တို့ကတော့၆နာရီကလေးကစားပြီးပြီဒါတော့တင်းလို့နေကြအကျင့်ပြက်တာညမှာဆိုအဖိုးကြီးဖွာကြီးနှစ်ယောက်ညနေ9နာရီစတောက်ပြီးပြီခုလိုချင်း7နာရီဆိုအိယာထဲရောက်ပြီအိပ်ပျော်နေပြီဒီမှာတော့တီဗီမပြီးမချင်းဖိုးပတင်ဘလို့မှအိပ်လို့မရဘူးမှန်အပိုင်းဆက်ချောင်းသူတို့ကတော့ပြောပါတယ်အိပ်ရင်အိပ်ပါတဲ့ဘလို့လို့အိယာမှာလဲဖိုးပတင်အိယာကတီဗီဘေးမှာဘလို့မှအိပ်တက်ပောင်ပြတီဗီကိုကြလဲကြာရှည်ကြီးဖုတ်ပတင်မကြည့်ကျင်ဘူးတောင်တင်းတောင်တင်းတွေကိုအကြာကြီးနားမထောင်နိုင်ပါဘူးတီဗီမှာဖုတ်ပတင်ကြိုက်တာဂျူရုတည်င်းပဲရှိတယ်အေးမြမတည်င်းဆိုလဲဖုတ်ပတင်ကြည့်ပါတယ်ခရီးလဲ့လဲ့ကြီးအစည်းစင်းတွေမှာအညာကိုရိုက်ပြတာတခါတလေပါတက်တယ်အလွမ်းပြေကြည့်ရတာပေါ့လေတခါဟာစကိုင်းတတာကြီးကိုမြင်လိုက်ရတာရင်းနှင်းကိုစို့သွားတာပဲဒါဆိုဘီယာထွန်းတော့ပြုတ်နေပြီပေါ့ဘီယာအာတော့ဆွေးမှာပဲသူ့ဖို့ပါမှာဟုတ်ပါဘူးအမညီမရဲ့တူတူကြလိကြလိအတန်းတွေကိုဖုတ်ပတင်အာယုံဆိုင်ပြီးနားလည်ဖို့ကြိုးစားတယ်။မိန်းကလေးတွေကဘီယာအကြောင်းဘာလို့ပြောရတာလဲ။တီဗီက၈နာရီသတင်းတီးလုံးတန်ပေါ်လာတယ်။တီဗီရှေ့မှာထိုင်ကြည့်နေတဲ့ဆန်နီကအပပါဆိုတဲ့အတန်းလေးပေါ်လာတယ်။တန်ဆုံနိုင်ကလည်း၈နာရီတီးလုံးကိုတီးတယ်။တပြိုင်နက်ထင်းမှာပဲတကားခောက်တန်ပေါ်လာတယ်။ဟောမေကြီးတို့လာပြီ။အမညီမနှစ်ယောက်တကားပေါက်စီထပ်ပြေးကြတာကိုစန်နီကခေါင်းတွေညှိပြီးသဘောကျတယ်။ဖူပတင်ကိုလည်းဖလမင်းငော့ပြီးပြတ်လိုက်သေးတယ်။မေကြီးတမီးတို့ဖို့ဘာပါလဲ။ဒုထုံးမွေခဲ့ဘူးလားမေကြီး။အိုးဘလို့ဖြစ်နေကြလာလဲ။မအီမဲမိုးရတဲ့ထဲဟော်ဒီလေကားကြီးတက်လာပြီးရင်အသက်ရှူလို့ကိုမွားတော့ဘူး။ဟူး။ချွေးမပြန်လာတိုင်းကြားလေးရှိတဲ့ဩစာတန်းနွမ်းပျော့ပျော့ကိုဖူပတင်စတင်ကြားနာရမည်။သိပါရဲ့နော်။မေကြီးဒီနေ့ရေရှင်နေတဲ့ရှင်နာကနင်းနေပြောရတာကတော့အာကို6ရောตั้วไล่ย่าดาแลฉะจาแลลูคินคินแลดัสิโกตลอดถี่เดชุยมาลุตูสกาอเมนมะเป็ดเปียวปีจุจุไอ่ฤเดกะปิสิฤโกทุ่งเนราโกผู้บะตินจิเนมิยินตูรุเปียวเดยีชันเนสุเรอะไถเบโกมะตะมะตาซินซาเนมิเดอะสินพีดาโกเปียวดาลาบาโกเปียวดาเลยย่อฮ่อรากะลินซาชุยมากะเอกลิตไอ่โกต้าลุตูชีฉะไลตาเนอะมวานีมาโดกะเฮกเนออจาเดတားလိုက်သူကတော့သူ့ထုံစံတိုင်းခက်ပြုံပြုံရေခဲစိန်ကုန်နေလို့ရေခဲနဲ့ညှက်ထည့်ပေးလိုက်တယ်အိမ်သားမရေခဲတစ်တာတွေထည့်လိုက်ပေါ့ရေခဲတစ်တာရှိတယ်မဟုတ်လားတဲ့ဆိုင်ကအထင်ကြီးနေသေးတယ်ရှက်စရာကောင်းတာဝင်မဲဝင်မဲငါဝင်မဲထုံစံတိုင်းချွေမရဲ့ရေခဲတစ်တာလေးခင်းပြတန်းကိုအလုံးကြကြရတယ်တားလိုက်သူရဲ့ရှေ့မှာဘီယာဘူးအစိမ့်လေးတစ်လုံးကိုဖုတ်ပတင်မြင်ရတယ်ကေရော့ဟောတာကတားစာတမိစာမေအီလောက်သူချတဲ့နောက်ထုပ်တွေကိုသမီးနှစ်ယောက်အလူရောက်ဖွင့်ကြပြန်နေထုတ်ထိုးတွေဟင်အမေကြောက်မှုပြုတ်ကသူ့သားကြီးကြိုက်လို့ပေါ့ဟုတ်လားဒါကဘာလဲမေကြီးမပြောဘူးတင်လားဟုတ်တယ်ဒါကဝက်ဦးချောင်းမျက်ပြန်အတွက်ညနေဈေးဝင်ဖို့မမိတော့ဘူးလေခုညလဲဟင်မလောက်ရင်စောစားကြပေါ့စားပြကြပလားဖူဖူရောစားပြပြီလားဒီမှာရော့ရော့ဖူဖူကြွေးလိုက်ဖူဖူအတွက်မလိုင်းလုံးဝယ်လာတယ်အချိုစားရအောင်လို့ဖူပတင်လေကနောက်ဆုံးမှစားရောက်လာတယ်အမွှာညီမတစ်ယောက်ကမလိုက်လုံးအိတ်ကိုမိဖို့ရဲယူသွားပြီး
တကယ်လုံးလေးတည်းထလာတယ်။ရော့ဖဖို့ဖဖို့ကစားပြီးပြီ။တမီးတို့မစားသေးဘူး။ဟင်ကနည်းနည်းပဲရှိတော့တယ်။အေးလေဒီမှာဒုတ်ထိုးတွေဝက်ဦးကြောင်းတွေပါသားပဲ။အကာရောမရောက်သေးဘူးလား။ရောက်သေးဘူး။ဟဲ့ဆန်နီကိုမကြွေးလိုက်ပါအောင်။တမီးတို့ခိုင်းစရာရှိရင်ဖြစ်ဆန်နီဆန်နီနဲ့ဟုတ်ကဲ့ပါကြွေးမှာပါ။ဆန်နီကတော့တရင်စင်ညာနေတဲ့တီဗီမျက်နှာကိုပဲစူးဆိုင်လို့ဘသူမှဂိယူမဆိုင်ဘူး။တရင်ကိုပဲနားလေတလူလူတခါတခါပြုံးလိုက်ကောင်းငိမ့်လိုက်ရှုံမဲ့လိုက်နဲ့အဖေစားလေတလုတ်သူစီကစကားတခွန်းထွက်လာတယ်ပက်လက်ကလက်ထိုင်လက်တန်းပေါ်ကမလိုင်လုံးပကံလေးကိုဖိုးပါတင်ယူလိုက်တယ်မလိုင်ရေပြပြနဲ့ပေတီးလောက်မလိုင်လုံးလေတုံးလုံးကြည့်ရတာစားကျင်တပွဲတော့ရှိတာအယောင်လေးခက်ညွညွချွေးမကူဒါတခုတော့ချီးမွမ်းရမယ်ဖိုးပါတင်ချိုချိုအီးအီးကြိုက်တာမှတ်ထားတဲ့အတွက်ပါပဲဖိုးပါတင်နည်းနည်းလေးစားနေတယ်ညနေထမင်းစားမကောင်းဘူးအမွန်ကြီးမနှစ်ယောက်အဝိတ်တွေလျှော်ကြတာနဲ့ခုခါကိုခုခက်စားလိုက်တာတွေးလည်းမတွေးတော့ဘူးဟင်းနေနေတာနဲ့ညလဲစားလိုက်ရတယ်အေးသူတို့ကတော့ပိုးရင်ပိုးတယ်လို့စိတ်ကမရှိစားကြတော့မင်းမလိုင်လုံးတစ်ချမ်းကိုဇွန်လီနဲ့ဖိုးပါတင်ကောစားလိုက်တယ်အိုးဘလူကြီးလေချိုတာကချိုပါရဲ့ဒါပေမဲ့မလိုင်ရတာမပေါ်ပဲဂျုံရတာပေါ်နေတယ်မလိုင်မစစ်ပါဘူးဂျုံမုံနေနဲ့ရောထတာပါချိုပုံကလည်းတမျိုးကြီးအပိုင်းဆက်ကုန်စနစ်ကိုပြောင်းဖို့ပြုတ်ကျွေးလိုက်မယ်မေကြီးကျွေးလိုက်လေဖြူပြကတီဗီကိုစိတ်ဝင်စားနေတဲ့စနစ်ပခုံးကိုတွေ့လိုက်တော့စနစ်လဲကြည့်တယ်ပြီးတော့ဖြူပြပေးတဲ့ပြောင်းမှုပြုတ်ကိုအတင်းညှို့တော့ပါပဲဖြူပြကနောက်ပြောင်းပြီးကြည်ပြကျွေးမှလားဆိုတဲ့အမူအရာနဲ့ကြည်ပြကိုပေးခိုင်းတော့လည်းမယူဘူးစနစ်ရှက်နေတာကိုကြည့်ပြီးအမွားညီမကသဘောကျနေတယ်နောက်ဆုံးအတင်းလက်ထဲထည့်ပေးလိုက်တော့မှယူပြီးစားတယ်ဖို့ဖို့ရောပြောင်းမှုပြုတ်စားအောင်မလားအမွန်ညီမကပြောင်မှုပြုတ်တဖူးစီစားနေရကဖိုးပါတင်ကိုပြောင်မှုတဖူးလှမ်းပေးတယ်။စားတင်တယ်လို့လို့ရှိတာမို့ဖိုးပါတင်တချိုးချိုးယူလိုက်တယ်။အကဖို့ရောကြံသေးရဲ့လား။ကြံပါလေဖိုးဖိုးကသူ့မြေကြီးအတွက်မကြံမှာကြောက်နေတာ။အညာဆောင်တွင်ပြောင်းရတာကိုတွေ့တော့ရင်ပြောင်မှုတတန်းကိုခြွေစားလိုက်တဲ့ဖိုးပါတင်ပါဆက်တုန်ငနေဖြစ်သွားတယ်။ပြောင်ဖို့ချိုးတာတော့မဟုတ်ဘူး။ဟာဟုတ်ပလေခုနမလိုင်လုံးကအချိုမျိုးပဲအစ်စ်အစ်စ်မလိုင်လုံးချူနဲ့ဒီချူနဲ့အတူတူပဲဖိနေဟာတွေတော့ပြန်ဖူရတာကြီးကချူတူတူနဲ့ဘာရီမြထည့်ထားတာလို့ဟေးဖြူပြားဖြူပြားကသူ့ပြန်ဖူကိုအေးဆေးဆေးခြေစားရင်းမထူးဆန်းတယ်လို့ဖြေတယ်တကြားစီထဲပြုတ်တာပေါ့ဖူဖူရဲ့ဓမ္မချူမှာပေါ့ဟာတကြားစီစေးတကြားလားတကြားစီပါဆိုဖူဖူကလည်းအေးအေးဟုတ်ပါပြီအဖိုးတို့စီမကတကြားစီကိုစေတကြခေါ်တာ။အော်ကောင်းရောကွာ။ဖိနေပြောင်းမှုတွေကစေတကြထိပြုတ်ရတယ်လို့သူ့တဘာဝအချို့ထက်ဘာကများပိုကောင်းမှာတော့ဟောဒီမလိုင်လုံးထဲလဲစေတကြတွေထည့်တယ်ထင်နေ။ထည့်တာပဲဖို့ဖို့ရင်တကြားမတက်နိုင်ကြတော့မဟုတ်မှန်တမျအကုန်တကြားစီထည့်ကြတာပဲ။တကြားစီကနင်းနေနဲ့အရာရောက်တယ်လေ။ချိန်မလုတ်သူကအံ့ဩနေတဲ့ဖိုးပါတင်ကိုဝင်ရှင်းပြတယ်။ညီမလိုင်လုံးကရောဘလောက်များပြီးခဲ့ရတော့တလုံးတုံးချက်ဟင်တလုံးတုံးချက်မလိုင်လုံးတလုံးတုံးချက်တယ်တို့ငငယ်တုံးကဆိုရင်ကလားမလိုင်လုံးကြီးတလုံးမှတစ်ချက်ပဲရယ်တားမိတားဖတ်တွေတယောက်မျက်နှာတယောက်ကြည့်လိုက်ကြတာကိုဖူပတင်ကတော့ခင်မဆိုင်မိပါဘူးအရသာကလည်းဒီရသာမျိုးဘယ်ဟုတ်မလဲမလိုင်အရသာကိုပေါ့လို့တလုံးစုဤသွားတာပဲလိမ်မော်ဒီအကြီးကြီးတလုံးလဲတပဲပဲစက်သားကြော်တပောင်ပဲတပေးပေးကျုပ်ပြုတ်တလုံးနှစ်ပြားအဲ့ဒီချိန်မှာအခဲတကခောက်တံပေါ်လာတယ်ကိုကကလာပြီအမွားမတယောက်ကတော့ဝန်တာအာရအော်တယ်အကပြန်လာလို့မဟုတ်ဘူးအဖိုးလုတ်သူရဲ့ငငယ်တုန်းကဆိုရင်တပြားဟောင်းကြီးနားထောင်ရမယ့်အရေးကနေလွမြောက်သွားတဲ့အတွက်ဝန်တာတာအကကိုအကြောင်းပြုပြီးမိသားစုတွေတပြားဟောင်းကြီးနားထောင်နေရကမတိမတားရှောင်ပြေးကြတယ်ဖူပါတင်ခမသူ့တပြားဟောင်းကြီးကိုအตาရထားရပြီးဒီလောက်သူဝင်လာတာကိုပဲလှမ်းကြည့်နေလိုက်ရတော့တယ်။စားလိုက်တာရဲမဲဘာချက်လဲမေကြီး။အကထုံးစံတိုင်းစာလာကိုတတွတ်တွတ်អော်ဝင်လာတယ်။ပြီးပေါ်တဲ့တန်းသွားမဲ့ချင်းလဲနေအခဲလင်မရက်သွားတယ်။ဟာကြောက်ဖို့ပြုတ်ပေးပါလား။အမေဖီကြီးကဖီယာရီပါနေနေ။မေကြီးဒီနေ့ရေရှန်တယ်ပေါ့လေ။ဟောလာပြန်ပြီရေရှန်တယ်တယောက်။ဘာရီမက်လည်းမသိပါဘူး။ဖူပါတင်ကမိုးလီဝတ်သားတည်င်းဘက်ကိုပဲအာယုံဆိုင်လိုက်တော့တယ်။မေကြီးကတအတွက်ကြဘီယာမပါဘူးလား။ဘာလို့ပါရမှာလဲအစာရှိနောင်နောင်မတော့ရပါဘူးမေကြီးကပြောနေတော့ဖေလို့သူက
သူ့လက်ထက်ကဒီရလက်ကြံဘူးကိုသားလုံးသူကိုလှမ်းပေးတယ်ရောတဲ့ဖေကြီးတတော်အလိုလိုက်နော်ဒီရဒီရကနေအရက်ပြော့အရက်ပြော့ကနေအရက်ပြင်းအရက်သမားဖြစ်မယ်မင်းရေဘလောက်ပြောပြောသားလုံးတဲ့သူကတော့တကုတ်ကုတ်မွတ်နေလေရဲ့အမဝီမနှစ်ယောက်ကဒီရအားဒီရအားလို့စတာကိုတောင်းခွန့်တော့မပြန်ဘူးဒီရလေးတပူနှစ်ယောက်ခွဲတောက်နေရရှာတဲ့တာဖာနှကောင်ကိုဖိုးပါတင်တနာမိတယ်။ဒီရဆိုတာမျိုးကမစုမပို့တောက်လို့ကောင်းတာမဟုတ်ဘူး။အင်းလေးဈေးကစကားပြောတာကိုဖိုးပါတင်တို့ငငယ်တုန်းကတော့တီတစိတ်ဒီရပလင်းတွေပေါ်မှာပေါ့။ဒီကောင်တွေတိုက်လိုက်ချင်းစမ်းနေ။ဟွန်းဒီရကလည်းရင်းငတ်တောင်းမပြေဘူး။နင်းနေလေမိကြီးကလည်းငါဘူးလောက်တော့ဝေတင်တာပေါ့။အမလီငါဘူးဟုတ်လား။တပူကို80နဲလား80ဟဲ့တို့တက္ကသိုလ်ကျောင်းသားတုန်းကကိုဘီယာရီပေါ်ပါသေးတယ်ကွာတာလုတ်သူကိုချိမကမျက်ဆောင်ထုတ်ပြီးဖေတူသားတယ်ဖူပါတင်ကတော့ဂျူဒူတည်င်းပက်ရောက်သွားပြီးဆန်နီရဲ့အပပနဲ့အပြိုင်ဟာကနေဟင်ကနေလှုပ်လိုက်စုပ်တက်လိုက်နဲ့စိတ်ဝင်စားနေပြီရေချူလိုက်အောင်မေးပြီးမှထမင်းစားကြမယ်ဟုတ်လားအကာစနေပလားဖြူပြဘုတ်ကြောင်နေနဲ့ကြော်လိုက်လीရပါတယ်တာပြောင်းဖို့စားလိုက်ပြီလေမေကြီးရေချူပြီးမှစားမယ်တာလေးရေချူမှာဟောရီချိုးကြပြန်ပဲမပြောဘူးလို့ပဲဒါပေမဲ့နားထဲဝင်ဝင်လာတယ်အချိန်မတော်ရီမချိုးကြနဲ့လို့ပြောတာလေဖြစ်နေခါရှိပြီတော့လူလေးကွာမင်းမနဲ့ကလည်းချိုးတယ်မဟုတ်လားအပုတ်ချင်ရီမချိုးရဘူးကွာဖူပတ်တင်မနေနိုင်ပဲပြောမိပြန်နေဟာအိုက်တယ်ဖူဖူရချွေးစည်းတွေနဲ့ဘက်စကာတအားတိုးစီလာရတာချိုးမှဖြစ်မှာဂိမ်းပြောမရမှဖြစ်ချိုးကြချိုးကြဖူပတ်တင်မပြောတော့ဘူးအကရီခလုတ်သွားဖွင့်ဟေးရီချိုကနေကချွေးမလုတ်သူရဲ့ဩဇာတန်လွင့်ပြန်လာပြန်နေအကာထထွက်သွားပြီးပြန်လာတော့လက်ခါပြီးဝင်လာတယ်။မေကြီးရေဖွင့်လို့မရသေးဘူးအပေါ်ကဖွင့်လာတယ်။အပေါ်ကလည်းနှစ်ယောက်ထဲမို့ဖွင့်ဖွင့်နိုင်ရောဟောကြည့်ကိုပဲတစ်ခုပဲကြည့်ပြီးပြောတော့မေညနေကအမွားမနှစ်ယောက်အဝတ်တွေရှော်နေတုန်းကလေးကတစ်ချိန်လုံးဖွင့်လာတာအဝတ်ရှော်သူတို့တားဖတ်သုံးယောက်လဲရီချိုနဲ့ပြီးတော့မှပိတ်တာအပေါ်ကနှစ်ယောက်လူဖြစ်တာကိုကျေးဇူးတင်အောင်ကိုလိုမီတာစုမျိုးသားဆိုရင်ခဏခဏစကားပြောရမယ်။ဖြူပြအဝတ်တွေကုန်လျှော်ရဲ့လား။လျှော်တယ်။ဘုတ်ကြောင့်သွားကြော်လို့လी။ဟုတ်ကဲ့ပါ။ချွေးမရဲ့ဩဇာတန်ကရေချူခန့်တဲ့ကနေအိတ်ခန့်နဲ့ရောက်သွားပြီ။ခဏနေတော့တနခါမလိမ့်ပါမလဲ။မျက်နှာပြောင်တင်းနဲ့ထွက်လာပြီးပွေပိုက်လာတဲ့အဝတ်တွေကိုစင်းပြင်ပေါ်မှာဝုန်းငွေနဲ့ပစ်ချလိုက်တယ်။မိဘူးလည်းတိုက်ကြအောင်အဝတ်တွေတောင်းလို့ပုံနေပြီ။ဖြူပြသွားတော့မိကြီးစာပြီ။ဖြူပြကမထကျင်ထကျင်နဲ့ထားတယ်။ကြည်ပြမိဘူးတိုက်လိုက်ချူပြဝုတ်ကြောင်ကြုံမယ်အဝိတ္တကအများကြီးပဲကြည်ပြတယောက်ထင်မတိုက်နိုင်ပါဘူးနှစ်ယောက်တူတူတိုက်အကားရေကြံသေးတယ်တွားချိုးပြီးရင်ရေခလုတ်တစ်ခါတည်းတွားဖြစ်ကြည်မိကြီးမိကြီးရှည်ရှံတဲ့အနေနဲ့တောက်ကိုတီရှပ်တစ်ထည်ဝယ်ပြီနော်အကားအပြော့ဆွေးဆွေးတာကိုမအီကဘာမှတောင်းပြမပြောရသေးဘူးအမွားနှကောင်ကတံပြိုင်ဩလိုက်ကြတယ်တမီးတို့လည်းဝယ်ပေးရမယ်မိကြီးမိကြီးရီဒီမိတ်အင်ဂျီလေးမိကြီးကိုပူဆာတာကြားလာပြီစင်စရောင်လေးတွေအရင်မိတာပဲဝယ်ပြီနော်မေကြီးအမလီဟဲ့ငါရလာတာက5000လောက်တောင်လောက်မှာမဟုတ်ဘူးကဲအစာမစားပဲဘိုင်းပေါက်နေကြမလားတားတီရှပ်ကထောင်မကျော်ပါဘူးထောင်မကျော်ပေမဲ့ထောင်ရဲ့တဝက်လေး900လောက်ပဲရှိတာပဲဟိုရေဒီမိတ်တွေထောင်ချလောက်ရှိတယ်ဘာမှတ်လဲအင်ဂျီတထဲကူလားဖူပတ်တင်မေးချင်နေမေကွန်တားလုတ်တဲ့သူပါစက်ကတူတူထွက်လာတယ်ဖန်တော်ဝဖေကြီးရဲ့2000ကျော်3000တနောက်ရှိသေးတယ်2000ကျော်3000ဟုတ်လားတီဗီကနိုင်ငံသားစကားကိုစိတ်ဝင်စားတော့တဲ့ဖိုးပတင်ကခြောက်ဟန့်လိုက်တယ်အဖိုးတို့ငငယ်တုန်းကဆိုဘလောက်လဲဥအောင်မိလိုက်တဲ့အကမျက်နှာဆက်ဖြည့်ဖြည့်ဖြစ်နေတာအမွားမနှစ်ယောက်ရဲ့မှားပါတယ်ဆိုတော့အတော်ရေကိုဖိုးပတင်တတိမထားမိပါဘူးသူ့တပြားဟောင်းကြီးကိုပဲဖွင့်ဖို့အာတတ်တရော့ပြင်ဆင်နေတယ်အင်းကြီးတထဲဘလောက်ပြရမှာလဲကွာအဖိုးတို့ငငယ်တုန်းကဆိုရင်အခန်းဆက်ရှင်တိုက်ပေါ်ဆုံးထက်ညာဘက်ချမ်းအပေါ်လာရဲ့ညစာထမင်းဝိုင်းကတော့ထုံးစံတိုင်းတိတ်တိတ်ဆိတ်ဆိတ်တနခါပဲကြောင့်အင်းကြီးအင်းကြီးလုံကြီးဖြစ်ကြတဲ့ဇန်းတွေနဲ့ထမင်းကိုပဲငုံစားနေကြတဲ့အပြူကြီးနှစ်ယောက်ကြည့်ရတာရုပ်ပြစင်ပြနိုင်လာတယ်။နင်းနဲ့ဈေးသွားချိန်တုန်းကရှင်အသက်ထက်နုပြူတယ်လို့ထင်ရတဲ့ရုပ်ရည်တွေဟာညာဥပိုင်းအိမ်ထဲကြပြန်တော့ရှင်အသက်ထက်ပို့ပြီးရှင်းရော်ဥစားသွားတယ်လို့ပဲ။အခန်းထဲမှာတော့ကြောင်တွေရဲ့စော့ကစားပြေးလာတဲ့နဲ့ရေဒီယိုတချင်းတန်တက်တက်ကပဲမြင့်မှုနေကြတယ်။ထမင်းစပွဲအလေးမှာထုံးစံတိုင်းငါးဟင်းနဲ့တည့်တည့်တနက်လက်စာငပိကျော်လက်စာပြင်ဒီနေ့ဖို့တော့ခစွန်းရချင်ရင်ပါပါတယ်။စားလိုက်ကြည့်မေ
ငါဖက်တွေထည့်စားလေစားစားတမိစာជីမီကငပိကျော်နဲ့ချင်မောင်ဟင်းဆိုတခြားဘာမှမလိုဘူးဟာជីမီကလေစပါရော့ជីမီဖိုက်သားကြိုက်ရတာနဲ့အန်ဒီခလေးမျက်နှာပြုံးအောင်တန်းသွားတယ်ဒီလိုကြပြန်တော့လေဒီတူမလေးဟာမွေးရကျိုးနှက်လာပါတယ်တိတက်ရှာတယ်လိမ်မာရှာတယ်ကို့စကားလဲမြေဝဲမကြနားထောင်ရှာတယ်တချို့တူတွေတူမတွေဒီလိုပဲဟုတ်မလဲမွေးရကျိုးမနှက်တဲ့ဟာတွေအမအများကြီးဘာပဲဖြစ်ဖြစ်ဒီအသက်ရွယ်ထိသူ့ရုပ်ရည်လေးနဲ့အိမ်တော်မပြုတ်ပဲနေတာတခုတည်းနဲ့ကိုအန်ဒီခလေးကျိနှက်လာပါပြီဘာလို့လို့နဲ့ကို့ရင်ခွင်ထဲပိုက်ခဲ့ရတဲ့ခလေးဟာအသက်38နှစ်တောင်ရှိနေပြီအန်ဒီခလေးရဲ့ကန်ဆိုးရှာတဲ့ညီမလေးကမိဖွားရင်ဆုံးရှာတယ်။ငယ်ဆုံးညီမလေးပေါ့အန်တီခင်လေးထမအကိုအကြီးဆုံးတယောက်ရှိတယ်။ပြီးတော့အန်တီခင်လေးအန်တီခင်လေးပြီးတော့ယောက်ျားလေးတယောက်အငယ်ဆုံးကမယင်မွန်တို့အမေပေါ့အကိုကြီးရောမောင်ရောညီမရောအိမ်တော်ကြတဲ့အထိအန်တီခင်လေးကအပြိုကြီးဖြစ်နေတော့တာဝန်မှန်သမျှအန်တီခင်လေးကောင်းဖို့ကြီးပဲအမေကလည်းအန်တီခင်လေးအသက်20လောက်မှဆုံးတယ်လေအဖေကတော့မယင်မွန်တို့အမေဆုံးပြီးမကြဘူးဆုံးရှာတာပဲအဖေကတမိတွေကိုပို့ချစ်တယ်။အငယ်ဆုံးတမိအတွက်သူတော်တော်စိတ်ထိတ်ခိုက်ရှာတယ်။အဖေဆုံးပြီးတော့အင်ဂျီတလုံးမှာအန်တီခင်လေးတို့အတူကြီးပဲစိတ်ရတာပေါ့။ကိုကြီးနဲ့ကိုလေးကလည်းအိမ်တော်ခွဲတွေမရင်မုံအဖေကလည်းမိမဆုံးကလေးကသူ့မိဘရှိတဲ့မြဝကျုံးဘော်ကိုပြန်သွားတာပေါ့မလားဘူး။အဲ့ဒီတုန်းကလေးကလေလံစီအဟောင်းမှာအန်တီခင်လေးကအထည်ဆိုင်ရှိတယ်။အဖေတို့မိတို့ကလည်းအယောင်းဝယ်ပဲလုပ်ခဲ့ကြတာဆိုတော့အန်တီခင်လေးကလည်းအယောင်းဝယ်ပဲဝါသနာပါတယ်ပညာမတင်ချင်ဘူးလေးတက်နဲ့ထွက်ခဲ့တယ်မောင်တွေအကူတွေကိုပဲဦးစားပေးခဲ့ပါတယ်ဒါပေမဲ့ဒီနုကကျေးဇူးပြန်ဆက်ကြတာလေအဖေဆုံးပြီးခလေးတစ်ဖက်အထေဆိုင်တစ်ဖက်နဲ့မို့အာကိုတကြီးပေါ့ရောက်ခမအိမ်နေတဲ့အကိုလေးတို့မိသားစုကိုအိမ်မနေဖို့ပြန်ခေါ်တယ်သူတို့မှကလည်းခလေးကတယောက်တည်းကြီးလေကြီးပြီသူမိမကလည်းအလုံးမရှိတော့အဆင်ပြေတယ်ပေါ့အကိုကြီးကတော့သူ့သူ့အိမ်နဲ့လည်းဖြစ်နေပြီကလေးတွေကလည်းများတယ်လေ။အရာကိုဒီနုညီကိုနှစ်ယောက်ကဘယ်လိုမယိမ့်တလဲဆိုတော့အိမ်ရောမြေရောရှိသမျှပစ္စည်းတွေကိုပါအမွေခွဲကြဆိုတယ်လေ။မိဘတွေမှမရှိတော့တာမောင်နှမတွေအမွေခွဲရမှာပေါ့တဲ့။တကယ်တကယ်နာလွန်းလို့အန်တီခင်လေးပြင်မတွေးချင်ဘူးပြောလို့မပြောဘူး။ငါတည်ရမလာနဲ့နင်တို့တည်ရင်လည်းမလာဘူးလို့ပြောပြပြီးဖိနေတော့ကိုညမအမအပြူနဲ့တူမလူမမယ်လေးအကူရမေ့နေတဲ့အချိန်မှာသူတို့မို့ပြောရတဲ့ဘေးရမလဲအန်တီခင်လေးအပြစ်ပြောပြလိုက်တာပေါ့အမွေမခွဲဘူးမပြောဘူးခွဲမယ်ဒါပေမဲ့ခုချိန်မှာတော့မခွဲနိုင်သေးဘူးဒီကလေးအရွယ်ရောက်မှခွဲနိုင်မယ်ဒီရင်ကိုဒီကလေးလေးဆိုင်နေအဖေအမေလက်ထက်ကစနေပစ္စည်းစင်းရဲနဲ့မှတ်ထားလူကြီးတွေခေါ်ဆုပ်ပြီးလှုပ်ပြလိုက်တယ်ညီကိုနှစ်ယောက်ကဘာမှတိတ်မပြောပေမဲ့သူတို့မိမတွေကတော့မကြင်နဲ့ကြဘူးမကြင်နဲ့လေရုံသွားကြပြောပြတာအန်တီခင်လေးကနင်တို့ရှိကသွားရင်ငါနောက်ကလိုက်မယ်လို့ပြောပြတာသူတို့ကအဲ့ဒီအချိန်တုန်းကတော့မသွားခဲ့ပါဘူးဘယ်ချိန်မှသွားလဲဆိုတော့ကလေးစင်တန်းရောက်တဲ့အချိန်ကျမှလေကလေးရွေရောက်ပြီလေခွဲကြဆုဆိုတော့ကိုအန်တီခင်လေးကဘာစကားမှမပြန်ရကောင်းလားဆိုပြီးဥပရေရလွတ်တော့မယ်ပေါ့လေသူတို့ကရင်ရင်လေးနဲ့လာလာချင်းချောက်ကြတယ်ကို့အနေနဲ့ကလည်းနားလိုက်ပါတယ်ခွဲပြရမယ်ဆိုတာနားလိုက်ပါတယ်ဒါပေမဲ့အန်တီခင်လေးဘာဖြစ်နေလဲဆိုတော့အိမ်တန်ရောစင်လေအိမ်ကိုအန်တီခင်လေးတန်ရောစင်တိတ်တွင်နေပြီကိုမွေးကလေးကနေလာခဲ့တဲ့အိမ်ကြီးကခေါင်ပြတ်နှစ်ထက်တသားအိမ်ကြီးကျွန်းတွေတစ်မာတွေနဲ့ကြီးဆောက်ထားတာခြံကလည်း60ပတ်လည်ရှိတယ်ရေတွင်းကြီးနဲ့အုပ်ရေကန်ကြီးနဲ့ကွန်တီပင်တွေအုံးပင်တွေကလည်းအများကြီးကွန်တီဖို့ကိုကတစ်နှစ်တစ်နှစ်မနေရလေတည့်ရပင်လည်းရှိတယ်ရေတွင်းနာကငွေပန်းပင်လေးဆိုပွင့်လိုက်တာခုပြောခုမျက်စီတည်းမြင်သေးတယ်ဘေတုံးမှမမေ့ဘူးခုချိန်ထိညအိမ်ရင်လဲအိမ်မက်မက်တော့အိတ်လန်းထဲလေအန်တီခင်လေးဘေတုံးမှမသွားဘူးခုတော့လဲဖြတ်ပြီးဒီလိုကန်ထရိုက်ဆိုတာတွေစောက်ချင်လဲစောက်ကြမှာပေါ့အန်တီခင်လေးကအိမ်တန်ရောစင်ကြောင့်အချိန်ဆွဲလေးသူတို့ကဒေါပွားလေးဖြစ်လာကြတယ်အင်ကြီးကိုအန်တီခင်လေးမြောင်းချင်ဘူးအမွေခွဲရင်တော့ရောင်းရမှာပဲအန်တီခင်လေးမှလည်းအဲယူဖို့ပတ်စံပမာရှိမှလဲကိုလက်ရှိဝင်ငွေရတဲ့ဆိုင်ကိုလည်းအန်တီခင်လေးလက်လွတ်လွတ်ပဲဖြစ်မှလေနောက်ဆုံးတော့အန်တီခင်လေးအရှုံးပေးလိုက်ရတော့တယ်ဒါပေမဲ့အန်တီခင်လေးကစကားရှင်နဲ့မောင်တွေကိုပြောတယ်ကဲခွေးကြမယ်ဆိုရင်အင်ကိုအလျင်စည်းစုံစမ်းကြည့်
နှိမ်ရင်မရဘူးစီကောင်းရမှရောင်းကြည့်လို့သဘောတူချက်ယူလိုက်တာလောဘသားတွေကသဘောတူတယ်တဲ့အင်းအင်ကြီးကလည်းအန်တီခင်လေးတို့တူကြီးကိုတင်ရုံးစင်တွေ့ရှာတဲ့တူပါရဲ့ဝေချင်းနဲ့တူမှန်သမျှကအမွေဆိုင်အိမ်ပြဿနာရှုံမှကြက်တယ်ဆိုပြီးငွေချင်းကြဘူးဝေမဲ့တူကလည်းအိမ်စည်းမြေစည်းကမကောင်းသေးပဲကိုအင်းရောက်တာနဲ့ကိုအန်တီခင်လေးတို့အင်ကြီးမှစနစ်ကြကြနေလိုက်ရသေးတယ်စနစ်ကြကြကြပြီးလို့အန်တီခင်လေးအသက်50မှာအင်းမြေစည်းကွက်တီကတစ်ကောင်းလာပြီလေဝေချင်းနဲ့တူကလည်းအလူရဲဆိုတော့အင်ကြီးကိုအန်တီခင်လေးလက်လွတ်လိုက်ရတော့တယ်အန်တီခင်လေးတို့တူကြီးကငွေ3သိန်းနဲ့စိုက်နေရတယ်အတွင်းပစ္စည်းတချို့ရတယ်အိမ်ထောင်ပရီဘော့ကတွေရတယ်အိမ်ထောင်ပရီဘော့ကတွေကိုတော့ထည့်စကားမပြောကြလို့မောင်မင်းကြီးသားတွေကိုကျေးဇူးတင်ရပါသေးတယ်တကယ်တော့သူတို့မလိုချင်လို့ပါအိမ်ထောင်ပရီဘော့ကတွေကရှေးတုန်းကအဟောင်းမြင့်ပစ္စည်းတွေကိုသူတို့မလိုချင်တာကိုပဲဝန်တာပါတယ်အန်တီခင်လေးကဒီပစ္စည်းတွေကိုသိညံ့လို့တယ်လीဒီခန်းမဝဲခင်အန်တီခင်လေးတို့တူကြီးအိမ်ငှားနဲ့လင်းနှစ်လောက်နေလိုက်ရသေးတယ်အမွေရတဲ့ပတ်စံနဲ့အိမ်လေးတစ်လုံးချက်ချင်းပြန်ဝဲဖို့ပါပဲ။ဒါပေမဲ့အန်တီခလေးနေကျင်တာကခြံလေးဝင်းလေးနဲ့အသက်ရှူချောင်းနဲ့အိမ်မျိုးလေး။အဲ့ဒီအိမ်မျိုးကိုအန်တီခလေးပတ်စံနဲ့လှေတဲ့တဝိုက်မှာမရနိုင်တော့ဘူး။အင်းစိန်တို့စောဝါကြီးကုန်းတို့မှာပဲရတော့မယ်။အိမ်နေရာတွေနေလို့လည်းမဖြစ်ဘူးလေ။ကိုထမင်းစားရတဲ့အလုပ်ကလှေတဲ့စီမှာဒီနာတဝိုက်မှာပဲနေမှဖြစ်မယ်။စင်စားရင်စင်စားရင်နဲ့ဈေးတကြီးဆောက်တော့စိုင်တစ်ကိုကျင်းစင်မုံမှန်ရတာပတ်စံကတော်တော်ထိသွားပြန်နေ။နောက်ဆုံးတော့အန်တီခင်လေးမင်းအချင်းဆုံးကန်ထရိုက်တိုက်ခန်းကိုပဲအမိရဖန်းကုပ်လိုက်ရတော့တယ်။ဟုတ်တယ်။အဲ့ဒီကန်ထရိုက်တိုက်တွေရဲ့ဈေးချူဆုံးအပေါ်ဆုံးထက်အလွာလေးကိုတောင်းနှစ်သိန်းခွဲတယ်။အန်တီခင်လေးမိယုံလေးရဲ့မိယုံလေးရဲ့အေးအထုပ်ကလေးကိုတော့မဖြစ်သေးဘူး။တူကြီးနှစ်ယောက်ရဲ့ဥစားနာစာရှိသေးတယ်။မရွှေမုံကလည်းအတော်တူလိုက်ပုံကတော့သာပေမဲ့စေတန်းကထွက်တယ်။ရောင်းတော့မယ်တဲ့။အန်တီခင်လေးကတော့ကုမျက်စိအောင်မတင်နေတော့ပူကောင်။ဟောကြည့်မေဖုကဲတို့ရံဖြစ်ကြကုန်ပြီတွားလိုက်အောင်။လာခဲ့လာခဲ့တုတ်လာပြီနော်။ကြောင်တွေရံဖြစ်ရင်တော့အခန်းကစုပ်ပြေလှရှားတော့တော့တယ်။တူမလောက်သူကတီတီဆိတ်ဆိတ်ပကံစီရာကအော်တော့ညင်ပြီးလက်တုပ်နေတဲ့အတော်လောက်သူကအေခန်းပြေးတယ်။အေခန်းနဲ့မာတော့ကြောင်တွေမဖြစ်တန်တွေစူညံလို့ဖုကဲနော်ဖုကဲဘလို့ဖြစ်နေလဲ။အချို့ကိုပြောင်းနေတယ်နော်နင်ဟွန်းဟုတ်တယ်ကြည့်မေဖိုကဲဂဒင်ပေါ်လေးလာမိတ်ဘူးထမင်းလေးတိတ်မစားဘူးနေမကောင်းရဲ့လားမင်းရင်မွန်ကစွရင်တကြီးပြောရင်အခန်းဘက်ထွက်လာတယ်သူတို့ညီကိုနှစ်ယောက်စလုံးပဲကြောင်မကြီးပဲဂဒင်ပေါ်လာအိတ်တယ်ဘာဖြစ်နေလဲမသိဘူးဆရာဝန်တော့ပြောင်းမလားကြည့်မေညနာတစ်မျိုးဖြစ်ပြီးတွတ်တူမအပြူကြီးလေးဟာမတိနာမလဲဆိုပါလားဒါတွေကပြာတူတဘူတွေလေးမွန်ရဲ့ဟိုတင်ကြောင်တွေလိုက်တဲ့ရာတီလေးเอ้จังรียกจ้าไม่มาอยู่จ้าได้ยาติตะมี้เยอะปูจี้ลียออปูจี้ยอยิงตัดตั้วจาบิชะเมนนาโกซีเนเตียวโกเตียวไม่จี้จาโดเวเอกันกะละไทรีบีกะอย่างตะเผ่เผ่ติต้าจ่เมนมอมาทายเล่นจาเดติต้าจ่เมนโกปะสันกုံเบ่แมอะเหลียงเนตูอองลูซุปี้อินดีคินลีกะคินเนเอกันเนียเบ้มีบุคันเอกันมะคินบูกะละไทรีปอมาตุยเนียอมะทายจาเบ้อะจองกะโดကလထိုင်ကျင်းခင်းမနာအောင်လို့ကလထိုင်ကျင်းခင်းတကွက်ကိုကျင်းထုံးငှရင်တရားကြော်ပြရတာကိုပြီးတော့အန်တီခင်လေးတို့ကလထိုင်ကြီးတွေကရှီတုံးကကလထိုင်ကြီးတွေကျန်းခင်းတွေအကြီးကြီးတွေကျင်းထုံးငှရင်ပတ်စံပူပေးရတယ်ရှီကလထိုင်ကြီးပေးကကျန်းပြင်းမှာတူးနှစ်ယောက်ထိုင်ကြပြီးထုံးစံတိုင်းအတော်လုတ်သူကစီးရင်တွက်မယ်ကျွေးစီးမှတ်မယ်တူမလုတ်သူကမိဘူးတိုက်မယ်အင်းကြီးချုပ်ဖို့ညက်စရာရှိရင်ညက်မယ်ရေဒီယိုကိုလည်းနားထောင်ရင်ပေါ့ရေဒီယိုနဲ့တွဲလျက်ကက်ဆက်ကိုတော့ဖွင့်လေဖွင့်ထားမရှိကြဘူးဥပုံနေတို့နတ်တင်နေနေတို့ကြမှာပဲနတ်တချင်းခွေဖွင့်တော့ဖွင့်စရာကလည်းနတ်တချင်းခွေတွေပဲရှိတယ်လीရေဒီယိုကက်ဆက်ဝေတာကိုလည်းနတ်တချင်းတွေဖွင့်ကျင်လို့ဝေတာကိုအပိုင်းဆက်ကိုနုမို့ဆိုရှေးဟောင်းနေရှင်နယ်ရေဒီယိုကြီးကိုပဲအန်တီခင်လေးကပြင်ပြီးဖွင့်နေအောင်မှာခုတော့လေအဲ့ဒီရေဒီယိုကြီးကပြင်လို့လည်းမရတော့ပါဘူးအဖွင့်နဲ့တေးချထုတ်ပြီးတက်တာထဲမှာတေယိုသေးသေးတင်းထားလိုက်ပြီးမိပါအောင်မို့ခိုးကြောက်စီအမယူသွားတဲ့ပတ်တစ်ကထိုင်းလား MRS လား MRS လေတထိန်950နဲ့ပြီးတာအန်တီခင်လေးကထုံးစံတိုင်းတစ်ချက်တစ်ချက်မိတာကိုမရင်မွန်ကဖြစ်လိုက်ပြီးရင်အခင်းကပြန်ပြီးညင်တက်သွားပြန်နေဒါပေမဲ့
ဒီညဖို့မှာတော့အန်တီခင်လေးတို့တူကြီးမှပြောစရာစကားရနေတယ်။အန်တီခင်လေးကသူ့မျက်မှန်ကိုချစ်လိုက်တယ်။အန်တီမေရီဆိုတဲ့မိန်းမကြီးကတော့တခိမိန်းမကြီးတော့တော်တော်လေးဆက်စုနိုင်နေ၏။"ဟိုးကြီးမေကလည်းမနေ့ပိုင်းသူ့သွားစရာအလုံးမရှိရင်တိတ်ဖို့ကဆင်းလာသူလူအကုန်လိုက်ကြည့်နေတာပဲ။ညနေဆိုရင်လည်းအဲ့တလိုပဲ။ဘာဝယ်လာလဲ၊ဘာချက်မှလဲ၊ဘလောက်စည်းလေးနဲ့စစ်ပစ်ဖို့ကောင်းနေ။ဆန်နီလေးကတော့ခင်မကောင်းပါလေ။တနာစရာလေ။"ဒီဟုတ်တယ်ဆန်နီလေးကတော့ပါတယ်ကြည်မေတို့တခါမိကြောင့်ပြက်တာသူ့ဘေးလာပြင်ပြေးရှာတာနော်ကြည်မေကမေရီဂျင်းကြောင့်မရှင်းပြခဲ့တော့သူ့မကြင်မနဲ့ဖြစ်နေခဲ့မှာပေါ့အေးပေါ့ဖေပြောလို့ဖြစ်မလဲမေရီဂျင်းဆိုတာနက်ကနာစီပါနက်ကတော်ပါလို့များတိလိုက်လို့ကတော့ဆက်စုလို့ကိုဆုံးမှာမဟုတ်ဘူးတို့တော့မင်းနောက်လိုက်တောင်းကြည့်ဦးမင်းတော်သေးတယ်နော်ကြည်မေနှစ်ပွဲကဥပုံနည်းနဲ့တိုက်လို့ပစွန်တောင်ပတ်ဟုတ်လားအေးဟုတ်တယ်နှစ်ပြန်ကြစက်တန်ပန်ထုတ်ဈေးတွေလိုက်လဲလိုက်အောင်မေအိမ်မှာငါးစက်တန်တထုတ်ဒါဆိုနှစ်ပြညာကြီးမေတည့်တိလုံးလေဥပုံမေကြလောက်အောင်မမဟုတ်ဘူးအေးအေးဟုတ်တယ်နှစ်ပွဲသွားဖို့အိမ်မှာတွီးနှစ်ယောက်စိတ်တူသဘောတူရှိနေတော့တန်ဆွဲတကားခောက်တန်းပြေးလာတယ်အန်တီခင်လေးကသူ့အကျင့်တိုင်းလန့်သွားအောင်ရှင်ဘက်ဖိလိုက်တယ်ဒီလိုအချင်းအစ်တေမမလာတတ်တာဘယ်သူများပါလေမေရီမွန်ကထိုင်ရမထားလိုက်တယ်။ဟဲ့မွန်ရဲမဖွင့်နဲ့လေအချိန်မတော်သေးအနုကျန်းဖြစ်နေဦးမေ။ဟာကြီးမေကလေအစောကြီးရှိပါသေးတယ်။ဈေးကတရုပ်ရုပ်ဖြစ်မှာပေါ့။အန်တီခင်လေးနင်းနေအကြောက်ပြေသွားပုံရတယ်။ရှင်ဘက်ဖီထားတဲ့လက်ကိုပြန်ချလိုက်တယ်။ကဲဖွင့်ဖွင့်ညို့ဘာမှမသိဘူးနော်။ကိုကမင်းမသားချင်နေရတာ။ကြောက်နေမှာတော်ယုံကြတာ။အန်တီခင်လေးညဉ့်ညူနေစမှာမေရီမွန်တကားဖွင့်လိုက်တယ်။တက်တာတကားပြီးတော့တော့ခတ်ထားတဲ့တန်ဆွဲတကားဖွင့်ပေးလိုက်တော့မရင်မွန်အံ့ဩတလို့អော်လိုက်ပြီးမှဈေးတယ်မျက်နှာလေးကိုတက်ဆင်လိုက်တယ်။ဘသူရောက်မှလဲ။အောက်လွာကလူလေးမျက်မှန်နဲ့ပြုံးဖြည်းဖြည်းကိုယ်ဆဆလူပေါ့။တကားမှလဲစကားမပြောဘူးဘူး။လာလေးဝင်ပါ။ဘာပဲဖြစ်ဖြစ်အင်းကြီးချင်းလေးခေါ်ရမှာပေါ့။တခုပဲကိုကအင်းကြီးဖြစ်တယ်လို့ဝတ်ထားမိရောနင်းနေရှက်တယ်။ဟဲ့ဟဲ့။စားပြီးကြပြီလားခမရ။ကိုစားစားလူကရှာတွက်နှုတ်တွက်နဲ့နှုတ်ဆက်လိုက်ရင်အခန်းထဲလမ်းဝင်လိုက်တယ်။နေုံနေုံမဟုတ်တဲ့မင်းကြောက်တွေတုတ်လိုက်အောင်ကြီးမေတို့ကတော့လုတော့မေသူ့ကျန်ကိုသူကအရေးကြည့်နေတာလေ။အားလည်းမနာဘူးဟိုလူကလည်းရေချိုးရကထလာတာလားချစ်တော့မှရေတွေဆူလို့ sorry sorry andy ကျွန်တော်ကချိန်ရင်းပြုတ်ရင်းမိဖို့ကလာလို့ဟဲဟဲကျွန်တော်နာမည်ဝင်းအောင်ပါအောက်လာကလေ။အော်ဟုတ်ကဲ့လူတော့မြင်ဖူးနေပါလေ။ဒါနဲ့အန်တီမြုပ်တိစိမ့်လေးများရှိရင်ကျွန်တော်နည်းနည်းပေးဆက်ပါရှိလားရှင်မြုပ်တိစိမ့်လေးအသေးသေးရှိရှိအကြီးကြီးရှိရှိရတယ်ကျွန်တော်ငပိထောင်းထောင်းချင်လို့အိမ်မှာကုန်နေလို့ခင်ဗျကျွန်တော်လိုက်တောင်းတာအခန်းစီနေပြီဟဲဟဲဒီခန်းမှာတော့ရကောင်းပါရဲ့အော်အင်းအင်းနည်းနည်းတော့ရှိတယ်ထင်တယ်မို့ယူပေးလိုက်ပါကွယ်ဟာဟန်ကြပြီအပြိုကြီးလေးကမိဖို့ခံပတ်ထွက်သွားတဲ့ချိန်မှာအပြိုကြီးကြီးကကိုဝင်းအောင်ကိုအော်စီယာတတဝါတကောင်ကြည့်တယ်လို့ကြည့်နေတယ်။ကိုဝင်းအောင်မျက်စိထဲမှာတော့တဖိတ်ဖိတ်အယောင်လက်နေတဲ့ဇင်းပြင်းတင်းနဲ့စင်းပြာနှုရောင်တိုက်နိုင်ရင်အတည့်ရဲ့ကြားမှာမလိုက်ဖက်စွာတရှိနေတဲ့ပရိဘောကအဟောင်းမြင့်တွေလိုပဲအဖွားကြီးကိုကြည့်ရတာရှေးဟောင်းပစ္စည်းကြီးတစ်ခုနဲ့တူနေတယ်။ချိန်တည့်ရက်နေတဲ့နေရန်ဘောကနိုင်အိုကြီးနဲ့လည်းအဖွားကြီးကဆင်နေဟေးဟေးမြို့တိစင်းယူပြီးထွက်လာတဲ့အပြူဟိုင်းအဖွားကြီးလေးကတော့ဧကန်ကတခုရီတော့ခစ်ပစ္စည်းဖြစ်တဲ့ရှုကစ်မန်ဘီရိုလေးနဲ့တူတယ်။ကျေးဇူးပါပဲခင်ဗျကျေးဇူးပဲကျွန်တော်ကစားတင်ပြီဆိုအဲ့လိုပဲဟဲဟဲစားပြီးကြပြီလားငပီတောင်းစားကြမလားမစားပြီးသေးရင်ကျွန်တော်လာပို့မယ်လေ။ဦးအန်တီတို့ပြီးပါပြီကွယ်ကျေးဇူးတင်ပါတယ်ဟဲဟဲကျွန်တော်လက်ရာလေးမမြင်ရတော့ဘူးပေါ့တော်မယ်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့မကြီးမွန်ကတကားပြန်ပေးမလို့ရှိသေးဘယ်ချိန်ထွက်သွားနိုင်မယ်မသိတဲ့ဖိုကေတို့အော်တန်ကိုတက်လေကားစီကနေကြားလိုက်ရတယ်။အေးကြည့်မေဖိုကေတို့အောက်ရောက်သွားပြီ။ဘယ်တော့မှထွက်လိုက်တယ်မသိဘူး။ခေါ်စမ်းခေါ်စမ်းဟိုအောက်မှာဝိဆာနေတဲ့ကျောင်းမတကောင်မျက်နှာကမြင်ခဲ့တယ်။အေးဒါဝိရီကူလာမ။ဟာအန်တီကလေသူများချက်ချင်းကိုမခွင့်နဲ့လေ။ဟေးဟေးကျောင်းမလေးအသိနေပြီခင်ဗျ။အန်တီမကြဘူးဘူးလား။ဝိလိုက်တက်တယ်။မောင်မောင်တတိထားဆိုတာလေ။ဟေးဟေးအပြူကြီးနှစ်ယောက်စံကိုတမီမီအော်ရင်ကတိုက်လေကတဆစ်ချိုးခွေးကနေလှမ်းဟိုတဲ့ကိုဝင်းအောင်ကိုမြေဆောင်ပြိုင်တူထိုးလိုက်ကြတယ်။ကိုဝင်းအောင်ကတော့ဒဟဟအော်ရင်သူ့အောက်လာတကားကိုခောက်လိုက်တယ်။မေးအေး
ကိုချစ်လေးမြို့သီးစင်ရခဲ့ပြီမင်းစတင်တဲ့ငပီထောင်စားရပြီတကားဖွင့်ပေးတဲ့မေးကိုမြင်လာနဲ့ကိုဝင်းအောင်ကအော်လိုက်တယ်ရန်နာမှာထိုင်နေကြတဲ့ရောက်ဖစင်စာဦးမောင်နှံကပြုံးကြတယ်မေးကမျက်စောင်းထိုးပြီးလက်မောင်းဆွဲလိုက်နေဘယ်လိုဖြစ်နေတာလဲတူတူပြောဆက်မှဖိုးအောင်ရင်မြို့သီးစင်ရှောက်မှုတော့ဖွင့်တာတော့လာကြားလာပြီဒီမှာစားလာပြီစားမယ်လေလာပြီလေအချစ်ကလေးစားနေပြီဆိုတော့ဖိုးအောင်တိတာပေါ့သောစမငပီထောင်လေးကြုတ်ဖြစ်စားကျင်တယ်လို့မပြောမိပါ။အိုးမပြောပြင်မဲမင်းစားကျင်နေတာဖို့အောင်တိတာပေါ့။တိနေတယ်လေ။ TV ရှင်းမှာရောက်နေကြတဲ့သမီးနှစ်ယောက်ကဖေကိုမြင်တာနဲ့ထပြေးလာကြတယ်။အငယ်ကောင်ကတော့ဖွားရည်ရင်ခွင်ကနေ TV ကြညာလေးကိုမျက်တောင်မခက်နင်းနေမှမလှုပ်ဖဲကြည့်နေတယ်။ဖေကြီးဖေကြီးကြောင်လေးတွေအော်တန်ကြတယ်။အပေါ်ထက်ကလာရင်သမီးတို့ကမဖမ်းခဲ့ဘူးလားလို့မဖမ်းခဲ့ပါဘူး။ကြောင်လေးတွေကငေတိတယ်သမီးတို့ရ။ဟာငယ်လေးတွေမှသမီးတို့ကချစ်တာငေတာမကောင်းဘူးသမီးကစားရတာချွဲတယ်40သား50သားကောင်းမှစားလို့ကောင်းတာဟာဖေကြီးကလေရုတ်တရက်နားမလဲတဲ့နားထောင်နေကြတဲ့သမီးနှစ်ကောင်ကဖေကိုဝိုင်းထုတ်ကြတယ်ဖူအောင်ကလေးနော်ကလေးတွေကိုပုတ်ကြရလူမပြောဆက်မှနဲ့ဆိုတာပြောလို့ကိုမရဘူးဟာမှန်တာပြောတာပဲကွာကြောင်သားစီပြန်တိတ်စားလို့ကောင်းတာမဆလာနယ်လေးတင်းတင်းတင်းနဲ့ဟိုအပြိုကြီးတွေစီစားကောက်မဲ့တကောင်လောက်ငါတောင်းခဲ့အောင်မလို့သူတို့မှအများကြီးပဲဖိုးအောင်တော့မလုံနဲ့သူများကမျက်တနှိုးချနေတာကိုအင်းနီနာချင်းတွေမကောက်မဲဖြစ်ကုန်ပဲ။ဟုတ်ကွာသူတို့လည်းနှင်းတစ်ခွက်ပေးမှာပေါ့။အဲ့ဒါမှရှာလေပြီးတနေ့ကိုတကောင်တကောင်တူစက်မှာဒီမြုပ်ဒီသူတို့စီကရလာတာလား။ဟုတ်တယ်။ငါအခန်းစိတ်ရှောက်တောင်းတာ။ဟိုဘက်ခန်းကလည်းမရဘူး။အောက်ကအန်ဒီဘူတချေးစီကလည်းမရဘူး။ဟိုအချစ်နဲ့သူဤပပခန်းကလည်းမရဘူးတဲ့။ဘယ်အချစ်နဲ့သူဤပပလေဟိုအပေါ်ဆုံးထက်အရွာကလေကွာအတက်ကြီးကြီးစီရနဲ့သူ့မိမငငယ်လေးလေဟဲဟဲအချစ်နဲ့သူ့ပပလေဟိုအောင်နော်ရှောင်မပြောနဲ့ကြားတော့ရင်အာနာစရာရှောင်မပြောပါဘူးမတက်ရက်နေတာပါပိပိငပိကင်မိတာပိရော့ရော့ငငယ်ထောင်းအမီလေးစားနေပြီအေးပါရပါလေရောက်ကမကြီးကပိုက်ပါတယ်အတက်ခင်တော်တော်ဖြစ်နေနော်ဟိုအောင်အပြင်ကပါလာသေးတယ်မဟုတ်လားဘာဘာဦးမိမရဲ့အတက်တာကတော့သင်ကိုရေချင်းပါဟောဒီမှာမယုံရင်နင်းကြည့်ဟာဟာခေစက်မအပုတ်စော်နေနေဒီလိုဆိုမကြခင်မှာကြညိုတူရာနဲ့ပင်းစီမယ်တွားကြောင်နေကဂျနီဝါကပလင်းလေးယူလိုက်စက်မအများကြီးမလုံးနဲ့တော့ဖိုးအောင်မြင်မြန်လေးလုပ်အေးပါမိမရာဒါမြင့်ယောက်ကြမနစ်ကြစတင်ကောင်းအောင်ငြိမ်လောင်းတာပါကွာကိုဝင်းအောင်ကမေးယူလာတဲ့ဂျနီဝါကပလင်းလေးကအာမီရန်ကိုဖန်ကွက်တဲ့တူပက်လောက်ထဲပြီးတော့ရေရောပြီးတိုင်ချိုင်းလိုက်တယ်မခုရသေးတဲ့မြုပ်ဆောင်တဲ့ကငပီထောင်းတတို့ကိုလည်းကြီးလိုက်တယ်ကောင်းကောင်းတိတ်ကိုကောင်းမဲအေးတမင်ခုတော့လေဖောင်ကရပလားရတာပေါ့တိတ်ရတာပေါ့ကိုဝင်းအောင်ကအရက်ခွက်ကိုကင်ရင်တိုင်ချိုင်းလိုက်ဟိုဟင်းဒီဟင်းနှိုက်စားလိုက်နဲ့သူ့ထုံစံအတိုင်းတမင်ခုခတ်ပြီးတာနဲ့အရက်ခွက်လည်းပြောင်းပြီဖောင်တမင်ရောပလက်ကဓလိုက်နေတယ်လို့ပဲနော်ညနေချက်တုန်းကအဝင်းနဲ့ကင်ရတယ်။မြေအောင်ကြာယူပပေးတာဆရာဘေတုံးက rice cooker ပြင်တက်လို့လဲပါ။မဖင်ကြဆရာကြီးစနီပြလိုက်ပေါ့။အေးဟုတ်တယ်ဟုတ်တယ်။စနီခေါ်ရမယ်။မိဖို့ကိုင်းလဲလဲခိုင်းချင်လို့။လုတ်ပေးချပါရဲကောင်လေးက။အေးကွာဒီကောင်တကယ်ချစ်ဖို့ကောင်းနေကောင်။ဟိုဘက်ခန်းမှာလဲမနန်းဆိုးမနန်းဆန်တို့ကိုမိဖို့တိုက်ပေးနေတယ်။ငါတွေးခဲ့တယ်။ဘယ်မနန်းဆိုးမနန်းဆန်လဲ။ဟိုဘက်ခန်းကအမွန်ညီမကွက်လန်ကွက်လန်လေးတွေပေါ့ကွာ။အော်ဟုတ်လားစနီလေးကတိတ်တဘောကောင်းရှာတာနော်တနာပါတယ်သူ့မိအန်တီဘိုဂျက်ချီကလည်းဆက်စုကလေးကလွှဲရင်တဘောကောင်းပါလေကွာဟင်းမကောင်းပါဘူးသူကမေးလို့ဆိုအထင်သေးတယ်လို့ကြည်တက်တယ်တိုက်ခန့်ပိုင်မဟုတ်လို့လားမသိဘူးအိုးအဲ့ဒီတော့ပြောလိုက်ပေါ့ကွာကျမတို့ကဝင်တာမီယာမှာချင်ရှိတယ်လို့ဒီမှာပြင်းလို့ခဏလာနေတာလို့နောက်ဆက်မှနဲ့ဖိုးအောင်ရေဒီနေ့ရုံးမှာညီကွက်မင်းနိုင်တာမပေါက်လို့စိတ်ညစ်နေရတဲ့အထဲညီတွေကအကုန်ပလာလေးကြီးလိတ်ထားတာနဲ့တူတယ်ကွ။သူစက်မပကရ။ရကမကြီးရေလာပြို့နမန်စားမယ်ကြုတ်။ဖူအောင်ကမေးစကားကိုဖျက်ပစ်ပြီးထမင်းကိုကုန်းလွှဲတယ်။သူကိုယ်တိုင်စပယ်ရှယ်ချက်ထားတဲ့မုံင်းချင်ရဲ့ငါကောင်းဟင်းရဲ့ငပီထောင်းရဲ့နဲ့စားလို့ကောင်းလိုက်တဲ့မျိုး။ရကမကြီးရော့ထဲ့စားတမကလေးချက်ထားတာလေးတွေမကောင်းဘူးလား။မကောင်းလည်းကောင်းတယ်လို့ပြောနော်။တိလား။ကောင်းပါရဲ့တော့ကောင်းပါရဲ့။ထမင်းဝိုက်မှာထုံးစံတိုင်းကိုဝင်းအောင်တန်ကြီးပဲကလေးတွေကအကြောင်းကပြင်ပြင်ချင်းအလင်ကျွရတာဆိုတော့သူတို့ကိစ္စပြီးပြီ။ရောက်ဖလူမယားစုံတွေကလည်းထမင်းစောကြီးစားတတ်တယ်။စားပြီးတာနဲ့သူတို့ရဲ့လွတ်လပ်တဲ့နင်းမြေရန်နာမှာချစ်လင်ငင်ခံထွက်ကြတယ်။
ရှော့ပူပူလေးလဲစာမင်းမရတာနဲ့တော့စိတ်ညစ်ပြီးမစားဘဲမနေပါနဲ့မိမရဲ့မင်းလောက်တက်ကလည်းဘယ်လောက်ရှိသေးလို့တော့ဆယ်နှစ်နှစ်နဲ့လာသမီးရှိသေးတယ်အဲ့ဒီလိုလဲဖြည့်စက်မှာတနည်းတော့ရမှာပေါ့ဒါနေမြတို့စိတ်ညစ်ပြီးထမင်းစားမပြတ်လိုက်ပါနဲ့စလင်းဘော်ဒီဖြစ်ပြီးစင်ကိုလက်ခါအစင်လာလေးပြတ်သွားပါမယ်ကွာနောက်ဆုံးတော့နေအေးခုအောင်ကိုအရှုံးပေးပြီးရှိလိုက်ရတော့တယ်ရောက်ခမကြီးကပါထောက်ခံနေအေးဟဲ့အီအီလေတနည်းတခြားဝလာနေတာပဲဟုတ်တယ်မေတမိဖြစ်စိတ်တောင်းပြတ်တယ်ဟိုဘာပြစ်စရာရှိတုံးဗျာတိတ်ဝတာမှမဟုတ်တာငါထင်နေမင်းကိုငါကြည့်နေတာရုံးပြင်ရင်ရုံးတော့တုံးကထပ်ပူဝလာတယ်လို့ပဲတော့ဆက်မအဲ့လောက်ကြီးများတာဆိုရင်တော့တရကြီးရေလူကလည်းဘာအစားကောင်းအတော့ကောင်းမှလည်းမစားရဘဲနဲ့ဘာလို့ဝလာတယ်မသိပါဘူးတော်ပြီပိန်စေးစားတော့မယ်ပက်ဆက်မကုန်နဲ့ပိန်ကြီးရှိတယ်တခါတည်းဂျုံလုံးကြောက်အောင်ပိန်သားစီရမယ်ဘင်းနဲ့လေမေယူမလားမမလေးဒါစိတ်လေကိုဝင်းအောင်ကမျက်နာပူပြီးပြုံးဖြည်းဖြည်းဖြစ်လာပြီးရောက်ကမကြီးသမင်းဝိုင်းကထအသွားကိုခဏဆောင်လိုက်သေးတယ်ပြီးတော့မှမေအေးပက်အตาရိုင်းလိုက်ပြီးစမောထားတဲ့နီးလေးတဲ့မေအေးကကိုဝင်းအောင်လက်မောင်းကိုအာရှိတွေဆွဲလင်ပြစ်လိုက်တယ်ကိုဝင်းအောင်ကတအားအားအော်ရင်တဟားဟားရေတယ်နားရေဟာမေအေးရလှုပ်ဟဟိုမှာဂျူးဂျူးလာတော့မင်းကိုဝင်းအောင်သမင်းစပွဲကထားတယ်ဒီတို့ကနေမှလက်သွားစီတယ်။ညစာတော့ပြီးတော့ပြမီရှင်မရေမနက်စာတော့ကျန်သေးတဟကိုဝင်းအောင်ကသူ့ထုံစံတိုင်းအော်ဂျီယံအော်ရင်တီဗီရှိသွားထိုင်နေဟဲ့ညနှုတ်ယူရသူ့တာဆိုလေခွေးကလေးတုံးကောင်းအဲ့ချင်ကြသေးဘူးလားဟေ့သူ့တာသမီးတွေနဲ့တီဗီရှိမှာတယုံယုံလောက်တော့မေးဆိုတာကိုတိတဲ့မေအေးကလှမ်းအော်တယ်ဖို့啊ညနှုတ်နဲ့ယူရကိုစကြခိုင်းအောင်ညနေကအင်ဂျာတွေပဲလောက်ကြတာဟာမေကြီးကလည်းတီဗီကြည့်ချင်တယ်တီဗီပြီးမှစကြမယ်။နော်ဖေကြီးမရဘူး။တီဗီတော့မပြီးသေးဘူး။နင်တို့အဲ့ဒီရှိမှာအကုန်အိပ်ပျော်မှာခုကြက်ကြဒီပါစီကွာညနေကလှူထားပြီးပဲ။စီကြကြည့်ကြ။တမီးတို့ကြည့်ကြ။အပိုင်းနဲ့စေ။တမီးနှစ်ယောက်ဖေကနေအော်ပြီးဖေကိုတစ်ဖက်တစ်ချက်ကနေဖက်တွေထားတယ်။ငွေကောင်ကလည်းအကြမခံဖေရင်ခွင်နဲ့အတင်းဝင်လာတယ်။အော်ဒီတုတ္တဆွဲစုံကလေးကလည်းဖေဆက်မအောင်ခုမှဒုံပြန်ဒုံပြန်ကြည့်ရအောင်။နေမှာအေကန်းရဲ့ထိုင်းစရာညမှာရောက်ခမကြီးရဲ့အိယာဖြစ်တဲ့တစ်သားကတိနေလေးပေါ်မှာကိုဝင်းအောင်ကလက်အိပ်လိုက်တယ်။အေကန်းတစ်ခုလုံးမှာအကောင်ဆုံးလို့ဒီကရင်တစ်လုံးပဲရှိတယ်။မြောက်သုံးကောင်တောင်းညနာနဲ့စတီတွေအကုန်စိမ့်တောက်ချီပဲ။အဲ့ဒီချိန်ပေါက်တွေကိုနေကင်းကြလူငင်ကောက်အောင်ခင်လိုက်။ညကြအေကန်းနဲ့တောင်းတချို့မိဖို့တဲ့တချို့ပို့လိုက်နဲ့အေးစတီစပွဲတစ်ခုပဲအင်ဒရီရတယ်။ TV တင်ထားလို့သူကသူ့ညာနဲ့သူနေနေတယ်။ဖေကြီးနင်းပေးရမလားဟာအကောင်းဆုံးမချစ်သမီးကလေးရဲ့အမကြီးမြတ်နူကတီဗီကြည့်နေရကကောက်ကောင်ငင်ကထနေနေထုံးစံတိုင်းယူရနဲ့တူတာကလှုပ်လှုပ်ရွရွဖြစ်လာရောဟိုးဟိုးတယောက်ပဲနင်းသမီးနဲ့သားကနေကြည့်လာမှနင်းပေးကြဖေကြီးကိုမမကြီးပဲနင်းမစင်နော်ဖွားဖွားကိုနင်းမယ်တူတာကကလထိုင်ကျိမောက်တလုံးပေါ်မှာထိုင်နေတဲ့သူ့ဖွားရည်စီပြေးသွားတယ်ဖေကြီးဟင်သမီးနင်းပြီးရင်ဖေးကြီးသမီးကိုပတ်စံပေးရမယ်နော်ဟိုက်တာသမီးတို့မြစ်တာတေးလေးကြီးပါလားဟေ့နော်လို့ဖေးကြီးပြင်ပါလားလို့ကဲဖေးကြီးကဘယ်လောက်ပေးရမှာလဲ45ကျန်းအလိုလေး45ကျန်းဒါဆိုရင်ငါသမီးမဝယ်စားဖို့တော့မဖြစ်နိုင်ဘူးလင့်အောင်များလိုက်ပြင်းမလို့လားဟေ့မဝယ်စားဖို့ပါဖေးကြီးကချောကလက်စားခြင်းလို့သမီးကြောင့်မှာသမီးတငယ်ချင်းအမြဲတမ်းစားတယ်ငငယ်ကြကလာတာတစ်ခုကို45ကျပ်တယ်ကဲမိခင်ကြီးရေကြားတဲ့အတိုင်းပဲဇလန်းကတော့စာလုံးရေးစပြီဒါကြောင့်ကိုရက်ကွက်ចောင်းကလေးမှာပဲထားပါလို့ငါပြောတာမင်းနားမထောင်ဘူးထားလိုက်ချင်လိုက်ရတဲ့ចောင်းနာမည်ကြီးစပြီဒါနောက်ဇလန်းတွေအများကြီးလာအောင်မယ်ညနိုးတမီးကိုမေကြီးဘာပြောထားလဲသူ့ဆုံးမဇာရီကိုပြန်လည်လေးချိန်ငန်းလို့ဖို့မေကြီးတယောက်အခန်းထဲရောက်လာတယ်တစ်ဆက်တည်းကိုဝင်းအောင်ကပါဆုံးမပို့ချတော့တယ်ဖေလုတ်တဲ့သူကလည်းဘယ်တော့မှပြောမရဘူးဒီပုစာလေးတွေကိုလင်းចောင်းသားចောင်းတွေပဲတော်တော်လင်ပေးစားခြင်းလေဟုတ်လားရှင်အပြောကောင်းလို့လေခုနေ့ကစက်ကုန်မိတယ်ရှင်သမီးတင်မလှုပ်တုပ်လှုပ်တုပ်ဖြစ်ပြီလားတဲ့ကဲဘာတဲ့တော့ရေချိုးကနဲ့မှရေချိုးရင်သူ့တင်မကိုပြပြီးမိကြီးသမီးတင်မလှုပ်တုပ်လှုပ်တုပ်ဖြစ်ပြီလားတဲ့ကဲကိုဝင်းအောင်ကသူ့ဘေးထန်ချလိုက်တဲ့လေးတန်းကြောင့်သူ17နှစ်သမီးကိုကြည့်ပြီးတဟားဟားရည်တယ်ညနှုတ်အောင်ကပါဖေးနဲ့တူလိုက်ရည်တယ်မိကြီးကလည်းအဲ့ဒါသမီးတငယ်ချင်းကပြောလို့ပါ73နှစ်ဆိုတင်မလှုပ်တယ်လေကေကေကြာလာအဲ့ဒါငါကြောင့်မဟုတ်ဘူးမင်းရဲ့နေမကြီးကြောင့်ကတက်လာတာငါနဲ့မဆိုင်ဘူး
โอ้พ่อของกาเลยป่าดาเวเนนูชูยะลาซาจะเมเรียวโอเคบ้าเมจิกาเลยเพจิมันน่าจะประสานไปเนาะช็อกโกแลตเวมลูซูเนาะเพจิดีบ้างกว่าตมิกาเลยช็อกโกแลตซาจินเนสิ่งนี้เอาท้าไล่โอ้ตีลาดีมาเสียดีเลยกว่าเพจิไหนเงี้ยตัวมาอันยาจีเวลาเข้มเนาะฮ่าเพจิกาเพโรตัวมาเลยแม่เพียงตะบะขาตัวมาบ่ตมิยะตะเกเนาะนักเกกว่าตัวซาจะโตเพจิตมิผู้ยอเนาะเอเอကိုဝင်းအောင်တရားနှိမ်သွားတယ်တီဗီကြည့်နေပေမဲ့စိတ်တွေကပြန့်လွင့်နေတယ်မိဘတို့ရဲ့အတင်းနှလုံးဟာတာသမီနဲ့ကြတင်လေးတုံ့လုံလွယ်ပါလားနော်ခလေးတွေကိုအစာတောက်နဲ့ပတ်သက်ပြီးချုပ်ချယ်တာကိုကိုဝင်းအောင်အင်မတန်မုန်းလာပါတာသမီတွေကိုရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာလွတ်လွတ်လပ်လပ်ဖွံ့ဖြိုးစေခြင်းလုံးလုံးတတ်နိုင်သမျှကိုဝင်းအောင်ပြုစုပြောင်းထောင်နေတာပဲသမီတို့ရေအလင်းလို့ဆိုရင်တော့ဖေးကြီးချက်ချင်းဝယ်ကျွေးမှာပါကွာနောက်လာကစပြီးဖေကြီးကျွရှင်ဝိုင်းတဝိုင်းပြုတ်သွားပြီကွာတဝိုင်းစာရောသွားပြီဆိုတော့ဖေကြီးအလှလှမမရဲတော့ဘူးကွာပတ်စံပေါ်တဲ့နေ့တမီးတို့ကိုစေကူတိတိဝဲကျွေးပါမယ်ကွာအမေအမေရောက်ပါဦးကိုဝင်းအောင်ကတင်ဘောကနေအလှန်တကြားထထိုင်လိုက်တယ်ဖူကျော်ရန်နာကနေပြေးလာတာရောက်ခမကြီးကငိုက်နေရကကြပြကြရထရက်တယ်ဘာလဲဘာလဲအသားဟိကောင်ဘာလုံးဟအလှန်တကြားဝေဝေလေးဟိုမှာမှုလဲနေတယ်ဟူဝေပြဿနာပဲမူလေတာကိုထားခဲ့ရသလားကိုဝင်းအောင်တို့တအိမ်လုံးရန်နာဘက်အပြေးလွှားရောက်သွားတယ်ရန်နာကိုမိပြီးဟူဝေကမျက်လုံးတွေမှိတ်လို့ချွေးစည်းတွေနဲ့ဖူကျော်ကကြောင်စီစီနဲ့သူ့မိမဘေးမှာထိုင်ချလိုက်တယ်ပွေ့လိုက်လေလို့ကိုဝင်းအောင်ကအော်တော်မှသူ့မိမကိုဆွဲပွေ့တယ်ဟူဝေတမီးတတိယလားဟူဝေအဖွာကြီးကချွေးမလေးကိုစွန့်ရင်တကြီးခေါ်ရင်ဟူဝေလက်ကိုလှုပ်တယ်မုန်းတယ်ဟူဝေစီကအတန်တက်တက်လေးထွက်လာတယ်မေအီကသမီးကြီးယူလာတဲ့ရက်တောင်နဲ့ခေါင်းကိုလှန့်ခတ်တယ်။ရှူစေးဘူးရှူစေးဘူးရှူစေးဘူးကိုကိုဝင်းအောင်ပြေးယူပြီးရောက်ခမကြီးကိုပြေးလိုက်တယ်။ပြီးတော့မေအီးနဲ့လင်မယားနှစ်ယောက်အတိတ်ပဲပါတော့အကြည့်များနဲ့ကြည့်လိုက်ကြတယ်။ဘူဝေးရှူလေးရှူစေးတက်တာလိုက်ရင်အမေလုတ်ပါအောင်။အိုးကိစ္စမရှိပါဘူးတားရဲ့ဘာမှမဖြစ်ပါဘူးဟဲ့ကောင်မင်းဘာမှမပူနဲ့ပူရမှာကမင်းမိမမင်းကလေးမင်းအဖေဖြစ်တော့မယ်နားလေလားမနေနိုင်တဲ့ကိုဝင်းအောင်ပါဆက်ကအလင်းစလိုထွက်သွားတယ်။ဖူးကျော်ကတောင်စီစီနဲ့သူ့မိကိုကြည့်တယ်။ဟုတ်လားမေ။မေလုတ်သူကခေါင်းညိပ်ပြီးခလေးဆိုတာကိုဝမ်းတဟန်မပြပဲရှုပ်ထွေးအန်အောဟန်ပြနေတဲ့တာမျက်နာကိုနားလေတလို့ကြည့်တယ်။ဟာဒုက္ခပဲ။ကျွန်တော်တို့ကကို့အခန်းလေးနဲ့ကိုဖြစ်တော့မှခလေးယူမလို့ပြဿနာပဲ။ကိုဝင်းအောင်ကရောက်ဖပခုံးကိုခက်တတင်းဆုပ်ပြီးလှုပ်လိုက်တယ်။မင်းကလည်းကွာအဲ့ဓာရီဘာရီဘာမှတွေးမနေနဲ့နောက်ခါလာနောက်စီပြောရမယ့်အချိန်ပြောပစ်လိုက်စမ်းဟဲဟဲငါတို့ကဆိုကိုင်းနေအောင်ထောက်ကတာကွာမင်းလည်းတချီလောက်ကလိုက်ပါလားဖူအောင်ကလည်းဘာရီရှုပ်ပြောနေရလဲမျက်နာပြောတာလေခေကောင်ဖူကျော်ပွေပြီးအဲ့ရဘောသာခေါ်သွားတော့ဖြည်းဖြည်းတက်တာတော့မှာပါဒီလိုပဲတော်မေးအဲ့ရခင်းပြလိုက်အမေခင်းမိမယ်အမေခင်းမိမယ်ရောက်ကမကြီးကပြလို့နောင်ကြီးတယောက်ရဲ့ဒုက္ခကိုခံဖို့အတွက်ခုကလေးကပြလူဖူကျော်တို့ရဲ့မှုရခင်ကခေါင်းအုံးတွေချတစ်သားလိုက်ကလေးနှစ်ခုကစဉ်အောင်ကိုအစင်တင်လုံနေမိမကိုပွေ့ချီပြီးမတင်နိုင်တဲ့ဖူကျော်ကနင်းနေတက်တာလာတဲ့မိမကိုပခုံးမိပြီးလမ်းတွွှွှွှွှွှောက်စီတယ်ညနိုးယူရတုတ္တဆွဲစုံမကြခင်ဖေးကြီးတို့ခန်းထဲဥဝဲလေးရောက်လာတော့မယ်ဖူအောင်ရဲ့ကလေးတွေကိုရှောက်မပြောပါနဲ့ဆိုနေမှမေအေးမျက်နှာထားကြောင့်ကိုဝင်းအောင်တဟဲဟဲနဲ့ပါဇက်ပိတ်သွားတယ်မိမမျက်နာတော့ကိုလူပြောကြည့်တည်သားပဲလူပြောကြည့်လို့မေအီးနေနိုင်ရင်လဲကောင်းတာမောင်လို့သူပြောတဲ့စကားလေးကြားရတာမေအီးစိတ်မကောင်းလိုက်တာကို့အခန်းလေးနဲ့ကိုတယ်ဟုတ်တာပဲသူအားကိုနေတဲ့အမရဲ့အိမ်ကရောတနစ်အိမ်လေးတနစ်သားနေခွင့်ရှိတဲ့အိမ်တနစ်ဆိုရင်ကလေးမီတာရဲလေးနဲ့မေအီးတို့ကလည်းဘယ်မှာဘလို့နေကြရမယ်မသိတယ်โอ้กุลูเปียวเยนองคาลานองซี้โกเมอี้နှလုံးသွင်းมาဖြစ်မယ်မဟုတ်လို့ကတော့เมอี้ဒီညာအိပ်ပြောมาမဟုတ်တော့ဘူး